မင်္ဂလာပါခင်ဗျာဒီနေ့မှာတော့ဇိုင်းဆရာလင်းရောင်သက်ရေးသားထားတဲ့ငါအတွက်ငါရှိတယ်လို့အမည်ရတဲ့စာအုပ်ကလေးကိုဖတ်ပြပေးချင်ပါတယ်ဒီစာအုပ်ကလေးကတသမအချိန်ပြန်လဲရိုက်နှိပ်ထားခြင်းဖြစ်ပါတယ်လူတော်များများကြိုက်နှစ်သက်တဲ့စာအုပ်ကလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့အစီအစဉ်လေးကိုစလိုက်ကြအောင်ရင်ဖွင့်စာဘာတွေယူရမလဲဆိုတဲ့အတွေ့အထက်ဘာတွေပေးရမလဲလို့တွေးတဲ့အခါမှာစိတ်ဟာပျော်ရွှင်ရှမ်းမြေ့ရတယ်တဲ့ပထမစာအုပ်ဖြစ်တဲ့ချစ်တဲ့ဝတ္ထုရှိမှာကျွန်တော်ယင်းထဲမှာပြည့်နေနေတဲ့ပြောပြချင်တာတွေကိုစိတ်လို့လက်ရပြောပြဖြစ်ခဲ့ပါတယ်အဲ့ဒါကိုပဲစိတ်လို့လက်ရနှလုံးသားနဲ့ဖတ်ပြီးခဲ့ကြအားပေးခဲ့ကြတဲ့အတွက်လဲအတိုင်းမသိဝမ်းသာပျော်ရွှင်ရပါတယ်စာဖတ်သူအားလုံးကိုလည်းကျေးဇူးအထူးတင်ပါတယ်ဒုတိယစာအုပ်လုပ်တဲ့အခါမှာလဲရှည်ရင်ဆွဲကျွန်တော်ရဲ့ယုံကြည်ချက်ကျွန်တော်ရဲ့ခံယူချက်အတိုင်းထပ်လို့ဖြစ်ခဲ့ပါတယ်။စာရေးနေတဲ့အချိန်မှာပညာပေးတာနော်ဆိုတဲ့အတွေးတစုံတစားမှမပါဝင်ပဲစိတ်ထဲရှိတဲ့အတိုင်းရိုးသားစွာရင်ဖွင့်ရေးသားခဲ့ပါတယ်။ဒီစာအုပ်ကိုကောက်ကင်ကြည့်လိုက်တဲ့အခါမှာသုံးမစာစာအုပ်လားပညာပြစာအုပ်လားလို့မထင်ပါနဲ့။ဒီစာအုပ်ဟာငါဓာရီလုတ်တယ်။နင်တို့လိုက်လို့ကြစမ်းဓာရီဓာရီရှောင်းဓာရီလိုက်လို့ကြစမ်းဆိုတဲ့ပညာပြလို့တဲ့စိတ်မျိုးအတွေးမျိုးနဲ့ရေးသားထားတဲ့စာအုပ်မျိုးလုံးဝမဟုတ်ရပါဘူးကျွန်တော်လိုပဲဘဝခီးလန့်မှာကိုအားကိုကိုရုန်းကန်ရှင်သန်နေကြတဲ့လူတွေပြီးတော့ဘဝခီးလန့်ကိုကိုအားကိုကိုစားလျှောက်လှမ်းရတော့မဲ့ရေကိုမောင်နှမတွေကိုကိုအားကိုကိုလမ်းလျှောက်ရတဲ့အခါမှာကြုံရတဲ့ဘဝခီးလန့်ကအခက်အခဲပြဿနာတွေကိုကျွန်တော်တော့ဒီလိုလေးရင်ဆိုင်နေမိတယ်စိတ်ချမ်းမြေ့နေရတယ်လို့မျှဝေပြောပြနေတဲ့စာအုပ်ကလေးပါ။တနည်းအားဖြင့်ရင်ဖွင့်ပြောပြတဲ့စာအုပ်ကလေးပါ။ဒီစာအုပ်လေးမှာအခန်းလေးခန်းခွဲထားပြီးရင်ဖွင့်ပြောပြခြင်းနဲ့ကျွန်တော်ရဲ့ဘဝနေထိုင်နေအကြောင်းလေးတွေကိုပြောပြထားပါတယ်။ဒီထဲမှာမှအမှားယွင်းတစုံတရာခံယူချက်တစုံတရာတိမ်ယွင်းနေရင်လဲစာရေးသူကျွန်တော်ရဲ့အားနည်းချက်လိုပဲနားလည်ပေးစေလိုပါတယ်။ကျွန်တော်ရဲ့ရင်ဖွင့်ပြောပြတာတွေကိုဖတ်ပြီးစိတ်ကြည်နှက်မှုတစုံတရာရတယ်ဆိုရင်ပဲနှလုံးသားနဲ့ဖန်တီးထားတဲ့အမှုပညာပစ္စည်းလေးကိုစာဖတ်သူကိုလက်ဆောင်ပေးလိုက်ရချို့နှက်ပါတယ်။အားလုံးဘဝခီးလန့်မှာကိုအားကိုကိုပြီးကျမ်းမာချမ်းမြေ့စွာနဲ့တာယာပျော်ရွှင်နိုင်ကြပါစေ။လင်းရောင်စင်တန်မာအောင်နေထိုင်ခြင်းဒဏ်ရာတွေနဲ့ပြိုလဲခြင်းတွေဟာတန်မာခြင်းကိုဖြစ်စေမဲ့အကြောင်းတရားတွေပါပဲ။တန်မာရအောင်အမာရွတ်တေဟာဒံယာတွေကိုအောင်နိုင်ခြင်းရဲ့သင်္ကေတတန်မာခြင်းဟာပျော်လဲခြင်းတွေကိုအနိုင်ယူခြင်းရဲ့သင်္ကေတတခါကအဖိုးနဲ့သူမြေးလေးတို့ဟာသူတို့အိမ်ကလေးကနေတောင်ကုန်းလေးတစ်ခုဘက်ကိုလမ်းလျှောက်ထွက်ခဲ့ကြတယ်ခြံဝါးကနေလမ်းမပေါ်ထွက်ခါနေမှာမြေးလို့သူကကြောက်ခဲတစ်လုံးကိုကောက်ကင်ပြီးပန်းအုပ်ဘက်ကိုပြစ်လိုက်တယ်အဲ့ဒီကြောက်ခဲကပန်းအိုးထဲကအလှပန်းပင်ကိုထိပ်ပြီးပန်းပင်ကလေးထပ်ပိုင်းကျိုးသွားခဲ့တယ်။ဒီလိုနဲ့ရေဖိုးနှစ်ယောက်တောင်ကုန်းလေးစီဆက်ထွက်ခဲ့ကြတယ်။တောင်ကုန်းလေးစီရောက်တဲ့အခါမှာသူတို့ရေဖိုးဟာတောင်ကုန်းလေးရဲ့ထိပ်မှာထိုင်နေကြတယ်။အဖိုးကလေကောင်းလေတန့်တွေရှူပြီးရှူကင်းတွေကြည့်နေခဲ့တယ်။ကောင်းလေးကတော့အိမ်ကထွက်လာတော့ကလို့ပဲကြောက်ခဲလေးတွေကောက်ပြီးတောင်ကဘာဆုံးကတပ်ပင်လေးကိုပေါက်တာပေါ့။ဒါပေမဲ့တောင်ကဘာဆုံးကတက်ပင်ကြောက်ခဲလေးတွေထိမှန်ပေမဲ့လေအတိုက်မှာအရွက်တလွန့်လွန့်နဲ့ကျိုးကြမသွားခဲ့ပါဘူး။အဲကြီးကြီးနဲ့ပြစ်ပြန်တော့လဲညှို့သွားပြီးပြန်မှတ်လာတယ်။အဲဒီအခါကောင်လေးကအဖိုးကိုပြောတယ်။ဒီတက်ပင်ကဘာလို့မလဲတာလဲလို့ပေါ့။အဖိုးပြည့်သူကသူ့မြေးကိုပြုံးကြည့်ပြီးပြောတယ်။အဲဒီတက်ပင်လေးကိုကြည့်ငါမြေးသူ့ကိုတယူးတရနဲ့ပြည့်စုံမဲ့သူရှိလား။သူနေလောင်ပြီးနွမ်းတဲ့အခါရေလောင်ပေးမဲ့သူရှိလားပိုးကြိုက်တဲ့အခါမှာတုတ်တင်ပေးမဲ့သူရှိလားမရှိဘူးအဖိုးရဲ့လို့မြေးလို့သူကပြန်ပြောတယ်အဲ့ဒီခါမှာအဖိုးကဆက်ပြောတယ်ဟုတ်တယ်သူ့ကိုပြုစုရွေးရပြီးကာကွယ်ပေးမဲ့သူမရှိဘူးငါမြေးရဲ့ကြောက်ဆောင်တွေပြိုကျတဲ့အခါသူ့အမျက်နဲ့သူပြိုကျတဲ့အထဲပါမသွားဖို့အတွက်ကုတ်တွေရတယ်လေတွေထန်တဲ့အခါမှာအရွက်တွေနဲ့ကာကွယ်ပြီးပြိုလဲမသွားဖို့အတွက်အန်တူးရတယ်သူကသူ့ကိုယ်သူကာကွယ်ရတယ်သူ့ကိုတိုက်ခိုက်လာတဲ့အရာတွေကိုသူ့ဘာသာအန်တူးရတယ်အ
ိမ်ကပန်းပင်လေးနဲ့တူသလားမတူဘူးအဖိုးလို့မြေးလို့သူကထပ်ပြောတယ်အဲ့ဒီခါဘိုးလို့သူကမြေးလေးရဲ့ခေါင်းကိုပုတ်ရင်ငါမြေးလောကကြီးမှာအိမ်ကအလှသက်ပင်လေးတွေလိုပဲတေချာပြုစုယူရပြီးပို့ဖယ်ပေးမဲ့သူနဲ့ရေလောင်းပေးမဲ့သူနဲ့ဒဏ်ရာတွေကင်းနေတဲ့တပ်ပင်ဟာဒဏ်ရာတစ်ခုလောက်ဖြစ်တာနဲ့ပဲပြိုလဲလွယ်တယ်ကိုဘာသာဒဏ်ရာတွေကိုရင်ဆိုင်ပြီးတန်မာအောင်လုံမထားခဲ့သူကပြိုလဲလွယ်တယ်ကြာဆုံးလွယ်တယ်ငါမြေးလောကကြီးမှာရှင်တန်တဲ့အခါမှာကိုအားကိုကိုပါဒဏ်ရာတွေရလာတဲ့အခါမှာအန်တုရင်ဆိုင်ပြီးရှင်တန်နိုင်အောင်ကြိုးစားပါဘယ်လိုအခက်ခဲပဲလာလာတုံးလန့်ယုံထပါရင်ဆိုင်ဖြည့်ရှင်းတက်အောင်ကြိုးစားပါတရားတွေဟာတန်မာဖို့အတွက်ဖြစ်လာတာပါပြိုလဲခြင်းတွေဟာတန်မာခြင်းကိုရရှိစေတယ်တောင်ကပယံခတက်ပင်လို့ရှင်တန်မာငါမြည်လို့အဖိုးလို့သူကဇုံမလိုက်တယ်ဒီပုံမြင်လေးကကျွန်တော်အဖေပြောပြဘူးတဲ့ပုံမြင်လေးတစ်ပုတ်ပါဒီပုံမြင်တဲ့အရလိုပဲကျွန်တော်တို့တွေရဲ့ရှင်တန်ရတဲ့ဘဝခီးမှာလဲတောင်ကပယံကတက်ပင်လေးလို့ပဲအခက်ခဲပေါင်းစုံတန်ရာပေါင်းစုံတွေ့နေကြသလိုဆက်တွေ့နေအောင်မှလည်းဖြစ်ပါတယ်ကျွန်တော်တို့ဘဝမှာအလှပန်းပင်ကိုတယူတရနဲ့ပြည့်စုံခဲ့ရတဲ့ကာလတွေလည်းရှိမှာပါမိဘရင်ခွေရှိတဲ့ငယ်ဘဝလိုမျိုးပေါ့ကိစ္စတစ်ခုခုကိုကိုယ့်ဘာသာရင်ဆိုင်မဖြေရှင်းရသေးတဲ့အချိန်တွေပေါ့အဲ့လိုကာလလေးတွေလွန်တဲ့အခါမှာကျွန်တော်တို့ဘဝတွေမှာတောင်ကပားကတက်ပင်လို့ကိုယ့်ဘာသာရှင်သန်ကြရတယ်တရားတွေလာတဲ့အခါတွေလည်းရှိမယ်ပြောစရာတွေလာတဲ့အခါလည်းရှိမယ်စိတ်ပြအားငယ်ခြင်းဝမ်းနည်းခြင်းပြိုလဲကြေကွဲခြင်းကာလတွေကလည်းဒုနေတည်းပါပဲထို့တူတာယာချမ်းမြေ့ခြင်းကျေနပ်ကြည်နူးခြင်းဝမ်းသာမြူထူးရတဲ့နေ့တွေလည်းအမြောက်များပါပဲကျွန်တော်တို့တွေကအစဉ်ပြေခြင်းတွေကိုလက်ခံနိုင်ပေမဲ့အစဉ်မပြေခြင်းတွေတွေ့ရတဲ့အခါမှာရိုင်နဲ့ပြိုလဲခြင်းတော့တာပါပဲအဲ့ဒီအခါမှာကျွန်တော်တို့ပြန်ထနိုင်ပါမလားတရားတွေကိုရင်ဆိုင်ကြပါမလားပြိုလဲခြင်းတွေဟာတန်မာဖို့အကြောင်းတရားပါပဲကျွန်တော်တို့ငယ်စဉ်ကလမ်းလျှောက်တက်ဆခဏခဏပြိုလဲမှုတွေမဟုတ်ဘူးလားနောက်တော့ဖြစ်ဖြစ်လက်လက်လျှောက်သွားနိုင်တာပါပဲပြိုလဲခြင်းတွေဟာတန်မာဖို့အတွက်ပါပဲကျွန်တော်တို့တွေနဲ့အနည်းဆုံးမှမြင်နိုင်တဲ့သူကိုပဲကြည့်ကြရအောင်နိုင်ငံကျော်အဆိုတော်ပူပူဟာအမိအဖနဲ့အတူမနေရအဖွားနဲ့နေခဲ့ရသူပါငငယ်ကလေးကတန်ရာတွေပြိုလဲခြင်းတွေရခဲ့ပေမဲ့တန်မာအောင်လေ့ကျင့်ပြီးကြိုးစားခဲ့လို့ယခုအချိန်မှာနိုင်ငံကျော်ဆိုတော်တယောက်ဖြစ်လာတာပါပဲငငယ်ကလေးကတန်ရာတန်ချက်တွေရတဲ့သူဟာတွန်းလန့်ယုံကံပြီးကြိုးစားရင်အောင်မြင်တဲ့သူဖြစ်လာမှာပါဒါကအနည်းဆက်ဆုံးမြင်တာလေးကိုပြောပြတာပါတခြားကိုထုကိုချွန်ကိုဘဝကိုထန်းတင်ပြီးအောင်မြင်အောင်ဆွမ်းဆောင်ခဲ့ကြတဲ့နိုင်ငံကျော်ကဘာကျော်တွေလည်းအများကြီးပါပဲကျွန်တော်ငငယ်ကပတ်စံမရှိလို့လူတချို့ရဲ့ဖယ်ကျင်ခြင်းကိုလည်းခံရဖူးပါတယ်ပစ္စည်းအသက်ပေါ်တိုင်းသူများနေတူဘယ်တော့မှလည်းမရခဲ့ပါဘူးဓမင်းချက်မပါလို့ကျောင်းမှာဓမင်းမစားခဲ့ရတဲ့နေ့တွေတောင်ရှိခဲ့ပူပါတယ်ဒါပေမဲ့အဲ့ဒီတိမ်ငယ်ခြင်းအားနည်းခြင်းဝမ်းနည်းခြင်းစိတ်တွေကိုတန်မာခြင်းဖြင့်ပြောင်းလဲယူခဲ့ပါတယ်အဲ့ဒီအချိန်မှသာအရှုံးပေးခဲ့ရင်ကျွန်တော်လည်းအခုလိုကိုယ့်ဘာသာရှင်သန်ရပ်တည်နိုင်သူလည်းဖြစ်လာမှာမဟုတ်ပါဘူးသိငယ်ချင်းအားငယ်ချင်းဝမ်းနဲ့စိတ်ပြည့်ချင်းပြိုလဲကြေကွဲချင်းတို့ဟာတန်မာဖို့အတွက်စမ်းသပ်တဲ့အရာတွေပါကျွန်တော်တို့ဒုမထောက်စတန်းတိုက်ထုတ်မောင်းထုတ်ကြရပါမယ်ဒါမှတန်မာတဲ့သူဖြစ်လာမှာပေါ့လောကမှာကျွန်တော်တို့ဟာတောင်ကပယံကတက်ပင်လို့ရှင်သန်နေကြရပါတယ်ဒဏ်ရာတွေနဲ့ပြိုလဲချင်းတွေဟာတန်မာခြင်းကိုဖြစ်စေမဲ့အကြောင်းတရားတွေပါပဲခဏခဏပြိုလဲချင်းတွေဟာထက်ခါထက်ခါတန်မာလာဖို့အတွက်အကြောင်းတရားလို့အမြဲမှတ်ပါကျွန်တော်တို့တန်မာတဲ့သူဖြစ်အောင်ယုံကံရှင်သန်နေထိုင်ကြရအောင်မင်းလဲကြတာကိုငါစိတ်မပူဘူးမင်းပြန်မထငမာဘူးပဲငါစိတ်ပူတယ်အိဗရာဟင်လင်ကွန်အမေရိကန်သမ္မတဟောင်းကျွန်တော်တို့ဘာအကြောင်းကြောင့်လဲကြကြပြန်ထပြီးတန်မာကြရအောင်ပြိုလဲအားငယ်ခြင်းတွေကြုံတဲ့အခါမှာတိုက်ထုတ်ရှင်သန်ပြီးတန်မာခြင်းအတွက်ပြောင်းလဲကြမယ်စိတ်ပြည့်ဝမ်းနည်းခြင်းတွေကြုံတဲ့အခါမှာတွန်ထုတ်အားသက်လောင်ပြီးတန်မာခြင်းဖြင့်ပြောင်းလဲကြမယ်။နာကျင်ခံခက်တဲ့နေ့တွေကြုံတဲ့အခါမှာယုံထရှင်သန်ပြီးတန်မာခြင်းဖြင့်ပြောင်းလဲကြမယ်။တရားတွေပြတ်ပွားနဲ့ဒုထားရတဲ့အခါမေးဖြောက်အားသက်ထွန်ပြီးတန်မာခြင်းဖြင့်ပြောင်းကြရမယ်။တာယာကိုလူရသွင်းတတ်တဲ့လူတွေနဲ့တွေ့တဲ့အခါမှာပြုံးပြကြိုးစားရင်းနဲ့
တမာချင်းအဖြစ်ပြောင်းရမယ်။လောကရန်ကမာထန်ထန်ဆက်ဆံတဲ့အခါဒဏ်ရာကိုတွန်းလှန်ကြိုးစားရင်းနဲ့တမာချင်းအဖြစ်ပြောင်းကြမယ်။တစ်ချိန်ကကျွန်တော်တို့ရတဲ့ဒဏ်ရာတွေဟာနောက်တစ်ချိန်မှာကျွန်တော်တို့တမာဖို့အတွက်ခံနိုင်ရည်အင်အားတွေပဲမဟုတ်လား။တမာကြရအောင်။ကိုကိုကိုအပြစ်မမြင်ပဲဖေးမှပြင်ဆင်တတ်တဲ့စိတ်ဟာအောင်မြင်ပျော်ရွှင်တဲ့ဘဝကိုယူဆောင်ပေးနိုင်ပါလေ။ကိုကိုကိုဖေးမှဂုဏ်ယူပါ။တော်တော်သုံးမကြတာပဲ။အဖြစ်ကိုမရှိဘူး။ဘယ်တော့မှလူရာဝင်မှာမဟုတ်ဘူး။တခြားသူတွေစီကနေအဲ့လိုတွေပြောခံရဘူးပါဒလား။များသောအားဖြင့်တော့ပြောခံကြရပါလိမ့်မယ်။ကျွန်တော်လည်းကြုံမှုပါတယ်။အဲ့လိုပြောခံရတဲ့အခါမှာစိတ်ထဲမှာပြောတဲ့သူကိုမကြည်မနက်ဖြစ်ရတယ်။ဒေါသတနုံုံဖြစ်ရတယ်။အဲ့ဒါကြီးကစားတဲ့နေရာ၊အိတ်တဲ့နေရာထိလိုက်ခံစားပြီးဒုက္ခပေးပါတယ်။ဒါပေမဲ့အဲ့ဒါကချိန်တန်ရင်ဒေါသပြက်ပြယ်ပြီးမေးပြောက်သွားနိုင်ပါတယ်။အဲ့ဒီစကားတွေလည်းကိုယ့်ကိုတွန်းအားပေးကြိုးစားစေနိုင်ပါတယ်။ကိုယ်ကြိုးစားပြနိုင်တဲ့အခါလုံးပြနိုင်တဲ့အခါမျိုးမှာအောင်းနိုင်သူအဖြစ်အဲ့ဒီစကားကိုခြေဖြစ်လိုက်နိုင်ပါတယ်။ငါဘယ်တော့မှအသုံးကျမှလည်းမဟုတ်ဘူး။ငါပုံစံနဲ့ဖြစ်လာမှလည်းမဟုတ်ဘူး။ငါကအသုံးမကျတာပါ။အဲ့လိုကိုယ့်ကိုယ်ကိုအပြစ်တင်ပြီးကိုဖြစ်တည်မှုကိုလက်မခံနိုင်တဲ့စိတ်မျိုးရှိနေပြီဆိုရင်တော့ဘာကိုမှမေးသွားမှာမဟုတ်ပါဘူး။အဲ့ဒီအတွေ့အကြံကကိုကိုဒုက္ခပေးနေမှာပါ။ငါလှုပ်လဲဖြစ်မှာမဟုတ်ဘူး။ငါလှုပ်လဲလူရဝင်တာမဟုတ်ဘူးဆိုတဲ့အပြင်းစိတ်အညံ့စိတ်နဲ့ကိုကိုကိုအပြစ်တင်တတ်တဲ့စိတ်မျိုးကအချိန်တိုင်းကိုကိုဖိစီးနေတဲ့အခါဘာကိုမှဖြစ်လာမှာမဟုတ်ဘူး။ကိုစိတ်ကကိုကိုကိုတတ်နေတာပါပဲ။တခြားသူမဟုတ်ဘဲကိုစိတ်ထဲမှာအဲ့လိုမျိုးကိုကိုကိုအပြစ်တင်တတ်တဲ့စိတ်မျိုးဝင်နေပြီဆိုရင်တော့မောင်းထုတ်ပြရပါတော့မယ်။ဘာလို့လဲဆိုတော့ကိုကိုကိုအောင်မြင်ပျော်ရွှင်တဲ့သူဖြစ်ဖို့ကြိုးစားရမှာပါပဲ။ကိုကိုကိုအပြစ်မတင်တတ်ဖဲဖေးမှဂုဏ်ယူတတ်တဲ့စိတ်မျိုးမွေးတဲ့အခါဘာရလဲဆိုရင်ဆဆရရအောင်မြင်ပျော်ရွှင်စေရတာမဟုတ်ပါပဲ။ငါးယောက်ကစိုးလိုက်တာဘယ်ပွဲမှမတူဘူး။အဲ့လိုကိုဖြစ်တည်မှုကိုပြစ်တင်တတ်တဲ့စိတ်ထက်ငါးယောက်ကမလှပေမဲ့တက်တက်ရရနေတတ်တယ်ဆိုတော့ကိုကိုကိုယုံကြည်မှုအပြည့် confidence ချီရှိနေကိုကိုကိုဖေးမှဂုဏ်ယူတတ်ရင်ပျော်ရွှင်အောင်မြင်လာမှာပါကိုလုံးနေတဲ့အလုပ်တစ်ခုကြာရှုံးသွားတယ်ပဲဆိုကြပါစို့ငါတော့အတုံးမကြလိုက်တာငါဘာလို့လို့ဘယ်တော့မှမဖြစ်ဘူးတခြားသူတွေအောင်မြင်ပါလိမ့်နဲ့ငါသာအတုံးမကြတာတော်ပြီငါဘာမှမလုပ်တော့ဘူးအတုံးမကြတဲ့အကောင်းဆိုပြီးကိုကိုကိုအပြစ်တင်တဲ့စိတ်ရှိရင်ဘာမှထပ်ဖြစ်လာမှာမဟုတ်ပါဘူး။ငါဒီအဆင့်ကိုလုံးနိုင်ခဲ့တာပဲ။ငါအတွက်ငါဂုဏ်ယူတယ်။ငါစစ်ကြိုးစားရမယ်။ဒီတစ်ခါမဖြစ်လည်းပဲနောက်တစ်ခါဆိုရင်ငါအဆုံးထိအကောင်းဆုံးလုပ်ပြနိုင်မှာပါဆိုတော့ကိုကိုကိုဖေးမှဂုဏ်ယူတတ်တဲ့စိတ်သာရှိရင်တစ်ချိန်မှာအောင်မြင်လှုပ်ဆောင်လာနိုင်မှာပါ။ငါတယောက်တည်းမဟုတ်ဘူးဆိုတော့အတွေးလေးဝင်လာရင်စိတ်ညစ်တာတဝက်သက်သာသွားပါလေ။ဟောစပုဆရာတော်ပါမောက္ခဒေါက်တာဓမ္မသာမိလောကကြီးမှာကြာရှုံးနေတာကိုတယောက်တည်းမဟုတ်ပါဘူးစိတ်ညစ်နေရတာကိုတယောက်တည်းမဟုတ်ပါဘူးအပြောခံနေရတာကိုတယောက်တည်းမဟုတ်ပါဘူးဆရာတော်ကြီးရဲ့စကားစုလေးတဲကလိုပဲ not just me ပါပဲအောင်မြင်နေသူတိုင်းထိတ်ဆုံးရောက်လာသူတိုင်းဟာကြာရှုံးမှုတွေဒဏ်ရာတွေရခဲ့ကြသူတွေပါကိုတယောက်တည်းကွက်ဖြစ်နေတာမဟုတ်ပါဘူးအဲ့တော့ကိုကိုကိုဖေးမတတ်တဲ့စိတ်၊ဂုံယူတတ်တဲ့စိတ်၊အပြစ်မမြင်တတ်တဲ့စိတ်ကိုမွေးရပါမယ်။ဒါဟာရောင်ရဲတတ်တဲ့စိတ်မျိုးမဟုတ်ပါဘူး။ကိုကိုကိုတွဲထူတတ်ခြင်းပါပဲ။ကိုကိုကိုယုံကြည်စိတ်တို့အောင်လှုပ်ဆောင်ခြင်းပါပဲ။ကိုကိုကိုအပြစ်မမြင်ပဲဖေးမတတ်တဲ့အခါ၁စိတ်ဓာတ်မကြလွယ်ဘူး။၂မကောင်းမြင်စိတ်နေပါလာမယ်။၃ယုံကြည်ချက်တွေခိုင်ပါလာမယ်။၄ကိုကိုကိုပိုချစ်လာမယ်။ငါဒေါသစိတ်နှဲလာမယ်၆စာနာစိတ်ပါတိုးပွားလာမယ်ခုနှစ်ပျော်ရွှင်ခြင်းတွေပူလာမယ်ကိုကိုကိုအပြစ်မမြင်တတ်တဲ့စိတ်ဟာအောင်မြင်ပျော်ရွှင်တဲ့ဘဝကိုယူဆောင်ပေးနိုင်ပါတယ်တခြားသူတွေအပေါ်စာနာနားလည်ခြင်းဆိုတဲ့ကိုချင်းတရားပါစောင့်ထိန်တက်လာပါတယ်အဲ့ဒီအတွက်ကိုကိုကိုဖေးမှဂုဏ်ယူတတ်တဲ့စိတ်မျိုးမွေးမြူရပါမယ်ရှိရပါမယ် Don't beat yourself ကိုကိုကိုအပြစ်မတင်ပါနဲ့ Do proud you are set up ကိုကိုကိုဂုဏ်ယူပါကိုကိုကိုအပြစ်မတင်ပဲဖေးမှပြင်ဆင်ပြီးဂုဏ်ယူတတ်တဲ့အခါ
ောင်မြင်ပျော်ရွှင်ရမှာမလွဲပါ။တိမ်တွေလှတာကိုခံစားတတ်တယ်လို့ကိုယ်စိတ်သဘောထားလှတာကိုလည်းခံစားတတ်ရင်ပိုပြီးပျော်ရွှင်ရတယ်။ဗန်းတန်ရဲ့အလှတရားကိုမျက်နှုတ်တတ်တယ်လို့ကိုယ်လှတရားကိုလည်းဂုံယူမျက်နှုတ်တတ်ရင်ပိုပြီးပျော်ရွှင်ရတယ်။တခြားသူကိုဖေးမဂုံယူတတ်တယ်လို့ကိုယ့်ရဲ့အရာရာတိုင်းအတွက်လည်းဖေးမဂုံယူတတ်ရင်ပိုပြီးပျော်ရွှင်ရတယ်။တခြားသူအပေါ်မှာအကောင်းမြင်စိတ်ထားတယ်လို့ကိုယ့်ရဲ့ဖြစ်တည်လာခြင်းတွေအပေါ်မှာလည်းအကောင်းမြင်စိတ်ထားတတ်ရင်ပိုပြီးပျော်ရွှင်ရပါတယ်။ကိုကိုကိုဖေးမပါ။ကိုကိုကိုဂုံယူပါ။ကိုစူးစမ်းမှုရဲ့အရာမတင်ခြင်းတွေအတွက်အပြစ်မတင်ဆန်းနဲ့ပေါ့။အောင်မြင်ပျော်ရွှင်ခြင်းဟာကိုစီမှာပါပဲ။မနှခင်ရောင်တွေကိုမြင်ရဖို့အတွက်နှုတ်ထခဲ့ခြင်းဟာမသေးဆုံးခြင်းရဲ့သင်္ကေတပဲပေါ့။ပျော်ရွှင်စွာဖြတ်တန်းကြရအောင်။ကျင်းနေစရာကောင်းတယ်။တခါကမုံတိုင်းမိပြီးသင်္ဘောတစ်စင်းဟာပင်လေထဲမှာလက်မြုပ်ခဲ့တယ်။အဲ့ဒီသင်္ဘောပေါ်မှာပါတဲ့လူတွေဟာအော်ကြဟဲ့ကြရုံးရင်ဆန့်ခတ်ဖြစ်ကြနဲ့ဇူညံပေါ်တော့ရိုက်ပြီးကဘာပစ်နေခဲ့တယ်။အဲ့ဒီထဲမှာလူ၃ယောက်ကတော့ကံကောင်းထောက်မစွာနဲ့ဘောကွင်းကြီးတစ်ခွင်းကိုဖက်တွယ်ပြီးပင်လေထဲရောပါသွားခဲ့ကြပါတယ်။ဒီနေ့တော့ရောင်ဒီတွေဖြာတဲ့အချိန်မှာတော့သူတို့၃ယောက်စလုံးကတဲတောင်ပြင်ပေါ်မှာခြေပစ်လက်ပစ်နဲ့အိမ်မောကြနေရကလိုးထလာနိုင်တယ်။သူတို့သုံးယောက်စလုံးကျုံးလေးတစ်ခုပေါ်ရောက်သွားခဲ့ကြတာပါ။အဲ့ဒီသုံးယောက်ကအဖိုးတစ်ယောက်ရဲ့ကံမဒီပန်ရှင်တစ်ထီးတစ်ယောက်ရဲ့ဘွဲလွန်ចောင်းသူမြို့သမီးတစ်ယောက်ရဲ့စားစားချင်းလန်နိုးလာတဲ့အချိန်မှာចောင်းသူမြို့သမီးနဲ့ကံမဒီပန်ရှင်ဟာအသေးအံငိုကြွေးကြတယ်။သူတို့ဒုက္ခရောက်ပါပြီ။ဘယ်ကိုရောက်လာမှန်းမသိဘူးဆိုပြီးတော့အာလောက်ရအောင်မာညာလောက်ရအောင်မာနဲ့ငိုကြွေးရည်တန်းနေကြတယ်။အဖိုးကတော့ချင်တန်နေတဲ့အတွက်ကောင်းကင်ကြီးနဲ့ပင်လယ်ပြင်ကိုတိုင်တဲရှိခိုးပြီးကျေးဇူးတွေတင်နေခဲ့တယ်။နောက်တော့သူတို့သုံးယောက်စလုံးကျုံးလေးပေါ်ကကြောက်ကူလေးထဲမှာနေခဲ့ကြပါတယ်။ကောင်းသူအမျိုးသမီးကသူစားထွက်လာတဲ့နေကနေနေရက်တွေကိုပြန်တွက်ပြီးဒေါကတွေရောက်နေပါတဲ့။ဒီနေ့ဆိုရင်ဘာအချိန်ရောက်ပြီးဒီအချိန်ကစီးပွားရေးဘာသာအချိန်ဒီအချိန်ကဘာသာဗေဒအချိန်ပြောပြီးသူစားတွေလိုက်မမီနိုင်တော့တဲ့အကြောင်းသူရက်တွေပြစ်တာများပြီမှုကြောက်ထုတ်ခံရတော့မယ့်အကြောင်းပြောပြီးမစားနိုင်မတော့နိုင်ဖြစ်နေခဲ့တယ်။ကံမဒီပန်ရှင်တထေးကတော့မနဲ့နေရောင်လာတဲ့အခါမှာကန်းဆက်နာကကြောက်ဆောင်တွေစီကိုသွားငူထိုင်နေခဲ့တယ်။အဖိုးအိုကလည်းပဲညညဆိုရင်တိုင်တယ်ပြောလို့ရှိတယ်။သူကံမဒီမှာသူသာမရှိရင်ဒုက္ခရောက်တော့မယ့်အကြောင်းသူစွဲထားတဲ့ပလန်တွေ project တွေအချိန်နောက်ကျပျက်စီးတော့မယ့်အကြောင်းပြောပြီးငိုကြွေးတတ်တယ်။အဖိုးကတော့မိုးလင်းလာတဲ့အခါမှာရောင်နေမလာခင်စမ်းရည်သွားခတ်တယ်။ကောင်းကင်နဲ့ပင်လယ်ပြင်စီစီကိုတိုင်တဲပြီးရှင်တန်ခွင့်ပေးနေတဲ့အတွက်ကျေးဇူးတင်ကြောင်းပြောတဲ့။စမ်းရည်ရှိရာစီရောက်တဲ့အခါမှာအဖိုးဟာရည်ထဲကသူ့မျက်နှာကိုကြည့်ပြီးသဘောကျရေမောလေးရှိတဲ့။အမေငါမျက်နှာကြည်လင်နေပါလားနုပြနေပါသေးလားဆိုပြီးပြောရတဲ့။နေရောင်လာတာနဲ့အဖိုးဟာညကမိဖို့ကိုတချောင်းအစိုးအချောက်တွေထပ်ဖြည်တယ်။24နာရီလုံးမိရောင်နဲ့မိကိုထွက်နေအောင်လုပ်ပါတယ်။ကန်းကြီးကငါးပစုံတွေဖမ်းပြီးသုံးရောင်လုံးစားနိုင်အောင်လို့ပြုလုပ်ပါတယ်။ကံမဒီတထိန်နဲ့ចောင်းသူအမျိုးသမီးကတော့တောကတွေရောက်လိုက်ဒေါသတွေထွက်လိုက်တင်းဘော့ကိုချိန်ဆဲလိုက်ပင်လယ်ပြင်ကိုချိန်ဆဲလိုက်လုပ်နေတဲ့။သူတို့ကိုလိုက်မရှာရကောင်းလားဆိုပြီးသူတို့နဲ့ပတ်သက်သူတွေကိုနေဝင်မိုးချုပ်ဒေါသတွေထွက်နေကြတဲ့တလားလောက်ကြတဲ့အခါចောင်းသူမြို့သမီးဟာကဲမဲ့သူမရှိတော့ဘူးဆိုပြီးစိတ်ထောင်းကိုကျင်းနဲ့အာဟာရနဲ့ပြီးဆုံးပါသွားပါတယ်။ကံမဒီတထေးကလည်းသူ့ဘဝဒီအတိုင်းမနေနိုင်ဘူးဆိုပြီးကျွန်းမော်ကသက်တုံးရှည်တစ်ခုနဲ့ပင်လေတဲ့မျောလွင့်သွားပါတဲ့။အတန်တန်ဖြောင်းပြပေမဲ့မောင်မြင်တော့အဖိုးလည်းပဲတထေးဆိုသူကိုလက်လျှော့လွတ်လိုက်ပါတယ်။အဖိုးကတော့တချင်းလေးတညီညီနဲ့မီလီတဖို့ဖို့နဲ့နေရွတ်တွေကိုကျင်းနဲ့စွာဖြတ်တမ်းပါတယ်။တနေ့မှာတော့တမ်ဘောတစင်းဟာအဖို့ရဲ့မိโกထန်းကိုတွေ့ပြီးတော့တစင်းနဲ့လာခဲ့သွားပါတော့တယ်။ပုံမြင်ကတော့ဒီလောက်ပါပဲ။ဒီပုံမြင်ကိုကျွန်တော်အရွယ်ရောက်စားကကျွန်တော်ဆရာကပြောပြခဲ့တာပါ။ဆရာပြောပြတဲ့အခါတိုင်းထပ်ပြောပြနေတာဒီလေကျွန်တော်တေချာပေါက်စိတ်ဝင်စားစွာနားထောင်ခဲ့ပါတယ်။ပုံမြင်ပြီးတိုင်းအဖို့လိုဘယ်နေရာရောက်ရောက်စိတ်ကိုနေပြောအောင်နေတတ်ဖို့ပြပြရှင်းရှင်းနေဖို့ဆရာကသင်ပေးခဲ့ပါတယ်ဆရာသင်ပေးခဲ့တဲ့အတိုင်းကျွန်တော်မိုးလင်းလို့အိယာထားတိုင်းမှန်ကိုအရင်ကြည့်ပြုံးပြီးကျင်းတတ်ခဲ့ရပါတယ်
မနေ့ကစိတ်ညစ်ညူးမှုတွေကိုထားပစ်ခဲ့လိုက်နိုင်ပါတယ်။မနေ့ကရောင်တွေကိုမြင်ရဖို့အတွက်လှူထားနိုင်ခဲ့ခြင်းဟာမသိဆုံးခြင်းရဲ့သင်္ကေတပဲပေါ့ပျော်ရွှင်စွာဖြတ်သန်းရအောင်။လောကကြီးမှာအရှိကိုရှိတိုင်းလက်ခံခြင်းအရှိကိုအရှိတိုင်းကျေနပ်ခြင်းဟာစိတ်ချမ်းမြေ့ရတယ်။ပျော်ရွှင်ကျေနပ်ရပါတယ်။ဖြစ်ပေါ်လာတဲ့အရာပေါ်မှာစိတ်လိုမလိုက်ဘဲစနစ်တကျတွေးခေါ်နေထိုင်တတ်တဲ့အခါကျေနပ်ပျော်ရွှင်ရပါတယ်။တယောက်နဲ့တယောက်ဖြစ်တည်ပုံချင်းမတူသလိုတနေရာနဲ့တနေရာတည်ရှိပုံရှင်သန်ပုံလည်းမတူကြပါဘူး။သူကဆရာဝန်၊သူကကမ္ပဏီတစ်ထည်ငါကတော့ဈေးတယ်ဆိုပြီးစိတ်ပြက်အားငယ်ခြင်းစိတ်မကျေနပ်ခြင်းကကိုယ့်ကိုယ်ကိုဒုက္ခပေးခြင်းတစ်မျိုးပါပဲ။ငါမရှိရဲမဖြစ်ဘူးဆိုတာကလည်းကိုယ့်ကိုယ်ကိုဒုက္ခပေးခြင်းတစ်မျိုးပါပဲ။လောကမှာဘယ်သူမှမရှိလို့မဖြစ်ဘူးဆိုတာမရှိပါဘူး။ထားခဲ့ကြတည်ကြမှာပါပဲ။စိတ်မထားတတ်ခြင်းကကိုယ့်ကိုယ်ကိုဒုက္ခပေးခြင်းတစ်မျိုးပါပဲ။ကိုယ့်ရဲ့ဖြစ်တည်ခြင်းအတွက်ကိုယ့်ဘာသာကျေနပ်တဲ့အခါပြောစရာကောင်းပါလေ။ကိုယ့်ရဲ့ကြိုးစားခြင်းအတွက်ရရှိလာတဲ့ဘယ်အသီးပွင့်မျိုးမဆိုကျေနပ်လက်ခံတတ်တဲ့အခါပျော်ရွှင်ဝမ်းသာရပါလေ။ကိုယ့်ရဲ့အရှိတရားအတွက်ကိုယ့်ဘာသာလက်ခံရတဲ့အခါကျေနပ်တဲ့အခါပျော်စရာအလွန်ကောင်းပါလေ။ကိုယ့်ကိုယ်ကိုသူများနဲ့မရှင်ပဲကိုယ့်ကိုယ်ကိုအကောင်းဆုံးကြိုးစားနေထိုင်တဲ့အခါစိတ်ပျော်ရွှင်ချမ်းမြေ့ရပါတယ်။ကိုယ်စီကိုရောက်လာတဲ့အရာတိုင်းကိုစိတ်မကျေနပ်မှုတွေနဲ့တွန်းထုတ်တဲ့အခါအသက်တူပါလိမ့်မယ်။ကိုယ်စီကိုရောက်လာတဲ့အရာတိုင်းကိုစိတ်ကိုအကောင်းဆုံးအသင့်ပြင်ပြီးစီမံခန့်ခွဲတဲ့အခါကျေနပ်စရာကောင်းပါတယ်။ငါယုတ်ကဆိုးလို့မနှက်ခင်းမှန်ကြည့်ပြီးမရေချင်ပါဘူးလို့ပြောရင်ဒါဟာကိုယ့်ရဲ့အရှိတရားကိုလက်မခံတတ်တဲ့မကျေနပ်နိုင်သေးတာပဲဖြစ်ပါတယ်။ဒီလိုကိုယ့်ရဲ့ရှိတရားကိုတောင်မှလက်မခံမနှက်မြို့တဲ့အခါကျင်းနဲ့ပျော်ရွှင်စရာကောင်းတယ်ဥမာမဟုတ်ပါဘူး။ရုပ်ဆိုးလာတဲ့တချို့သီးဆောင်တွေဟာသူတို့ရဲ့ဖြစ်တည်ခြင်းကိုလက်ခံပြီးကြိုးစားလို့ကဘာကြော်ကြတဲ့သူတွေလည်းအများကြီးပါပဲ။ဒါဟာကိုရလာတဲ့အရာကိုလက်ခံကျင်းနဲ့ရေးပြီးကြိုးစားရှင်သန်ခြင်းကြောင့်ရလာတဲ့အကျိုးကျေးဇူးပါ။ကိုယ့်ရဲ့ရှိတရားကိုယ့်ရဲ့ဖြစ်တည်မှုကိုယ့်စီကိုရောက်လာတဲ့အရာတွေကိုရောက်သွားတဲ့နေရာတွေပေါ်မှာလက်မခံနိုင်ကျင့်တ်အောင်နေထိုင်မပြုနိုင်တဲ့အခါမှာဘဝပျော်စရာကောင်းနေဥမာမဟုတ်ပါဘူးကျွန်တော်တို့အသက်ရှည်ရှည်ပျော်ပျော်ရွှင်ရွှင်နေလိုကြတယ်မဟုတ်လားပုံမြင်တဲ့ကအဖို့လိုနေကြအောင်အခုပဲကိုယ့်ရုပ်ကိုမှန်တဲ့ကြည့်ပြီးပြုံးပြီးတော့ကြည်ကြည်နက်နက်ပျော်ပျော်ရွှင်ရွှင်နဲ့နေလိုက်ကြအောင်ဖြစ်တည်လာတဲ့အရာတွေပေါ်မှာကျင့်တ်စွာလက်ခံနေထိုင်တတ်ဖို့အတွက်သင်ယူကြအောင်အရှိတရားကိုအရှိတရားတိုင်းလက်ခံရတဲ့အခါစိတ်ဟာကျင့်တ်ပျော်ရွှင်တယ်ဖြစ်တည်ခြင်းကိုသိရှိဖြစ်တည်နိုင်တဲ့အခါစိတ်အဆုံးဟာအေးမြငြိမ်းချမ်းတယ်။သူတစ်ပါးနဲ့ရှင်ရမှာထက်ကိုယ်စိတ်ကိုပြင်ဆင်နေထိုင်တဲ့အခါမှာစိတ်ဟာအေးမြတန်ရှင်းခြင်းမှာမွေ့လျော်တယ်။ရောက်လာတဲ့အရာတွေကိုအကောင်းဆုံးပြင်ဆင်ရင်ဆိုင်တဲ့အခါမှာစိတ်ဟာကျေနပ်ခြင်းမှာတည်ငြိမ်တယ်။ရောက်သွားတဲ့အရာတွေပေါ်မှာကာလန်ထေတန်ကျင့်တတ်တဲ့အခါစိတ်ဟာကျေနပ်ပျော်ရွှင်တယ်။တင်ငယ်ချင်းမရှိတဲ့ခွန်အားဟာတန်ပါပါတယ်အရာရာကိုရင်ဆိုင်နိုင်ပါတယ်ငါအတွက်ငါရှိတယ်ဆိုပြီးယုံကြည်ကြိုးစားတတ်တဲ့စိတ်ရဖို့အတွက်ကိုကိုကိုယုံကြည်ဖို့ဆိုတာသူများနဲ့လိုက်ရှင်တွေးပြီးစိတ်တော့ကမရောက်ဖို့လေလိုပါတယ်တင်ငယ်အားငယ်တတ်တဲ့စိတ်မရှိဖို့တင်ငယ်စိတ်တွေကိုမောင်းထုတ်ဖို့လေလိုပါတယ်တင်ငယ်တတ်တဲ့စိတ်ကိုမောင်းထုတ်ဖို့ပြောတဲ့အခါမှာကျွန်တော်စိတ်ထဲတန်းတရီရမိသွားတဲ့အကြောင်းပြောပြခြင်းပါသေးတယ်သူကတော့ကျွန်တော်ရဲ့တင်ငယ်တတ်တဲ့စိတ်ကိုမောင်းထုတ်ဖို့လမ်းပြပေးခဲ့သူပါသူ့နာမည်ကဒေါ်ပုမပါဒေါ်ပုမကကျွန်တော်မွေးရဇာတိရွာကပါဒေါ်ပုမလို့ပြောရင်ကျွန်တော်တို့တရွာလုံးမသိတဲ့သူမရှိပါဘူးဒေါ်ပုမရဲ့အိမ်ကရွာ6မကြီးဘေးကယာခင်းထဲမှာရှိတာပါတင်ငယ်မိုးထျံကအိမ်ကလေးယာဒီပေါ်တင်းနယ်လေးတွေစိုက်ပြီးအသက်မွေးကြတာပစ္စည်းရှိလူရန်စာမဟုတ်တလို့ငက်ပြက်လာတဲ့လူရန်စာလည်းမဟုတ်ပါဘူးကိုဝမ်းကိုကြောင်းပြီးလိပ်ပြလုံးလုံးတိတ်ခါရှိရှိရက်တည်နိုင်တဲ့လူရန်စားဆိုပါတော့ဒေါ်ဘုမလို့ပြောရင်တရွာလုံးကကလေးကအစလူကြီးအစုံမသိသူဘာကြောင့်မရှိသလဲဆိုရင်ဒီလိုပါဒေါ်ဘုမကပတ်စံချမ်းသာလာသူမဟုတ်ပေမဲ့အလူတန်းဆိုရင်ဘယ်တော့မှမနေပါဘူးတခြားသူတွေကိုကူညီရမယ်ဆိုရင်လည်းပဲမနှောင့်နှေးတတ်သူပါသူမှာတိမ်ငယ်ချင်းအားငယ်ချင်းတွေအတော်ရှားပါတယ်ရွာဥဓမယုံငှားနေပြီးဝါတွင်ဥပုံနေမျိုးတွေမှာအလူငွေလူလူရပါပြီဆိုပြီးလော့စပီကာကြီးညာရင်ပထမဆုံးသွားလူသူဟာသူပါပဲကျန်တဲ့သူတွေက
900 လောက်မှမလူနိုင်ရင်ရှစ်ဆရာကြီးဆိုပြီးမလူသေးပဲထားတဲ့အချိန်မှာဒေါ်ဘူးမကသူတက်နိုင်တဲ့150သွားလူလိုက်တာပါပဲ။လော့စပီကာကနေဒေါ်ဘူးမ100လူတန်းသွားပါသည်ဆိုရင်ပဲသူ့မှာပီတိတွေနဲ့ပြောနေတတ်သူပါ။လမ်းတွေဖို့ရွာလမ်းမမြစ်တွေရှင်းကြပြီဆိုရင်လဲဒေါ်ဘူးမကရင်းနှွေးအိုမရှိပေမဲ့ရင်းနှွေးကြိုတဲ့ဂိုင်းနဲ့အိုးကိုလက်ဖက်6ခတ်လက်ကဆွဲသူရခင်ထွက်ပြောင်းမှုကိုဖုတ်စကောနဲ့ရွက်လာပြီးဒါနလို့ပါသေးတယ်ရှက်ဆရာကြီးတင်ငယ်ဆရာကြီးဆိုပြီးဘဲတော့မှမတွေ့ပါဘူးရွာလူတန်းမင်္ဂလာဆောင်လေးများရှိရင်လဲဖြင်စပိုလေးတွေစက်ချုပ်ထားတဲ့ဖြင်အင်ဂျင်နဲ့တပတ်နွမ်းထမင်းလေးဝက်တနခါအဖွေသားနဲ့စဆုံကူညီလောက်ကင်ပေးတတ်သူပါနှစ်စဉ်ကျင်းပနေကြကျွန်တော်တို့မြို့ရဲ့ဗုဒ္ဓမြတ်ဆွေတော်ပွဲချင်းဆိုရင်လဲဒေါ်ဘူးမတို့လင်မယာဝတ်ချင်းကလေးရွက်အိမ်လုတ်ကောင်းချင်းဆိုင်လေးတွေနဲ့ဆွဲလို့မနဲ့စောထမျိုးကိုခြေချင်းတက်ဆွဲတော့ဖူးချသေးတာပါလမ်းဘေးကကဲလျှောက်နေတော့စပိန်တို့ဆိုင်ကယ်တို့နဲ့လာတဲ့အသည့်တွေများမြင်အော်ဟစ်နှုတ်ဆက်ပျော်ရွှင်နေတော့တာပါပဲငါကတော့စပိန်မစည်းနိုင်ဘူးဆိုင်ကယ်မရှိဘူးရှစ်ဆရာကောင်းလိုက်တာဆိုတဲ့တိမ်ငယ်စိတ်အားငယ်စိတ်မျိုးတကယ်မရှိတာပါပုံမှန်အချိန်တွေမှာဆိုရင်လဲလေမရနှစ်ယောက်ရာကင်းလေးထဲမှာပဲတခုခုပေါင်းနှုတ်မျက်ရှင်ခြံရှိကဖြတ်သွားသမျှလူကိုစောင့်နှောက်ပျော်ရွှင်နေတာပါပဲဒေါ်ဘူးမရဲ့စိတ်ကလေးဟာတိမ်ငယ်ခြင်းအားငယ်ခြင်းကင်းပြီးဘလောက်များတန်မာပျော်ရွှင်စရာကောင်းမှတလဲရွှေငွေပြန်ပြမပိုင်ပေမဲ့အဲ့ဒီထက်တန်ဖိုးရှိတဲ့တိမ်ငယ်အားငယ်ခြင်းမရှိတဲ့သူ့အိမ်ကလေးဟာနန်းတော်တမအဖိုးရှိလာပါတယ်တင်ငယ်ချင်းကင်းတဲ့အဖိုးထိုက်တန်တဲ့နန်းတော်ပါပဲငငယ်ကဘယ်သူတွေကစပိန်နဲ့ဘယ်သူတွေကအင်ဂျီအသက်ပေါ်တာဝတ်တာဘယ်သူကတော့ကြောဖို့အိတ်အသက်နဲ့မှုသားကအဟောင်းနဲ့မှုကြောင်းမတက်ချင်မှုဆိုတဲ့အချိန်တွေတွေ့တိုင်းကျွန်တော်ကိုဆုံးမစကားဆိုတဲ့အဖေဟာဒေါ်ဘူးမကိုပဲဥပမာပေးခဲ့ပါတယ်အရွယ်ငငယ်ကတိတ်နားမလဲခဲ့ပေမဲ့အရွယ်ရောက်လို့လူလောကစုံစံဆင်းတဲ့အခါမှာဒေါ်ဘူးမရဲ့တင်ငယ်မှုကင်းတဲ့စိတ်နန်းတော်လေးကိုတတိယမိတာပဲကျင်ကြံလိုက်နာဖို့တတိယမိတော်တာပါပဲကျွန်တော်တို့တွေဟာသူများနဲ့ရှင်ပြီးကိုယ်စိတ်ကိုနှိပ်စက်တတ်ကြပါတယ်ဘယ်သူကတော့ဘာရနေပြီးငါမရသေးဘူးဘယ်သူကတော့ဘာတွေလုပ်နိုင်နေငါမလုပ်နိုင်ဘူးဆိုပြီးစိတ်ပြားအားငယ်တိမ်ငယ်တတ်ကြပါတယ်သူမိဘကချမ်းသာလိုက်တာငါမိဘကတော့ဆင်းရဲလိုက်တာငါကတော့ဘာမှမဝင်နိုင်ဘူးဆိုပြီးကိုယ်စိတ်ကိုချုံနှိမ်ပြစ်ကြပါသေးတယ်ကျွန်တော်တို့ဒေါ်ပုမလို့ကိုဖြစ်တည်ခြင်းကိုအကောင်ဆုံးလက်ခံပြီးဘယ်သူနဲ့မှမရှင်ပြိုင်ပဲမရှင်တန်ကြပါဘူးဒါကပဲကျွန်တော်တို့ရဲ့ပျော်ရွှင်စရာကောင်းတဲ့ကိုယုံကြည်တဲ့စိတ်တွေကိုပျောက်ကွယ်သွားစေခြင်းပါပဲကိုယုံကြည်မှုဆိုတဲ့ confidence ရှိရင်လောကကြီးဟာပျော်စရာကောင်းပါတယ်တင်ငယ်ခြင်းမရှိတဲ့ခွန်အားဟာတန်ပါပါတယ်အရာရာကိုရင်ဆိုင်နိုင်ပါတယ်ကိုကြိုးစားလို့ဖြစ်တည်လာသမျှအရာတိုင်းအတွက်ဘာမှအားငယ်သိငယ်စရာမရှိပါဘူးဒါဟာဂုံယူပျော်ရွှင်စရာပါပဲကိုကတော့ဘီအနဲ့ဘွဲရလို့သူကတော့ဆရာအောင်ဘွဲရလို့ဆိုပြီးဘာမှစိတ်ပြည့်အားငယ်စရာမရှိပါဘူးလူတွေဟာကိုယ်ရွယ်ချင်းနဲ့ကိုအိမ်မက်နဲ့ကိုလမ်းလျှောက်နေကြတာပါဂျက်မာဆရာအောင်ဘွဲမရပါဘူးအိုင်းစတိုင်းကကျောင်းတော်မှာအထုတ်ခံပါသေးတယ် Facebook တီထွင်သူမာဇူကာဘတ်ဟာဘွဲတွေဒီဂရီတွေအများကြီးရနေသူမဟုတ်ပါဘူးကိုကြီးပဲရာကိုအိမ်မက်ကိုယုံကြည်မှုရှိရှိသင်ငယ်မှုမရှိပဲရှောက်လန်းဖို့ပဲလိုတာပါယုံကြည်မှုရှိတဲ့စိတ်ဆိုတာဘွဲတွေဒီဂရီတွေရတာအတန်းပညာတတ်တာတွေနဲ့မဆိုင်ပါဘူးဖြစ်ရှင်တဲ့စိတ်နဲ့ကြိုးစားရုန်းကန်ဖို့ပဲလိုတာပါသင်ငယ်မှုဆိုတာလူညံ့တွေအလုပ်ပါထူးချွန်ထက်မြက်လာမဲ့သူဟာသင်ငယ်မှုအားငယ်မှုတွေကိုမောင်းထုတ်နိုင်ရပါမယ်ကိုယုံကြည်မှုအပြည့်ရှိနေရပါမယ်သင်ငယ်တတ်တဲ့စိတ်ဟာပျော်ရွှင်ခြင်းကိုတတ်ပါတယ်တခြားသူနဲ့အမြဲရှင်ကြည့်ပြီးတင်ငယ်အားငယ်နေတဲ့စိတ်ဟာကိုယ့်အိမ်မက်ကိုမြေမြုပ်နေသလိုပါပဲကိုယုံကြည်ကိုးစားရမဲ့သူဟာတင်ငယ်မှုကင်းတဲ့နန်းတော်စိတ်အမြဲရှိရပါမယ်တက်ကြွနေရပါမယ်ကျွန်တော်တို့တွေကိုယုံကြည်ကိုးစားပြီးကိုယ့်အိမ်မက်ကိုအကောင်ထည်ဖော်ဖို့ဆိုရင်တော့ဒေါ်ပုမလိုဘယ်သူကမှရှင်မြင်မနေဘဲနဲ့ကိုယ့်ဖြစ်တည်မှုနဲ့ကိုကြိုးစားရှင်သန်ကြရပါမယ်တင်ငယ်ချင်းတွေကင်းတဲ့အခါပျော်ရွှင်ခြင်းကလက်ကမ်းပါပါပဲတင်ငယ်တတ်တဲ့စိတ်ကိုမောင်းထုတ်လိုက်ကြရအောင်
ပျော်ရွှင်ခြင်းတန်းတော်လေးတွေပိုင်ဆိုင်မှုပေါ့ရရင်ထမြတ်တဲ့သူဖြစ်ဖို့အတွက်တင်ငယ်တတ်တဲ့စိတ်ကိုမောင်းထုတ်ရပါမယ်ပျော်ရွှင်စွာနေထတဲ့သူဖြစ်ဖို့အတွက်တင်ငယ်တတ်တဲ့စိတ်ကိုတားရပါမယ်ကိုကိုကိုယုံကြည်မှုရှိဖို့တင်ငယ်တတ်တဲ့စိတ်ကိုချိုးဖဲ့ပြရပါမယ်ကိုအတွက်ကိုရှိတာသိဖို့အတွက်တင်ငယ်တတ်တဲ့စိတ်ကိုနင်းချပြရပါမယ်သူများနဲ့လိုက်ရှင်ပြီးစိတ်မညစ်ဖို့တင်ငယ်တတ်တဲ့စိတ်ကိုမီးရှို့ပြရပါမယ်အေးချမ်းပျော်ရွှင်တဲ့သူဖြစ်ဖို့အတွက်တင်ငယ်ချင်းကင်းတဲ့နန်းတော်တည်ဆောက်ပါမယ်အခက်ခဲများကိုကျော်လွှားခြင်းမြည်ကြတာငိုလိုက်တာဟာရှုံးနေခြင်းမဟုတ်ပါဘူးစိတ်အငြိမ့်ချေးတွေကိုတွန်းထုတ်ပြစ်တာပါငိုချပြစ်လိုက်ပါတခါတော့တငယ်ချင်းတယောက်အိမ်ကိုတနေ့ကတည်းကပိတ်ရဲ့အလဲရောက်ဖြစ်ပါတယ်အားလုံးရဲ့အားလည်းရဲ့ဖြစ်တာကြောင့်သူတို့အိမ်ကလူစုံတက်စုံတွေ့ရတဲ့ရက်ပါပဲမိသားစုလည်းများတာကြောင့်တိန်လုံးဆဲလဲတွေတတ်ထားသလားထင်ရအောင်သူ့အမရဲ့ကလေးတွေကလည်းစော်ကစားချလိုပါပဲမကြပါဘူးငယ်ကောင်လေးကမှန်စပွဲကုံပေါ်ကအလှပန်းအိုးကိုသူ့လက်နဲ့တိုက်ဆွဲသလိုဖြစ်သွားပြီးခြေတော်ပေါ်ကြာကွဲသွားပါတော့တယ်ခြေတော်လည်းထိအလှပန်းအိုးလည်းကွဲဆိုတော့မေလို့သူကဒရဆက်ရိုက်ပါတော့တယ်ခြေတော်ကလည်းနာအရိုက်ကလည်းခံရဆိုတော့သားလေးကအာဖြဲပြီးကိုရော့တာပေါ့အဲ့ဒါကိုမေလို့သူကနေယောက်ျားမဟုတ်ဘူးလားမငုံနဲ့အတန်ထွက်တာနဲ့အနဲ့ထုမယ်ဆိုရနဲ့ကလေးကမြာအန်ကိုကြိတ်ပြီးအဲခန်းတောင်မှာသွားပြီးရှိုက်တက်နေပါတော့တယ်တစိမ့်ဧည့်သည်ရှိစူစဲအရိုက်ခံရတော့ရှက်ရွံ့သိငယ်သွားတာလဲပါမှာပေါ့အဲ့ဒီကကလေးကအိရှိကတက်ပင်အောက်မှာသမင်းလဲခေါ်ကြွေးမရကစားလဲစက်မကစားတော့ပဲငိုင်းနေပါတော့တယ်ကလေးနဲ့မိဘရိုက်ကြပုတ်ကြတာလဲတဘာဝတစ်ခုပဲမဟုတ်လားကျွန်တော်တို့ငငယ်ကလည်းအရိုက်ခံမလွတ်ခဲ့ပါဘူးမိဘနဲ့သားသမီးအရိုက်ပုတ်တော့အနည်းနဲ့အများမလွတ်ကြတာမို့ကိုကရိုက်ပြီးတဲ့အခါဘယ်လိုစိတ်ထွက်ပေါက်ပေးမလဲတွေးကြမှာပေါ့ငိုချပစ်ခဲ့ပြီးပါပြီမြေရည်နဲ့အတူနာကျင်ကြေကွဲခြင်းတို့သည်ရောပါကြေပစ်ခဲ့ပါပြီကျွန်တော်ရှင်သန်မှုတဲ့ပတ်ဝန်းကျင်ကလူအများစုကတော့မြေကြတာကိုအရှုံးပေးတာလို့သတ်မှတ်ကြပါတယ်။မြေကြတာကိုလက်မြောက်သွားတာလို့ခံယူကြပါတယ်။မြေကြတာကိုပြောညံ့တယ်လို့ယူဆကြပါတယ်။ခံနိုင်မရှိဘူးပေါ့။တကယ်တကယ်တမ်းကျတော့မြေကြတာဟာအင်အားပါပဲ။မြေဟာအာသက်လောက်မှုတွေအာနယ်စိတ်ပြည့်ခြင်းတွေကိုမောင်းထုတ်ပြလိုက်ခြင်းပါပဲ။ကြာရှုံးခြင်းကိုနှစ်သိမ့်ပေးတဲ့အကောင်းဆုံးလက်နက်ပါပဲ။မြေတွေဟာဒဏ်ရာတွေကိုစေးကျော်ပေးနိုင်ပါတယ်။နာကျင်ခြင်းတွေကိုမေးဖြောက်ပေးနိုင်ပါတယ်ကျွန်တော်ငငယ်ကတော့အမေကအများတခုခုပြောပြီးရိုက်ပြီးဆိုရင်ဝမ်းနည်းမှုတွေကိုအားရအောင်ငိုပါတယ်ပြီးရင်စားစရာရှိတာအားရပါရစားပြီးကစားစရာရှိတာကိုသွားကစားတာပါပဲအမေကသူမကြိုက်တာလို့လို့ကတော့တပစ္စည်းတစ်ချောင်းနဲ့လိုက်တော်တာပါပဲအင်ကောင်းရင်ကအဖေအမအကြီးစီကိုပြေးတော်တာပါပဲအကြီးကရှေးကကားအမေကရအောင်စုံနဲ့ဆူညံကြလို့ပါပဲ။ရိုက်ပြီးလို့ကတော့အကြီးကမငုံနဲ့တော့လို့ပြောလဲပြောအားရပါရငိုချလိုက်တာပါပဲ။ပြီးရင်ကျွန်တော်စိတ်ထဲဘာမှမရှိတော့ပဲအကြီးပြေးတဲ့မုံဘူးယူပြီးပြန်ကစားတော့တာပါပဲ။တကယ်တော့ငိုလိုက်တာဟာနာကျင်ခြင်းတွေကိုနှစ်သိမ့်ပေးခြင်းအန်ထုတ်လိုက်ခြင်းပါပဲ။ကျွန်တော်တို့အများစုဟာအရွယ်ရောက်လာတဲ့အခါလောကကြီးရဲ့ထိုးနှက်ချက်တွေကိုအမျိုးမျိုးရင်ဆိုင်တဲ့ရတဲ့အခါမြေကြီးမကြနဲ့ငါအရှုံးမပေးဘူးလို့မြေမကြဘူးအာတင်ထားမယ်ဆိုပြီးကြိတ်မိတ်နာကျင်ခြင်းတွေကိုမြူချတတ်ကြပါတယ်စိတ်တန်ရာတွေရတဲ့အခါလွတ်လွတ်လပ်လပ်တစ်ခေါက်လောက်ငိုကြွေးကြည့်လိုက်ပါအလောက်ကင်တွေအစမပြေတော့လို့ပိတ်လောင်နေသလိုခံစားရတဲ့အခါငိုချပြစ်လိုက်ပါရေစားနဲ့ပြတ်သွားလို့အသေးကွဲပြီးလုံးဝမခံနိုင်တော့တဲ့အခါအာရပါရငိုပြစ်လိုက်ပါဒဏ်ရာတွေနာကျင်ခြင်းတွေဝမ်းနည်းတော့ကတွေဟာမြေနဲ့တူပါသွားပြီးပေါ်ပါသွားပါလိမ့်မယ်ခံစားရတာတွေပေါ်သွားတဲ့အထိငိုချပြစ်ပါအဲ့ဒီအချိန်ငိုတဲ့မြေကြီးကိုလက်နဲ့ဆန်းကြည့်ပါပူနေတာပါပဲမြေကြီးဘူးတွေပါအဲ့ဒါတွေကကျွန်တော်တို့ရဲ့ညံ့နှွမ်းမှုတွေကိုတွန်ထုတ်လိုက်ခြင်းပါပဲအပေါ်မှာပြောခဲ့တဲ့တငယ်ချင်းတူလေးတို့ပဲငိုမရဘဲနဲ့ကြိတ်မိတ်နာကျင်ခြင်းတွေဟာဒဏ်ရာကိုပိုဖြစ်စေတယ်လို့နာကျင်ခြင်းတွေစိတ်ဓာတ်ရာတွေကိုပိုအမြင့်တွယ်စေပါတယ်အဲ့ဒီအချိန်မှာသူ့ဘာသာအပြင်းကိုပါစေထားကြည့်လိုက်ပါ
ကလေးကငိုပြီးသူ့ဘာသာနေနေကြအတိုင်းပြန်ဆော့ကစားသွားမှာပါဒီနေရာမှာစကားချက်အနေနဲ့ငိုချပစ်လိုက်တာစိတ်အညစ်အကြေးတွေတက်တာစီတာကိုပြောနေတာမို့ကလေးတွေကိုနောက်တစ်ခါအဲ့လိုမဖြစ်အောင်ပြောပြပြီးမိဘကမရိုက်ဖဲဒဏ်ရာမဖြစ်အောင်လုပ်ရတယ်ဆိုတဲ့ကလေးပြုစုပြုထောင်တွေကိုပြောပြနေတာမျိုးမဟုတ်ပါဘူးသင်ကမငိုတက်ဖဲကျိတ်မိတ်ခံစားတတ်တဲ့သူလားနာကျင်ခြင်းတွေကိုမခံစားတော့တဲ့အခါငိုပစ်လိုက်ကြပါပေါ်ပါမှုတွေကိုပြန်ခံစားပါလိမ့်မယ်မျက်ရည်ဆိုတာငိုဖို့မဟုတ်လို့ဘာလုပ်ဖို့ထားတာလို့တွေးမိတဲ့အခါငငယ်ကခဏခဏနားထောင်ခဲ့ရတဲ့အန်တီမီကလာရဲ့ငိုလိုက်ဟိတခြင်းကိုတောင်မှသွားတရိယာမိတယ်တခြင်းကအသေးကွဲနေတဲ့ရေးစားကိုငိုချလိုက်လို့ပြောနေတာလေပါချစ်တဲ့ငယ်ချင်းမင်းဝမ်းတဲ့မနေနဲ့နေ့တွေကြာတော့မေးပြောက်သွားမယ်ငိုလိုက်ဟိငိုလိုက်ဟေငိုငိုချလိုက်ဟေတဲ့ဟုတ်တာပေါ့ဒဏ်ရာတွေနာကျင်ခြင်းတွေဝမ်းနဲ့ပူဆွေးမှုတွေဟာအချိန်ရှိတိုင်းဖြစ်ပေါ်နေမှာမဟုတ်လားဖြစ်ပေါ်လာတဲ့အခါကြိတ်မိတ်ဒဏ်ရာအဖြစ်မခံပဲငိုချလိုက်ပါအချိန်တန်တဲ့အခါအားလုံးဟာပြီးဆုံးသွားမှာပါပဲမေးပြောက်သွားမှာပါပဲစိတ်ဒဏ်ရာကိုတတတမွေးမြူနေရင်တော့တသက်လုံးမေးမှာမဟုတ်ပါဘူးမြေကြတာငိုလိုက်တာဟာရှုံးနေခြင်းမဟုတ်ပါဘူးစိတ်တရားတွေကိုတွန်းထုတ်ပြစ်တာပါရှင်းထုတ်ပြစ်တာပါနာကျင်ခြင်းတွေနေရာမှာအာသက်လောင်းလိုက်တာပါနာကျင်ခြင်းတွေကိုကြိတ်မိတ်ခံစားမနေပါနဲ့ငိုချပြစ်လိုက်ပါငိုချလိုက်တာဟာရှုံးနေခြင်းမဟုတ်အာသက်လောင်းခြင်းရဲ့သင်္ကေတငိုချလိုက်တာဟာလက်မြောက်လိုက်ခြင်းမဟုတ်အာယူခြင်းရဲ့သင်္ကေတငိုချလိုက်တာဟာဆက်ဝမ်းနေဖို့မဟုတ်ဝမ်းနေခြင်းတွေကိုတွန်းချပြစ်လိုက်တာငိုချလိုက်တာဟာပြန်မထနိုင်တော့ခြင်းမဟုတ်ပါဘူးမထနိုင်တော့မဲ့အရာတွေကိုတွန်းထုတ်လိုက်တာငိုချလိုက်တာဟာအကြောင်းမဲ့မဟုတ်ဘူးစိတ်ပြက်ဝမ်းနေခြင်းကြောက်ရွံ့ခြင်းဒဏ်ရာအနာတရများစွာကိုစေးကျော်တွန်းထုတ်လိုက်ခြင်းပါပဲငိုချလိုက်ပါနာကျင်ခြင်းတွေကိုစေးကျော်အားသက်လောင်းလိုက်ရအောင်ဂီတတန်ဆင်တဲ့သချင်းတွေဟာလူရဲ့စိတ်ကိုပြုပြင်ပြောင်းလဲပေးနိုင်ပါတယ်အဖော်မွန်ကောင်းများနဲ့ယုံထခြင်းတခါကကျွန်တော်တော်တော်လေးစိတ်တက်ကြပူပါတယ်ပြန်မထချင်လောက်အောင်ပြူလဲသွားတာမျိုးပါငါဘာအတွက်အသက်ရှင်တာလဲဆိုပြီးဖြေရှာမရလောက်တော့တဲ့အထိမွန်းကျက်တာမျိုးပါအဲ့ဒီတုန်းကကျွန်တော်အနာမှာတယောက်မှမရှိတဲ့ကာလပါပဲမရှိဘူးဆိုတာထက်ဖွင့်ပြောလို့မရတဲ့အရာမျိုးတွေဖြစ်နေခဲ့တာပါတချို့အရာမျိုးတွေကကိုယ်သာဖြေရှင်းနိုင်ပြီးကိုမိဘကအစမကူညီနိုင်တဲ့အရာမျိုးတွေပါစိတ်ညင်ညူးမှုသာကူးဆက်သွားစီပြီးဘာမှကူညီပေးမရတဲ့အရာမျိုးတွေပါအဲ့ဒီခါမျိုးကြတော့ကျွန်တော်တို့မှာငါအတွက်ငါရှိတယ်ဆိုတော့စိတ်တမျိုးနဲ့ယက်တီယုံထားပါတယ်အဲ့လိုခွန်အားရတဲ့စိတ်မျိုးဝင်လာဖို့ဆိုတာကလည်းလွယ်တဲ့ကိစ္စမျိုးမဟုတ်ပါဘူးအဲ့ဒီတော့ကငါအတွက်ငါရှိတယ်ဆိုတော့စိတ်ခွန်အားဖြစ်စေတဲ့စိတ်မျိုးကိုတချင်းတစ်ပုတ်ကပေးနိုင်ခဲ့ပါတယ်အစတော်လေးပြည့်ရဲ့ယုံကြည်ရာတချင်းပါပဲစိတ်ညစ်နေတဲ့အချိန်တချင်းတစ်ပုတ်ကကျွန်တော်ကိုအဖော်မော့ဖြစ်ခွန်အားတွေပေးပြီးကျွန်တော်ယုံကြည်ရာလန့်ကိုရှောက်လန်းစေခဲ့ပူပါတယ်။ဟုတ်ပါတယ်။ကျွန်တော်တို့ဘွားတွေကိုဂီတနဲ့သချင်းတွေကအဖော်မွန်ဖြစ်တဲ့ခွန်အားပေးနိုင်တယ်။နူးညံ့စေနိုင်ပါတယ်။လွမ်းဆွစရာကောင်းတဲ့သချင်းတွေရှိသလိုချစ်စရာကောင်းတဲ့ပျော်ရွှင်ပွေသချင်းတွေလည်းရှိပါတယ်။ဒီတိုင်းစိတ်ခွန်အားတက်စေတဲ့သချင်းတွေလည်းအများကြီးရှိပါတယ်။သချင်းတွေကလူတစ်ယောက်ချင်းစီရဲ့စိတ်ကိုပြောင်းလဲပေးနိုင်ပါတယ်။ဘယ်သူစီကမှအကူအညီမရနိုင်တဲ့အခါမျိုးကိုဝါကိုကိုရတဲ့အခါမျိုးတွေမှာတခြင်းတွေကအဖော်မွန်တွေပါပြုံးမကြဖို့ဖက်တွယ်ထားစရာကြိုးစားတွေပါပဲရွေးချယ်နားထောင်တတ်ဖို့တော့လိုတာပေါ့လေစိတ်တက်ကြနေတဲ့အချိန်မျိုးမှာအဆွေတခြင်းတွေနားထောင်လို့မဖြစ်သလိုပျော်ချွနေတဲ့အခါမျိုးမှာလည်းဝမ်းနဲ့ကြေကွဲစရာတခြင်းတွေနားထောင်လို့အဆင်မပြေပါဘူးကာလန်ဒေသန်အလိုက်နားထောင်တတ်ရင်တော့တခြင်းတွေဟာအားစီတွေပါပဲပျော်ရွှင်စီတယ်တက်ကြွစီတယ်တောကရှင်စီပါတယ်ကျွန်တော်စိတ်ညင်ညူးနေပြီဆိုရင်ငကြက်ကလေးတက်ပြီးလေးပြည့်ရဲ့ယုံကြည်ရာဝိုင်းဝိုင်းရဲ့ဖြည့်သိမ့်လိုက်ပူပူရဲ့ငိုပါနဲ့တချင်းတွေကိုတယောက်ထက်အထက်ထက်ကကနားထောင်ဖြစ်ပါတယ်မြူကြွတက်ကြွတဲ့အင်္ဂလိပ်တချင်းတွေနားထောင်ပါတယ်အဲ့ဒီတချင်းတွေကနေယုံကြည်ရာကိုရှေ့ဆက်ဖို့အတွက်ခွန်အားတွေရပါတယ်ဖြည့်သိမ့်ဖို့အတွက်အင်အားတွေရပါတယ်အလျှော်ပေးဒူးထောက်လိုက်ဖို့လက်မြောက်လိုက်ဖို့ဆိုတာကနေယုံထွက်နိုင်ပါတယ်မကောင်းတဲ့စိတ်နဲ့သူများကိုတွန်းချဖို့လည်းမတွေးဖြစ်တော့ပါဘူး
ငါအတွက်ငါရှိတယ်ဆိုတဲ့စိတ်တွေခွန်အားတွေနဲ့ရှေ့ဆက်ဖို့အားရင်တွေရပါတယ်။တခြင်းတွေကပေးတဲ့ကျွန်တော်တို့အတွက်ခွန်အားတွေပါပဲ။စိတ်ညစ်နေတဲ့အခါခွန်အားရစေမဲ့တခြင်းတစ်ပုဒ်လောက်နားထောင်ကြည့်ပါ။ကျွန်တော်တို့မှာဖြစ်ပေါ်နေတဲ့အခက်အခဲတွေစိတ်ပြက်အားငယ်ခြင်းတွေကိုဂီတနဲ့တခြင်းစာသားတွေကခြေဖြက်တွန်းအားပေးပါလိမ့်မယ်။ကျွန်တော်တို့တွေယုံကြည်အားအိမ်မက်တစ်ခုအတွက်တည်ဆောက်နေရင်ပြိုလဲခြင်းတွေစိတ်ပြက်အားငယ်ခြင်းတွေကြုံရတဲ့အခါခွန်အားရမဲ့တခြင်းတွေနားထောင်ကြည့်ပါ။ပြန်လဲယုံထနိုင်မှာအမှန်ပါပဲ။တခြင်းတွေနဲ့ကျွန်တော်တို့ရဲ့စိတ်ပြက်အားနည်းခြင်းတွေကိုမောင်းထုတ်ကြရအောင်။တခြင်းတွေနဲ့ကျွန်တော်တို့ရဲ့ဝမ်းနည်းတောကတွေကိုမျောချသွန်ထုတ်ပြကြရအောင်။တခြင်းတွေနဲ့ကျွန်တော်တို့ရဲ့ပြိုလဲယုံမထနိုင်ခြင်းတွေကိုတွန်းထုတ်ပြန်ထားလိုက်ကြရအောင်။တခြင်းတွေနဲ့ကျွန်တော်တို့ရဲ့စိတ်တွေကိုဒေါသတွေကင်းပြီးနူးညံ့စေရအောင်။တခြင်းတွေဟာသုံးတက်ရင်ကျွန်တော်တို့အတွက်ဈေးတွေပါပဲ။ဂစ်တာတစ်လက်တခြင်းတစ်ရွက်နဲ့စိတ်ကိုပျော်ရွှင်စေကြမယ်။တခြင်းတစ်ပုဒ်နဲ့ခွန်အားထုတ်ပြီးဝမ်းနည်းခြင်းတွေမောင်းထုတ်မယ်။တန်ဆင်တစ်ခက်ချူတာလက်နဲ့ပြိုလဲခြင်းတွေတွဲထူမယ်။ DJ တစ်ပော့တန်တာညွတ်ပြီးယုံကြည်ရအတွက်ခရီးစက်မယ်။တခြင်းတွေနဲ့ပြန်ထမယ်။တခြင်းတွေနဲ့ခီးဆက်မယ်ဂီတဟာငါတို့အတွက်ကောင်းသောအဖော်ခီးသွားခြင်းကစိတ်ကိုလန်းဆန်းစေပါတယ်ပတ်ဝန်းကျင်အသက်မြင်ကွင်းအသက်တွေကမြင်နေကြယုံကြည်နေတဲ့လုပ်ငန်းခွင်တွေအိန္ဒိယနာကစိတ်ဖိစီးမှုတွေရှော့ရှာပေးနိုင်ပါတယ်စိတ်များကိုလွတ်ပေးမယ်ဘယ်နေရာကိုပြေးထွက်လိုက်မလဲဘယ်သူစီကိုပြေးသွားလိုက်မလဲဘာဖီအားတွန်းအားမှမရှိပဲစားကျင်တာစားသွားကျင်တဲ့နေရာကိုသာထွက်သွားခြင်းတော့လေဆိုပြီးကျွန်တော်တို့ညီးတွားတတ်ကြပါတယ်ကျွန်တော်တို့စိတ်တွေချောင်ပိတ်မိနေပြီလို့ထင်ရတဲ့ကာလပေါ့တကယ်လည်းပဲမွန့်ကျက်ခဲ့တဲ့ကာလတွေပေါ့တခါတလေတော့ကျွန်တော်တို့မှာတိတ်ကိုမွန့်ကျက်ရတဲ့ကာလတွေရှိပါတယ်အလုပ်တွေကပိစိတ်ညစ်စရာတွေကပုံဝေဒနာတွေကစုံကာလတွေပေါ့နှစ်ကုံဘတ်ဂျက်ပိတ်ခါနီးဆိုဝန်ထမ်းတွေအလုပ်သမားတွေအားလုံးနေပါနှစ်ဆပင်ပန်းကြရပါတယ်မနိုင်မနေအလုပ်တွေနဲ့အိမ်မှုကိစ္စတွေကြားခေါင်းတောင်မဖွင့်နိုင်ပါဘူးအလုပ်သမားမဟုတ်တဲ့ကျောင်းသားကျောင်းသူတွေဆိုရင်စာမေးပွဲတွေကြားစာတွေကြားမှာလုံးလေပတ်ချာလိုက်နေတာပဲအိမ်လုပ်ပဲလုပ်ကြတဲ့သူတွေဆိုလဲနေဆတ်သူကကိစ္စတွေကြားမှာညီငွေစရာကောင်းပါတယ်ကျွန်တော်တို့တွေဘာလုပ်ကြမလဲအဲ့ဒီစိတ်ညစ်ညူးမှုတွေဖိအားတွေညားမြောင်လာတဲ့အလုပ်တွေကြားရဲကနေတခါတလေတော့ကိုလွတ်ယုံပြီးထွေပြေးခြင်းတော့တာပဲမဟုတ်လားကျွန်တော်တို့တွေအဲ့ဒါကိုရင်ဆိုင်ဖြေရှင်းကြရအောင်ဘယ်လိုရင်ဆိုင်ဖြေရှင်းကြမလဲစင်တကက်ပန်ရတာတဲ့ခီးထွက်ရတာကိုပုံမြန်လို့တယ်ခင်းနှင်းယူမြမစာရေးဆရာမဟုတ်ပါတယ်ကျွန်တော်တို့ရဲ့စိတ်ညစ်ညူးမှုတွေဖိအားတွေကိုခီးထွက်ခြင်းနဲ့ဈေးကျော်ပြစ်ကြရအောင်ပါအလုပ်တွေစာမေးပွဲတွေများများလာတဲ့နေဆတူဝအလုပ်တွေတစ်ဖက်လောက်ပြီးတာနဲ့ပဲကျွန်တော်တို့စိတ်တွေကိုလွတ်ပေးလိုက်ကြရအောင်။ဘယ်စီကိုလဲဆိုတော့တောင်တန်းစိမ့်စိမ့်တွေပင်လယ်ပြင်တွေအေးမြလက်ဆက်တဲ့လေတွေစီကိုပေါ့။အမျိုးအစွေတွေရှိရာကိုပေါ့။ရှိသမျှအရာတွေကိုခဏမေးဖြောက်ပြစ်ချပြီးကြိုးဖို့အိတ်တစ်လုံးဒါမှမဟုတ်ခီးဆောင်အိတ်တစ်လုံးနဲ့ခီးတွေထွက်ကြရအောင်။ကျွန်တော်ကတော့ဆရာမခင်နေယူပြောသလိုစိတ်နေရွှေတွေဝေရတာတဲ့ခီးထွက်ရတာကိုပုံမမောပါတယ်။လာစဉ်ဝင်ငွေတွေတဲက15ရာခိုင်နှုန်းကိုခီးသွားဖို့အတွက်ကျွန်တော်အမြဲဆုထားလေးရှိပါတယ်။အဲ့ဒီအတွက်နှစ်စဉ်နဲ့တိုင်းအလုပ်တွေဘဝအမောတွေကြားထဲကနေပြေးထွက်ပြီးခီးတွေသွားဖြစ်ပါတယ်။ခီးသွားခြင်းကဘာအကျိုးကျေးဇူးတွေရနိုင်တယ်လဲ။ခီးသွားခြင်းကကျွန်တော်တို့စိတ်ကိုလက်ဆက်လန်းဆန်းစေပါတယ်။ပတ်ဝန်းကျင်အသက်မြင်ကွင်းအသက်တွေကကျွန်တော်တို့ရဲ့မြင်နေကြယိုးအီနေတဲ့လုပ်ငန်းခွင်တွေအိမ်နေရာတွေကစိတ်ဖိအားတွေရှော့ရှာပေးနိုင်ပါတယ်။ပတ်ဝန်းကျင်အသက်ကလူတွေနဲ့အစားအစာတွေကကျွန်တော်တို့ရဲ့စိတ်မလန်းဆန်းမှုတွေဖိအားတွေကိုရေမောပျော်ရွှင်စေခြင်းစိတ်ကျဉ်တတ်မှုတစုံတရာရှိစေခြင်းအတွက်ပြောင်းလဲဖြစ်ပါတယ်။ရရှိတဲ့ဒေသန္တရဘူတုဒ္ဒတွေနဲ့ပဝန်းကျင်အသက်ကကျွန်တော်တို့ကိုစိတ်ချမ်းသာမှုပေးပါတယ်။တယောက်တည်းခီးထွက်တဲ့အခါလွတ်လပ်ပျော်ရွှင်ခြင်းအရသာနဲ့စိတ်ချမ်းမြေ့ခြင်းကိုရရှိစေပါတယ်။တငယ်ချင်းတွေမိသားစုတွေနဲ့ခီးထွက်ခြင်းကပျော်ရွှင်စရာကောင်းပြီးချစ်ခင်ရင်းနှီးမှုကိုပိုတိုးစေပါတယ်။ကိုယ်ဝင်ငွေနဲ့ငွေအများကြီးမသုံးနိုင်ရင်လည်းကို့အမျိုးဆွေတွေတငယ်ချင်းတွေရှိရာကျေးလက်ဒေသတွေကိုခီးထွက်နိုင်ပါတယ်။အေးမြလက်ဆက်တဲ့အရာတွေရှိတဲ့ကျေးလက်ဒေသဟာက
ျွန်တော်တို့စိတ်ကိုတွက်လက်ပေါ်ပါစေပြီးလမ်းဆန်းစေပါတယ်။ကိုအနီးနားမှာရှိပြီးကိုမရောက်ဘူးတဲ့ငွေကြေးအကုန်ကျတက်တာတဲ့နေရာတွေကိုလည်းခီးထွက်နိုင်ပါတယ်။နေချင်းပြန်ခီးတို့လေးတွေပေါ့။ခီးထွက်ခြင်းကဘဝကိုကျမ်းမာပျော်ရွှင်စေမဲ့အဖို့မွန်ကောင်းတွေပါပဲ။ဒါကြောင့်ကျွန်တော်တို့ရဲ့ပိတ်လောင်နေတဲ့စိတ်တွေမွန်ကျက်နေတဲ့စိတ်တွေကိုလွမြောက်ခွင့်ပေးဖို့ခီးထွက်ကြရအောင်။ပိတ်လောင်နေတဲ့မွန်ကျက်မှုတွေကြားထဲကနေယုံထွက်ပြီးစိတ်ကိုလက်ဆက်ပေါ်ပါသွားစေဖို့ခီးထွက်ကြရမယ်။ချစ်ခင်ပျော်ရွှင်ခြင်းတွေလွတ်လပ်တဲ့အရာတွေကိုခံစားဖို့အတွက်ခီးထွက်ရပါမယ်။အသက်ရှည်ရှည်နေခြင်းနဲ့ဆိုရင်တော့အားလုံးကိုလွှတ်ချပြီးကျွန်တော်တို့စိတ်လွတ်လပ်မှုအပြည့်နဲ့အနည်းဆုံးတစ်နှစ်တစ်ခါလောက်တော့ခီးတွေထွက်ကြရအောင်။မွန်ကျက်မှုတွေကိုခေါ်ပါချလမ်းဆန်းမှုတွေတည်လာဖို့ခီးထွက်ကြမယ်။ပိတ်လောင်မှုတွေကိုဖွင့်စိတ်ပျော်ရွှင်ခြင်းတွေရွှေ့လွှတ်ဖို့အတွက်ခီးထွက်ကြမယ်။ဝန်းနေမှုတွေကိုထုတ်စိတ်လက်မှုတွေကိုထုတ်ဖို့ခီးထွက်ကြမယ်။ပြိုလဲခြင်းတွေကိုလွှင့်စိတ်သက်လူသက်ဝါဆွင့်ဖို့အတွက်ခီးထွက်ကြမယ်။ခီးထွက်ခြင်းကဘဝကိုခွာသက်တွေပေးချောင်းတည်ဖို့အတွက်ခီးထွက်ကြမယ်။စာအုပ်တွေကကျွန်တော်တို့ရဲ့ဦးနှောက်နဲ့နှလုံးသားအတွက်ဈေးလုံးလေးတွေပါ။စာအုပ်ဈေးလုံးလေးများစာအုပ်တွေကိုကျွန်တော်သိမ့်မြန်လို့ပါတယ်။အထူးသဖြင့်ကျွန်တော်ပြိုလဲနေတဲ့အချိန်တွေမှာပို့ချဲရပါတယ်။အကြောင်းကတော့စောက်တွေကကျွန်တော်ကိုပြိုလဲဝန်းနေခြင်းတွေကနေကဲထုတ်ပေးနိုင်လို့ပါ။ပထမဆုံးရန်ကုန်တက္ကသိုလ်ဘွဲ့လွန်စားတက်ခါစားမှာကျွန်တော်တငယ်ချင်းတယောက်ရပါတယ်။သူ့နာမည်ကဂျွန်စီပါ။မြန်မာနာမည်ရှိပေမဲ့သူ့ရဲ့နာမည်ကဂျွန်စီကိုပဲခေါ်ရတာနှစ်သက်တာမို့ဂျွန်စီလို့ပဲခေါ်ဖြစ်ပါတယ်။သူ့ဘေကမြန်မာဖြစ်ပြီးသူ့အမေကတော့ဂျပန်လူမျိုးပါ။သူ့နာမည်ကိုမှဂျွန်စီလို့ဘာလို့အိမ်မှာခေါ်ကြသလဲတော့ကျွန်တော်မမေ့ကြည့်ပါဘူးအထက်ကသူနဲ့ကျွန်တော်ပေါင်းသင်းဖြစ်တဲ့အကြောင်းရင်းကစောက်တွေနှက်သက်ထားခြင်းတူရာနဲ့စာကြည့်တိုင်းမှာအချိန်ဖြုန်းရတာကိုမြန်နှိုးတာတူရာကြောင့်ပါဂျွန်စီတို့ကတန်ယုံကပေးထားတဲ့အိမ်ယာတစ်ခုမှာနေတာပါသူမိကတန်ယုံဝန်ထမ်းဆိုတော့စာသိပ်ဖတ်ပါတယ်ကျွန်တော်မိလည်းပဲကျေးလက်တော်သူပေမဲ့မဂဇင်းတို့သတင်းစာတို့ကအစလုံးချင်းဝတ္ထုတွေအထိစိတ်ဝင်စားနဲ့ဖတ်သူပါ။စကားချက်အနေနဲ့ကျွန်တော်အမေဟာလေးတန်းသာအောင်ခဲ့ပါတယ်။စာပယ်ခြင်းဝါဒနာအလေးကပညာတတ်ခြင်းမတတ်ခြင်းနဲ့မဆိုင်တာကိုပြောချင်တာပါ။အဲ့တော့အမေချက်ကျွန်တော်တို့နှစ်ယောက်စလုံးကစာဖတ်ဝါဒနာပါကြတာမဆန်းပါဘူး။စမ်းတာကအခုမှစတာပါ။ဂျွန်စီတို့အိမ်ကိုကျွန်တော်လိုက်သွားရကစားခဲ့တာပါ။သူတို့အိမ်ခန်းကဂျပန်အငွေ့သက်အပြင်ဆင်လေးတွေနဲ့ချစ်စရာကောင်းနေတာပါပဲ။စပွဲပူလေးတွေနဲ့ကျန်းပေါ်မှာထိုင်ကုန်လေးတွေခင်းလို့ပေါ့စမ်းတယ်ဆိုတဲ့အရာကတော့သူတို့ဧကန်ထဲမှာစောက်တင်တဲ့ခပ်ပုပ်ပုပ်ဆင်းလေးတွေရှိနေတာပါဆင်တစ်ခုစီမှာစာတန်းလေးတွေလည်းထိုးထားပါတယ်ညနေဆောင်ချိန်ဖတ်ဖို့မနက်ခင်းတွေမှာဖတ်ဖို့ပြိုလဲခြင်းတဲ့အခါဖတ်ဖို့အိပ်မပျော်တဲ့အချိန်ဖတ်ဖို့မြေတားအားနေတဲ့အခါဖတ်ဖို့ဒေါသထွက်တဲ့အချိန်ဖတ်ဖို့လေဝါးလေးနှစ်ဖက်ဖြန့်ထားသလိုစာအုပ်စင်ပူပူလေးတွေအများကြီးပါပဲချစ်စရာကောင်းတယ်လို့ကျွန်တော်တို့အတွက်စမ်းပြပြီးအံ့ဩနေတာပေါ့နောက်တော့မှဂျွန်စီကရှင်းပြပါတယ်အဲ့ဒီစာအုပ်စင်လေးတွေအားလုံးအတွက်ပေးထားတဲ့နာမည်တွေရှိတယ်တဲ့စာအုပ်စေးလုံးလေးများတဲ့သူတို့အိမ်ကလူတွေကဒေါသထွက်တဲ့အခါဖြစ်ဖြစ်ဝမ်းနဲ့ကြေကွဲတဲ့အခါဖြစ်ဖြစ်စိတ်တက်ကြတဲ့အခါဖြစ်ဖြစ်တရားခန်းတွေကစာအုပ်စေးလုံးလေးတွေနဲ့ကူစားကြတယ်အဲ့ဒီအတွက်သူတို့အိမ်ကသူတွေမှာကြာကြာစိတ်ညစ်လေးမရှိဘူးဒေါသတွေနဲ့အော်ဟဲ့နေကြတာလည်းမရှိဘူးတဲ့ကျွန်တော်စိတ်ထင်မှာသဘောတွေကြာနေမိပါတယ်လူဆိုတာအကျင့်ကောင်းကိုတွေးတဲ့အခါအတူယူတတ်ရပါတယ်တင်ယူတတ်ရပါတယ်တဲ့ဂျွန်စီတို့အိမ်ကပြန်လာပြီးနောက်ပိုင်းမှာတော့စောက်ဆေးလုံးလေးတွေကိုကျွန်တော်ဘွားခီးထဲမှာဖက်တွယ်လိုက်နာကျင့်သုံးခဲ့ပြီးဆေးလုံးလေးတွေလည်းတောက်ဖြစ်ခဲ့ပါတယ်ကျွန်တော်တွေဟာကံစိတ်ဥတုအာဟာရဆိုတဲ့ဓာတ်ကြီးလေးပါးနဲ့ဖွဲ့စည်းတိဆောက်ထားတဲ့လူတွေမို့ကိုမကျမ်းမှာစိတ်မကျမ်းမာတဲ့အချိန်တွေအများကြီးရှိတယ်မဟုတ်လားကိုမကျမ်းမာခြင်းတွေဖြစ်တဲ့ခေါင်းကိုက်ခြင်းဖျားနာခြင်းဘိုက်အောင်ဘိုက်နာတွေဖြစ်လာတဲ့အခါယောဂနဲ့ကန့်ညိတဲ့ဆေးတွေတောက်ရတယ်မဟုတ်လားခေါင်းကိုက်ရင်ပါရာစီတမောဖြစ်ဖြစ်လန်ဆန်ဖြစ်ဖြစ်ဘိုက်ကလေးများအောင့်ရင်တော့ AX တောက်တာပေါ့သူယောဂနဲ့သူဆေးတွေးတဲ့အခါမှာပြောက်ကင်းသွားကြတာပါပဲတက်တာသွားကြတာပါပဲစိတ်မကျမ်းမာခြင်းတွေဖြစ်တဲ့အခါမှာတော့ကျွန်တော်တို့တွေဟာကုသဖို့ခဲရင်ပါတယ်အဲ့ဒီခါမှာကျွန်တော်တို့စိတ်ကိုကုသဖို့အတွက်
စောက်တွေကအရေးပါခဲ့ပါတယ်။စောက်တွေကစေးလုံးကလေးတွေလိုပါပဲ။ကျွန်တော်တို့ရဲ့စိတ်မချမ်းမာခြင်းတွေကိုတက်တာစေနိုင်ပါတယ်။ထူထောင်လာစေနိုင်ပါတယ်။စောက်တွေကိုဘာကြောင့်စေးလုံးလေးတွေလို့တင်စားရလဲဆိုတော့စောက်တွေကကျွန်တော်တို့ရဲ့ဖြစ်ပေါ်နေတဲ့စိတ်မသက်သာမှုတွေကိုစောက်အမျိုးအစားလိုက်ကုသပေးနိုင်ကြလို့ပါ။စောက်စေးလုံးလေးတွေပေါ့။နှလုံးသားကိုနူးညံ့စေပြီးအုံနောက်ကိုထက်မြက်စေတဲ့စောက်စေးလုံးလေးများ။တချို့စောက်အုပ်တွေကကျွန်တော်တို့ရဲ့နှလုံးသားကိုနူးညံ့စေတယ်၊ဒေါသကိုပြေလျော့စေတယ်၊မနာလိုမုန်းတီးခြင်းတွေကိုပြေလျော့စေတယ်၊ချက်ချင်းမြတ်တာတွေကိုတိုးပွားစေတယ်၊စာနာနားလည်တတ်ဖို့သင်ကြားပေးတယ်။ဆရာကြီးဦးအောင်သင်ရဲ့လက်ခံလိုက်စမ်းပါ။တကယ့်အမှုပညာ။အဲ့ဒီစောက်တွေကိုဖတ်ပြီးဘဝမှာမွေးရပါဖြစ်တည်လာခဲ့တဲ့အရာတွေကိုအားနည်းချက်တွေကိုမမြင်တော့ပဲအာသာချက်တွေအဖြစ်ပြောင်းလဲသွားနိုင်ခဲ့ပါတယ်။ဆရာကြီးဦးနုရဲ့မိတ္တပလနီကစောက်ကိုဖတ်ပြီးဘဝမှာကိုမားနေတဲ့လူမှုနယ်ပယ်ကပေါင်းသင်းဆက်ဆံရေးတွေကိုပြုပြင်ပြောင်းလဲပြစ်နိုင်ပါတယ်။ဆရာကြီးရွှေဦးထောင်းရဲ့တသက်တာမှတ်တမ်းနဲ့အတွေးခေါ်များစာအုပ်ကိုဖတ်ပြီးဘဝမှာကိုယ့်ကိုယ်ကိုပြုပြင်ထိန်းချုပ်မှုအတွက်အထူးဆရာတွေအများကြီးခွန်အားတွေအများကြီးရခဲ့ပါတယ်။ဆရာကြီးတော်ရာဆွေရဲ့မှန်ကန်ခြင်းနဲ့ရည်ရင်ခြင်းစာအုပ်ကိုဖတ်ပြီးဘဝမှာကိုယ့်ဘက်ကမှန်အောင်မနေနိုင်ရင်ဘယ်သူ့ကိုမှလမ်းပြသူဦးဆောင်သူအဖြစ်မပြောရဲဘူးတဲ့။မလောက်ကန်ရဲတော့ဘူးဆိုတဲ့အသိပညာကိုကောင်းကောင်းကြီးရခဲ့ပါတယ်။ဆရာကြီးတက္ကသိုလ်ဖုံးနိုင်ရဲ့တငယ်ချင်းလိုပဲဆက်ရွယ်ခွန်မီခိုင်းကိုဖတ်ပြီးဘဝမှာကိုချစ်ရတဲ့သူတယောက်ကိုဖွင့်ရမပြောဖြစ်ပဲရေကုန်နှုတ်ပေပြီးတည်သွားရမယ့်အဖြစ်ကိုဘယ်တော့မှအဖြစ်မခံဘူးလို့ဆုံးဖြတ်ချက်ချခဲ့တဲ့အထိခိုင်ကိုတနာခဲ့ပါတယ်။ဆရာကြီးချေဦးညိုရဲ့လင်္ကာတိပချစ်သူစာအုပ်ကိုဖတ်ပြီးဘဝမှာလူတယောက်ကိုရှုမြင်တဲ့အခါမကောင်းတာတွေပဲကြည့်ပြီးမဆုံးဖြတ်တော့ဘူး။တခြားရှုတော့ကနေခံစားပေးတတ်လာတယ်။ဆရာဖေမင်းရဲ့နှလုံးသားအာရာစာအုပ်ကိုဖတ်ပြီးဘဝမှာကိုချင်းစာတတ်တဲ့နူးညံ့တဲ့စိတ်ထားကိုဖြစ်စေတဲ့နှလုံးသားဖြစ်အောင်အ ਨੇ ဆုံးစင်ကျင်နေထိုင်တတ်လာပါတယ်။ဆရာမင်းလူရဲ့ငှက်ကလေးစာအုပ်ကိုဖတ်ပြီးဘဝမှာပြိပက္ခတွေနဲ့မိဘနှစ်ယောက်ချာမှာနေ့စဉ်ကြုံတွေ့နေရတဲ့သားသမီးတယောက်ရဲ့ရှင်တဲကခံစားချက်ကိုနစ်နစ်နဲ့နဲ့ခံစားရပြီးမိဘတွေအားလုံးကိုပေးဖတ်ချင်လောက်အောင်လူတယောက်ကိုအတိတရားတစ်ခုပေးခဲ့ပါတယ်လင်္ကာကြီးကျော်ရဲ့တိမ်တွေတောင်တွေနဲ့ခီးတွေစောက်ကိုဖတ်ပြီးဘဝမှာကိုထုကိုချွန်ကြိုးစားခဲ့တဲ့လူငယ်တယောက်ရဲ့ဆွဲသက်တည်းကိုမြန်တို့ပြီးချက်ရတဲ့သူတယောက်အပေါ်ထားတဲ့ကျင့်ဝတ်ဆောင်စည်းမှုတွေအတူတူလေးစားအားကြရပါတယ်ဆရာမချုရဲ့အမတ်တရစောက်ကိုဖတ်ပြီးစွတ်စွတ်ထွေးလို့စိတ်တက်နဲ့အမျိုးသမီးမျိုးကိုတွေ့အောင်ရှာချင်ခဲ့ပါတယ်ဘဝမှာစွတ်စွတ်ထွေးလို့ထက်မြက်ပြီးတရားရောက်ကိုမပိုင်ဆိုင်လိုက်ရလို့အညှို့တေးတွေနဲ့မရှိပဲကိုလန်းကိုလျှောက်ပြီးတရားရောက်ကိုကိုယ့်ဘက်ကသစ္စာတရားဘယ်လောက်မြဲမြံကြောင်ပြနိုင်တာကိုသိအားကြလေ့စားခဲ့ရပါတယ်။ဆရာမကြီးခင်နင်းယူရဲ့ပြားရည်ရိုင်စာအုပ်ကိုဖတ်ပြီးဘဝမှာမြိုက်လို့အတ္တလောဘကြီးပြီးကိုယ့်ရဲ့အကျိုးစီးပွားကိုရယူလို့မှုအတွက်သာဆိုဘယ်သူကိုခြာနှင်းရနေရဆိုတဲ့စိတ်ဓာတ်မျိုးမဖြစ်အောင်ကြိုးစားရမယ်ဆိုတဲ့အတိတရားတစ်ခုရခဲ့ပါတယ်ဆရာမကြီးဂျာနေကျော်မမလေးရဲ့သွေးကိုဖတ်ပြီးတိုင်းတစ်ပါးသားဖြစ်ဖြစ်လူမျိုးပါတာကွဲဖြစ်ဖြစ်ကိုသေးကိုသားပေါ်ထားတဲ့မေတ္တာတရားဟာအထူးထူပါပဲလားဆိုပြီးလူမျိုးကွဲအမရင်တယောက်ရဲ့မောင်တယောက်ပေါ်ထားတဲ့မေတ္တာတရားကိုသိရှိနားလည်ပြီးကိုမအရင်ကိုပိုးတွက်တာချစ်တက်လာခဲ့ပါတယ်ဆရာမကြီးရဲ့နွမ်းလျအိမ်ပြန်စောက်ကိုဖတ်ပြီးဘဝမှာကိုပိုင်ဝန်ချင်းက broken family ကတငယ်ချင်းတွေကိုပိုသနာမိသွားပါတယ်။ပိုလဲဂယုစိုက်ပေးဖို့အတွက်အတိတ်တရားတစ်ခုရခဲ့ပါတယ်။ဆီယာမမက်ဆန်တာရဲ့ကွက်လက်ကလေးဖြစ်ပေးပါစောင်းကိုဖတ်ပြီးဘဝမှာကိုသာမိဘတယောက်ဖြစ်လာရင်အလတ်ဆိုတဲ့သားသမီးကိုလည်းမလတ်ရအောင်စောင့်ရှောက်မယ်ဆိုတဲ့အတိတ်တရားတစ်ခုရခဲ့ပါတယ်။ဆီယာမခင်ခင်တို့ရဲ့မိုင်းကန်စောင်းကိုဖတ်ပြီးဘဝမှာတစ်ခုခုကိုဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကကောင်းချိုးပေးနိုင်ပေမဲ့အစွဲလန်းကြီးအတများပြီးတခုခုကိုရယူလို့စိတ်ကကြီးစုနေတဲ့အခါဘဝကိုဒုက္ခပေးတဲ့ကြောင်းမိုင်းအကံဘဝကိုရင်နှင့်တနာရင်အတိတရားတွေရခဲ့ပါတယ်။ဆရာထင်လေးရဲ့ပေါ်လီယာနာစာအုပ်ကိုဖတ်ပြီးဘဝမှာအရာရာကိုမကောင်းတာတွေပဲရှုမြင်တတ်တဲ့အကျင့်ပြောက်ပြီးကောင်းတဲ့ဘက်ကတွေးခေါ်တတ်လာပါတယ်။ positive thinking ရလာခဲ့ပါတယ်။ Oxford ဆရာတော်ဦးစောတိကနဲ့ဆရာတော်အရှင်စန္ဒာထီကတို့လိုဆရာတော်ကြီးတွေရဲ့စာအုပ်တွေဖတ်ပြီးဘဝကိုလောဘဒေါသ
moha, a tanaizune on Josabi, shintan talabare. Disaudi papi jema. Sout the mu chin alight, genoye nlondari, unaudigu, sepia on qua pigabare. Disaudi got genoria unaune nlonda adre, siluniba. Eitea, sepiani deca, pasauli pame. Sitadri jani deca, pasauli pame. Saudi got genorutre, silun liri lu, pipola deca. Semejamamu lile, guta pinangabare. Eraja, genoru, guboago, injin te, maunebi, bawakire, trajareka, semejamamu rigo, guzabo, sao silon liri, taujabame. Sao silon rigo, tani, sangamine laupe, a chimpe taunae. Segu, a gonson ohara, pinanane, tulubabe. Genoru chonsi, inga, lurigo, sao silon lirune, bawaye, nilanguerigo, mountobi. ပြိုလဲရင်းရံခြင်းတွေကိုဖိမကူညီရအောင်စိတ်ဓာတ်တွေပြိုလဲတဲ့အခါကိုယ်တိုင်ပြန်ထူမှန်းနိုင်ဖို့စားဖက်ပါလူတွေရဲ့ပြောင်းလဲတတ်တဲ့စိတ်ကိုခံနိုင်ရှိဖို့စားဖက်ပါမကြောက်ဖဲနဲ့ရင်ဆိုင်တတ်ဖို့အတွက်စားဖက်ပါစိတ်တွေညှစ်ထွေးလာတဲ့အခါစိတ်ကိုကြည်လင်တန်ရှင်းဖို့အတွက်စားဖက်ပါဒေါသထွက်လာတဲ့အခါကိုယ့်ကိုယ်ကိုပြန်ထိန်းချုပ်နိုင်ဖို့အတွက်စားဖက်ပါအတဲကွဲတဲ့အ
လောကရန်ကိုအကောင်းဆုံးရင်ဆိုင်တက်ဖို့စာဖတ်ပါကိုကိုကိုပြန်ရှာမတွေ့တဲ့အခါစာဖတ်ပါဘယ်ကနေဖတ်ဖတ်နှလုံးသားလှပြီးစိတ်ခွန်အားရှိဖို့ဒီနေ့15မိနစ်စာဖတ်ပါတင်းကိုတင်းပြောင်းလဲဖို့အတွက်စာဖတ်ပါအေးမြငြိမ်းချမ်းပြီးပျော်ရွှင်အောင်နေထိုင်နေတခြားသူကကျွန်တော်တို့မဟုတ်ပါဘူးကျွန်တော်တို့ပြူးမှုတဲ့အတိုင်းပြန်ရဖို့မမျောလင့်ပါနဲ့မမျောလင့်ခြင်းဥယျင်ငါအမြဲတမ်းပျော်ရွှင်မှုကိုခံစားရတယ်ဘာကြောင့်လဲတစ်လားအကြောင်းကတော့ငါဘယ်သူစီကဘာကိုမှမမျောလင့်လို့ပါပဲမျောလင့်ခြင်းကအမြဲတမ်းနာကျင်စေတယ်လေဝီလျံရှေးစပီးယာကျွန်တော်ငငယ်ကအပေါင်းသင့်သိမ့်မဲ့ပါတယ်အထူးသဖြင့်တော့ကျွန်တော်ချစ်ရတဲ့တငယ်ချင်းတွေကိုတခြားသူနဲ့တငယ်ချင်းဖြစ်သွားမှာတခြားသူတွေကိုပိုခင်သွားမှာတိတ်ကြောက်တတ်တာပါကလေးတစ်ပါးကကိုချစ်ခင်ရတဲ့တငယ်ချင်းများတခြားသူကိုပိုခင်သွယ်သွားရင်စိတ်တော့ကရောက်တတ်တာပါပဲညာဘက်တွေဆိုအိပ်ရတဲ့တော်တော်နဲ့အိပ်မပြောပါဘူးကစားနေရင်လဲငါကဒါလောက်ခင်နေတာမုန်းတွေလည်းပဲကျွေးနေပါရင်နဲ့သူကတော့တခြားသူကိုမုန်းတွေကျွေးတခြားသူကိုပိုခင်တာလားဆိုပြီးစိတ်မကောင်းဖြစ်ပြီးမပျော်ရွှင်ရပါဘူးအဝေရောက်လာတဲ့အခါမှာတော့ပြင်ပစောက်တွေဖတ်တယ်တရားပွဲတွေလိုက်နာကြတာကနေတဆင့်ကိုယ်စိတ်ကိုယ်ကိုနားလည်ခဲ့ပါတယ်အကြောင်းကတော့ကျွန်တော်တို့ရဲ့ပျော်ရွှင်မှုအတွက်ကျွန်တော်တို့ကတခြားသူစီကမျောလင့်နေခဲ့မိတာပါ။ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်၊ကိုပြုမှုတဲ့အတိုင်းတံပြန်တက်ရောက်တတ်တယ်။တကယ်တမ်းကျတော့ကောင်းတာလုပ်တိုင်းလဲကောင်းတာတွေတံပြန်ရတာမျိုးကနေပါပါတယ်။ကိုပြုမှုတဲ့အတိုင်းကို့အပေါ်ချက်ချင်းတံပြန်တက်ရောက်မှုတွေဆိုတာကလည်းရှိတော့ရှိပေမဲ့နေပါပါတယ်။အချိန်ကာလတစ်ခုတော့ကြာတာမှန်ပါပါဒါပေမဲ့ကောင်းတာလှုပ်လိုက်တာနဲ့ချက်ချင်းကောင်းတဲ့သူဖြစ်သွားတာတော့အမှန်ပါပဲ။ကိုပြုမှုလိုက်တဲ့အတိုင်းချက်ချင်းကိုယ်အသွင်ပြင်ဟာအပြုတ်အမူတိုင်းဖြစ်သွားတာလည်းအမှန်ပါပဲ။တစ်ဖက်သူရဲ့တံပြန်မှုကကြာချင်းကြာမယ်၊မြန်ချင်းမြန်မယ်။တစ်ဖက်သူရဲ့တံပြန်မှုပေါ်ကိုယ့်စိတ်ကိုအာယုံပြုထားလိုက်တာဟာကိုယ့်ရဲ့ပျော်ရွှင်မှုကသူ့အပေါ်မူတည်နေတာပဲ။စီပေးရင်ဆံရမယ်ဆိုတဲ့စီးပွားအတွက်တွက်ချက်မှုမျိုးဘဝနေထိုင်မှုတွေကျင့်သုံးလာတဲ့အခါပျော်ရွှင်ရပါမလဲလားကိုပေးလိုက်တဲ့အရာကိုပြုမှုလိုက်တဲ့အရာတွေပေါ်တစ်ဖက်သူကအတိမတ်ပြုသည်ဖြစ်စေမပြုသည်ဖြစ်စေကိုကမေတ္တာထားပြုမှုလုပ်ကံပေးလိုက်တဲ့အခါကိုပျော်ရွှင်တာပဲလုပ်မလားဘယ်သူစီကမှဘာမှမမျောလင့်ခြင်းကကိုစိတ်ကိုပျော်ရွှင်စေတာမျိုးပါတခါကလည်းကျွန်တော်တငယ်ချင်းတယောက်ကတမိုင်မိုင်တထွေထွေနဲ့အလုပ်လုပ်လဲစိတ်မပါတငယ်ကြီးတွေနဲ့စိုင်းတန်းကြလဲမပျော်ရွှင်တဲ့ဖြစ်နေခဲ့မှုပါတယ်။နှစ်ယောက်ထက်အေးဆေးဆုံးမှသူ့ကိုကျွန်တော်မေးကြည့်တယ်။ဘာဖြစ်နေသလဲဆိုတာပေါ့။မေးကြည့်မှသိရတာက "तू ကအိမ်မှာတားအလက်ပါတယ်။အလုပ်တွေစူးစမ်းပြီးရသမျှလစာတွေလည်းပြန်အပ်ပေမဲ့သူ့အဖေနဲ့အမြဲကတောက်ကဆက်ဖြစ်ရပြီးသူ့ဘောမကောင်းမြင်ဘူးလို့ဆိုပါတယ်။အဲ့အတွက် तू ဘာကိုမှမစူးစမ်းချင်တော့တယ်လို့ဘာကိုမှပျော်ရွှင်စရာမကောင်းတော့ဘူးလို့ဆိုပါတယ်ဟုတ်ပါတယ်ကျွန်တော်လဲတားလက်မှု
အခါတလေတော့လေသူ့လိုမျိုးတွေးမိတာမှန်ပါပဲအိမ်တော်တဲ့အကြီးဆုံးအမအတွက်ပူပင်ကြကြောင်းတက်နေတဲ့အငယ်လေးအတွက်ပူပင်ကြနဲ့အလုတ်လုတ်ဝင်ငွေရှာနေရတဲ့ကျွန်တော်တို့နဲ့တော့အိမ်မှာတကြက်ကြက်ပါပဲတကယ်တကယ်ကြတော့မိဘဆိုတာကိုသားသမီးကိုအကုန်ချက်တာကြီးပါပဲဘယ်သူကိုတော့ပိုချက်တာမျိုးရှိတန်ကောင်းရှိပေမဲ့သားသမီးဒုက္ခရောက်ရင်ပူပင်တော့ကရောက်ရတာတူတယ်လို့ဘယ်သားသမီးအပျော်ကြုံရပါစေတန်းတူရင်တွေကပျော်ကြတာပါပဲ69ရာခိုင်နှုန်းသောမိဘတွေကသားသမီးတွေပေါ်ဘာပြန်ပေးပါစေဆိုတဲ့မျောလင့်ချက်မျိုးမပါပါဘူးငါသားသမီးလေးအဆင်ပြေပါစေအောင်မြင်ပါစေဆိုတဲ့စိတ်မျိုးနဲ့ပဲမွေးဖွားပြုစုပြုထောင်ခဲ့ကြတာပါအလိုက်တီလိုတုံ့ပြန်မှုပြန်ရခဲ့ရင်တောင်အတိုင်းမသိပျော်နေကြတာပဲမဟုတ်လားအဲ့အတွက်သူတို့ကသားသမီးပေါ်ဘာမျောလင်းခြင်းနဲ့မှမရှင်းတန်စေခဲ့လို့ပြောနေကြတာပါသားသမီးကလည်းပဲမိဖအပေါ်တိတတ်တဲ့အခါဘာပြန်ရပါစီဆိုတဲ့စိတ်နဲ့လှုပ်တဲ့အခါစိတ်ပျော်ရှင်မှုရမ်းမတယ်လားငါမိဖကိုငါဘလောက်ကတော့လိုက်ပါပြီဆိုပြီးဘန်းပြပြီးပဝန်းကျင်ရဲ့အတိမတ်ပြုမှုမိဖရဲ့ချီးကျူးမှုမျိုးကိုလိုချင်တာမျိုးဆိုရင်တော့အလုံးစုံပျော်ရှင်ရမှာမဟုတ်ပါဘူးအဝေးနေတဲ့သားသမီးထက်နီးနေကြတဲ့သားသမီးဟာမိဘနဲ့တကြက်ကြက်ဖြစ်နေကြတာပါပဲကိုကအမြင်မတော်လို့ပြောလိုက်မိဘကအမြင်မတော်လို့ပြောလိုက်နဲ့တဆူဆူပါအဲ့တော့ကိုမိဘကိုကိုတန်ဖိုးထားစောင့်ရှောက်လုပ်ကင်ပေးရမှာကိုလိုမို့လားအဲ့ဒီအပေါ်မှာမျောလင့်ချက်တွေထားပြီးငါကလုပ်ကင်ပေးနေပါလိမ့်နဲ့ငါပေါ်ကြအသီးမတ်မပြုတ်အလေးမထားလိုက်တာဆိုပြီးပူဆစ်တော့ကဖြစ်နေတော့ကိုပဲစိတ်ထန်ရမှာမို့လားတခြားသူတွေပေါ်မှာတောင်မဟုတ်သေးပါဘူးမိဘနဲ့သားသမီးကြားမှာတောင်ဘာမျောလင်းချက်မှမရှိတဲ့အခါစိတ်ပျော်ရွှင်ရတာပါပဲမျောလင်းချက်တွေထားတဲ့အခါနာကျင်မှုတွေကိုလည်းရရှိကြရတာပါပဲနောက်တော့တငယ်ချင်းကဘယ်လိုပဲတဆူဆူဖြစ်နေပါစေသူမိဘအပေါ်သူ့လိုပေးရမှာလှုပ်ပေးရင်ပျော်ပျော်နေတဲ့အခါစိတ်ပြန်ပျော်ရွှင်သွားခဲ့ပါတယ်ဘဝချင်းအပေါ်မှာလည်းပဲဒီလိုပါပဲကျွန်တော်တို့ကတခုခုပြန်ရပါစေဆိုတဲ့စိတ်နဲ့မျောလင်းချက်နဲ့ပြုမှုလုပ်ကံပေးပြီးရှင်သန်ကြတဲ့အခါစိတ်တော်ကရောက်ကြတာပါပဲ။ဝမ်းနဲ့ကြတာပါပဲ။နာကျင်ကြတာပါပဲ။တခြားသူကကျွန်တော်တို့မဟုတ်ပါဘူး။ကျွန်တော်တို့ပြုမှုတဲ့အတိုင်းပြန်ရဖို့မမျှော်လင့်ပါနဲ့။ပေါင်းခြင်းမှာရှင်သန်ရတဲ့အခါတက်နိုင်စွမျှော်လင့်ချက်တွေနဲ့မရှင်သန်တဲ့အခါစိတ်သက်သာရရတာအမှန်ပါပဲ။စိတ်တရားတွေလည်းနှဲပါမှအမှန်ပါ။ကျွန်တော်တို့ခန္ဓာကိုယ်ပေါ်မှာရတဲ့ဒဏ်ရာတွေကျွန်တော်တို့ရဲ့စိတ်မှာရတဲ့ဒဏ်ရာဟာပြောက်ခွင့်မှုအတွက်အခက်အခဲဆုံးတန်ရပါပဲ။အဲ့တော့စိတ်တန်ရာတွေအနည်းဆုံးရှိနေဖို့လိုအပ်တယ်မို့လား။အကြောင်းကတော့ကျွန်တော်တို့ရှင်သန်နေထိုင်ရဖို့ဒူတောင်းလာတဲ့လူ့ဘဝမှာပျော်ရွှင်မှုအများဆုံးနဲ့ဖြတ်သန်းရဖို့လိုတယ်မို့လား။ကျွန်တော်တို့ရဲ့ပျော်ရွှင်မှုကိုကိုယ်တိုင်ဖန်ဆင်းဖို့ဆိုတာကိုယ်စိတ်ပေါ်မှာပဲမူတည်ပါပဲ။အဲ့ဒီထဲကမှဘယ်သူပေါ်မှာမှမျောလင့်ချက်နဲ့ကူညီပေးလိုက်တာမျောလင့်ချက်နဲ့ပြုမှုပေးလိုက်တာမျိုးမလုပ်ချင်းနဲ့ပျော်ရွှင်မှုကိုရယူလို့ရတယ်မဟုတ်လားဘယ်သူပုံမှန်မှမျောလင့်ချက်မထားခြင်းနဲ့စိတ်တန်ရာတွေနေပါကြပါတယ်ဘယ်သူအပေါ်မှာမှမျောလင့်ချက်မထားခြင်းနဲ့နာကျင်ခြင်းတွေကိုအတတ်နိုင်ဆုံးရှင်းချကြမင်းတော့အပြန်အလှန်လက်ကလေးများလွန်ခဲ့တဲ့ညကကျွန်တော်ရုပ်ရှင်ခါတကပြန်ကြည့်ဖြစ်ပါတယ်အဲ့ဒီရုပ်ရှင်ခါကတော့ Forest Gump ပါပဲအော်စကာဆုတွေအများကြီးရခဲ့ပြီးမင်းသားကြီးတွန်ဟတ်ရဲ့ကဘာကျော်ခံတွင်ရုပ်ရှင်ခါတကပါForest Gump ကိုငငယ်ကတခါကြည့်ဘူးပါတယ်။ကြိုက်တယ်ဆိုတော့ထက်ညာရင်မပြည့်မီတဲ့ Forest နေရာမှာသေယုတ်ဆောင်တဲ့ Tom Hanks ရဲ့အချို့အမူအရာတွေကကျွန်တော်တို့ကိုရေမောစေတယ်။တနာစရာကောင်းစေတယ်။ဒါတော့ပါပဲ။ဘဝတွေကကံကြမ္မာစေရလား၊လေးနေရဘဝလားဆိုတဲ့ရုပ်ရှင်ရဲ့ဆိုလိုရင်းတွေလည်းကလေးတယောက်အနေနဲ့နားမလည်ခဲ့တာအမှန်ပါ။ဒုတိယအချိန်ပြန်ကြည့်ရတဲ့အချိန်မှာတော့ကျွန်တော်ကို Forest Gump ကအများကြီးစိုးမိုးခဲ့တယ်လို့အများကြီးအတွေးပွားစေခဲ့ပါတယ်။ Forest Gump ရုပ်ချင်တဲ့မှာ Forest ကဘွဲရပြီးစက်ထဲဝင်တဲ့အချိန်မှာသူ့အတွက်ငယ်ငယ်ချင်းတယောက်ရခဲ့တယ်။သူ့နာမည်ကဘာဘာဖြစ်ပြီးသူကလူမဲတယောက်ပါ။လူတကာဖဲချင်းပြီးငြင်းရီမပြည့်မီတဲ့ Forest ရဲ့အသားအရောင်ခွဲချလို့ပေါင်းသင်းမဲ့နေတဲ့ဘာဘာတို့အပြန်လန်အရေးတူပေါင်းသင်းခဲ့ကြတယ်။သူတို့နှစ်ယောက်ကအမြဲတရွဲ့တွေနေခဲ့ကြတာဘီယန်နာစစ်မြေပြင်ရောက်ပြီးဘာဘာတည်တဲ့အထိပါပဲ Forest ကတနတ်ထံရာတွေနဲ့ဘာဘာကိုပြက်ကွင်းထဲကနေပြီးရအောင်ကဲထုတ်ခဲ့ပေမဲ့အသက်မမီခဲ့ပါဘူးနောက်တော့ဘာဘာနဲ့ပြောခဲ့တဲ့ကတိအတိုင်း
တင်မောတစင်းဝယ်ပြီးပစုံတွေဖမ်းရတဲ့အကျိုးမြတ်ထဲကနေဘာဘာမိသားစုကိုကူညီထောက်ပံ့ပေးခဲ့ပါတယ်။ရုပ်ရှင်တကားလုံးမှာဘာဘာနဲ့ Forest အကြောင်းကိုကျွန်တော်ကြွက်ပြီးပြောရတဲ့အကြောင်းရှိပါတယ်။ရှင်တဲပို့ပြီးတော့မှတ်မိလွမ်းကြံရိတ်ခဲ့စေတဲ့အကြောင်းလည်းရှိပါတယ်။အဲ့ဒါကဘေးနဲ့စစ်မြေပြင်ရဲ့မိုးတဲညတညမှာရှွန်တော်ထဲမှာ Forest နဲ့ဘာဘာတို့တယောက်ကိုတယောက်မိပြီးထိုင်ကြတဲ့အခန်းကစကားလေးတွေကြောင့်ပါပဲဘာဘာက forest ကိုပြောခဲ့ပါတယ်ငါတို့ဘာလို့ဒီလောက်တွဲဖြစ်နေကြတာလဲမင်းသိလားငါတို့ကတယောက်ကိုတယောက်စောင့်ရှောက်ကြလို့လေကွာရေကိုလိုရောတငယ်ချင်းလိုရောပေါ့တဲ့ဘာဘာက forest ရဲ့ညံရီမပြည့်မီမှုအပေါ်အားနဲ့ချက်ဖြစ်မရှုမြင်ခဲ့တယ်လို့ forest ကလည်းဘာဘာအပေါ်ဘယ်လိုမှမမြင်ခဲ့ပါဘူးဥပမာလူမဲမှုမပေါင်းမှုဆိုတဲ့အသည့်မျိုးတွေပေါ့တိုက်ပွဲမှာပြစ်ခတ်နေတဲ့ဂျားတွေကဒံယာပရပွားနဲ့ဘာဘာကိုရအောင်ရှာထမ်းထုတ်တာတွေဘာဘာကိုပြီးခဲ့တဲ့ဂတိအတိုင်းပဇွန်တွေဖမ်းပြီးတင်းမောကပတိန်လုတ်ခဲ့တာတွေဘာဘာပြောခဲ့တယ်လို့သူတို့နှစ်ယောက်ကတယောက်အပေါ်တယောက်ညီကိုတငယ်ချင်းတွေလို့အပြန်လန်စောင့်ရှောက်ခဲ့ကြလို့တွဲလို့ရတာပေါ့တယောက်ရဲ့ခံစားချက်ကိုတယောက်ကနားလဲတယ်တယောက်ရဲ့အားနည်းချက်ကိုတယောက်ကဖိနှိပ်တာမကောင်းမြင်တာမရှိလို့ပါပဲကျွန်တော်တို့ဘဝတွေမှာကောတငယ်ချင်းကောင်းတယောက်လောက်ပိုင်ဆိုင်မြည်လားကို့အပေါ်နှင်နာခံတဲ့နားလည်မှုပေးတဲ့တငယ်ချင်းမျိုးကို့အားနည်းချက်ကိုဟာသလို့မြင်ပြီးမနှိပ်ကွတ်တတ်တဲ့တငယ်ချင်းမျိုးကို့အားနည်းပြိုလဲတဲ့အခါဖေးမပေးပြီးကို့ပျော်ရွှင်စရာရှိတဲ့အခါဟမ်းမဆောင်ပဲအားရပါရကူပျော်ပေးတဲ့တငယ်ချင်းမျိုးတကယ်တော့ကျွန်တော်တို့က Forest Gump လို့ဖြူစင်ပြီးကို့အပေါ်ရိုးသားစွာချစ်မြတ်နိုးတဲ့တငယ်ချင်းကောင်းမျိုးပဲလူချင်းခဲ့တာပါသူများအတွက်တငယ်ချင်းကောင်းဖြစ်အောင် Forest Gump လိုတငယ်ချင်းမျိုးဖြစ်အောင်တော့မနေချင်ခဲ့ကြပါဘူးကျွန်တော်တို့တွေလောကကြီးထဲမှာကျင်လည်ရတဲ့အခါလူမှုပတ်ဝန်းကျင်နဲ့ရှောင်လွှဲလို့မရအောင်ထိတွေ့ကြမှာပါအဲ့ဒီအခါဘယ်သူမှအနာမရှိတဲ့အချိန်တယောက်တည်းရင်ဆိုင်ဖြည့်ရှင်းနိုင်အောင်ကိုအားကိုကိုတက်ဖို့ကြိုးစားနေထိုင်တတ်ရတယ်လို့ကို့အပေါ်အပြန်လန်နားလည်နိုင်တဲ့မိတ်ဆွေမျိုးလည်းရှိထားတင်တာပါပဲလူတွေကငါ့အပေါ်မကောင်းဘူးဘယ်သူတငယ်ချင်းမှငါ့အပေါ်မကောင်းဘူးငါမှတော့တငယ်ချင်းကောင်းမိတ်ဆွေကောင်းတယောက်မှမရှိဘူးဆိုပြီးလူအများစုကပြောတတ်ကြပါတယ်အဲ့လိုလူတွေအများစုကြည့်လိုက်ရင်သူတို့ကိုယ်တိုင်ကတငယ်ချင်းကောင်းမိတ်ဆွေကောင်းဖြစ်အောင်မနေထိုင်တာများပါတယ်ကျွန်တော်တို့မှာမိတ်ဆွေကောင်းတယောက်ယောက်ရှိနေဖို့တော့လိုအပ်တာပါပဲငွေကြေးအခက်ခဲမကူညီနိုင်ရင်တောင်ကျွန်တော်တို့ရဲ့ကောင်းခြင်းဆိုးခြင်းတချို့ကတော့ပြောပြရင်ဖွင့်လို့ရတယ်မို့လားကျွန်တော်တို့ရဲ့တချို့ကိစ္စတွေမှာယုံကြည်ဖက်တွယ်လို့ရတဲ့အလုံးပိတ်အခန်းတွေအဖြစ်ပေါ့တငယ်ချင်းကောင်းဆိုတာစိန်ထက်ရှားတာအမှန်ပါစိန်ဆိုတာကပတ်စံရှိလာတဲ့အခါဝယ်နိုင်ပေမဲ့ပတ်စံတွေဘလောက်ရှိရှိတငယ်ချင်းကောင်းမိတ်ဆွေကောင်းကိုတော့ဝယ်လို့မရပါဘူးတချို့သူတွေကြတော့ကိုယ့်ပေါ်ကောင်းတဲ့သူတွေရှိပါရဲ့ကိုကအပြန်လန်ချစ်ခင်ကျင်နာမှုမရှိတဲ့အခါဝေးလွန့်သွားကြတာပါပဲအဲ့လိုနဲ့တငယ်ချင်းကောင်းဆိုတာမရှိကြတော့ပါဘူးကိုယ်ပေါ်နားလည်ပေးကျင်နာပေးတဲ့တငယ်ချင်းမျိုးရှိလာတဲ့အခါကျွန်တော်တို့ဘက်ကအပြန်လန်နားလည်ချစ်ခင်ကျင်နာပေးရမှာပါပဲကိုကိုကိုတွဲပေးတဲ့လက်တွေကိုကိုကစိတ်လို့လက်ရပြန်ဆွဲမှမြဲမှာမဟုတ်လားနားလည်မှုတွေလွဲကြရင်လဲညှိနှိုင်းဖြေချကြရင်ချစ်ခင်မှုဆိုတာမြဲနေမှာပါပဲကျွန်တော်တို့မှာတငယ်ချင်းကောင်းရှိနေဖို့ဆိုတာအပြန်လန်နားလည်ပြီးဒီကိုမောင်နှမတွေလိုချစ်ခင်စောင့်ရှောက်တတ်ဖို့ပဲလိုတာပါအပြန်လန်ထားရှိတဲ့ဖြူစင်တဲ့မေတ္တာဟာဘယ်လောက်ထိနေဆိုင်ကြောင်ကျွန်တော်တို့သိရှိလာတဲ့အခါကဘာကြီးဘယ်လောက်လှကြောင်ကျွန်တော်တို့သိလာပါလိမ့်မယ် Forest လိုတငယ်ချင်းမျိုးရဖို့ဘာဘလိုတငယ်ချင်းမျိုးဖြစ်အောင်ကျွန်တော်တို့နေကြရပါမယ်မိတ်ဆွေတငယ်ချင်းကောင်ရဖို့ဆိုတာကိုယ်တိုင်ကလည်းမိတ်ဆွေတငယ်ချင်းကောင်ဖြစ်ဖို့လိုတာပါပဲအဲ့ဒီအခါကျွန်တော်တို့ကဘာဟာအေးမြငြိမ်းချမ်းနေပါလိမ့်မယ်တငယ်ချင်းကောင်းလိုချင်တဲ့အခါတငယ်ချင်းကောင်းဖြစ်အောင်နေရပါတယ်အပြန်လန်မြတ်တာဟာအကြံဖန်ချစ်တာမဟုတ်ကြောင်းနားလည်သွားတဲ့အခါမှာတငယ်ချင်းကောင်းကိုတွေးရပါလိမ့်မယ်စီပေးပြီးဆန်လိုချင်တာမျိုးထက်မျောလင်းချင်မပါဖြူစင်တဲ့မြတ်တာတွေးတဲ့အခါတန်ဖိုးထားတုံ့ပြန်တတ်ရပါမယ်တငယ်ချင်းကောင်းဆိုတာဘယင်မင်းလောင်ရှာတယ်လို့မျိုးကဘာပတ်စရာမလိုပါဘူးဖြူစင်တဲ့မြတ်တာပေးလာသူကိုစာနာနားလည်မှုတွေနဲ့အပြန်လန်ချစ်ခင်ကျင်နာတတ်ဖို့ပဲလိုတာပါစိန်ထက်ရှားတဲ့တငယ်ချင်းကောင်းတွေကိုတန်ဖိုးထားအပြန်လန်နားလည်မှုပေးကြရအောင်
ဘယ်သူအတွက်ရှင်းတယ်မလဲဘယ်သူကငါ့ကိုဘယ်လိုပြောလိုက်တာဘယ်သူကငါ့ကိုဘယ်လိုလုပ်လိုက်တာဘယ်သူကငါ့လောက်တောင်ပြစ်မရှိပဲငါ့ကိုဘယ်လိုကြောသွားတာဘယ်သူလုပ်တယ်လို့ငါတော့မလုပ်နိုင်ဘူးငါဘယ်သူလိုဖြစ်ချင်လိုက်တာငါဒီတစ်ခေါက်တော့ဘယ်သူထက်သားပါအောင်မလားဘယ်သူကြတော့လှလိုက်တာငါမှာတော့ဘယ်သူလိုမရှိဘူးဘယ်သူသွားတယ်လို့စားတယ်လို့ဘဝလေးရချင်းလိုက်တာဘယ်သူငါထက်သာသွားလို့မဖြစ်ဘူးအပေါ်ကအတွေ့တွေတွေးဘူးပါသလားကျွန်တော်လည်းပဲတွေးခဲ့ဘူးပါတယ်အဲ့လိုတွေးနေခြင်းကိုဝင်ကဆော့အတွေ့လို့ခေါ်ပါတယ်သူများဘဝအခွန်တွေတဲဝင်ပြီးတော့ရှင်သန်နေခြင်းမျိုးပါပဲကျွန်တော်လည်းပဲသူများဘဝတွေကိုယ်ခေါင်းပေါ်တလေးတလံတင်ပြီးရှင်သန်ခဲ့ဘူးပါတယ်တချို့တွေဟာသူများဘဝတွေကိုတင်ဆောင်ပြီးကိုယ်ရှင်သန်မှုကိုလေးလေးလံလံရှင်သန်တတ်ကြပါတယ်ကိုယ်ရှင်သန်မှုမှာကိုဘဝကိုကြည့်ကိုဖြစ်တည်မှုကိုကြည့်ပြီးရှင်သန်မှုမေမျောနေတတ်ကြပါတယ်တခြားသူတွေနဲ့ကိုဘဝကိုရှင်လိုက်ပြီးစိတ်ကိုတောကပေးတတ်ကြပါတယ်ဒုက္ခပေးတတ်ကြပါတယ်သူများဘဝကတော့ကောင်းလိုက်တာငါဘဝကတော့ကန့်ဆုပ်လိုက်တာဖြစ်ချင်တာမဖြစ်ရတဲ့ဘဝငါကတော့ဆိုင်ခန်းသေးသေးလေးပိုင်နေသူကတော့ပွားယုံကြီးထိပိုင်နေပြီးသူဘာလုပ်နေလဲငါသူ့ကိုကြောက်အောင်ငါဘယ်လိုလုပ်ရမလဲတခါတလေကိုသွားနေတဲ့လမ်းကြောင်းတွေ themes တွေပါပြောင်းပြီးတပားသူကိုလေးလေးလံလံရွတ်တဲရှင်သန်နေတော့တာပါပဲကိုသွားနေတဲ့ကိစ္စဘာလဲတောင်မေ့ပြီးတခြားသူကိစ္စတွေပဲလိုက်တွေးနေတော့တာပါပဲအဲ့ဒီတော့ဘဝကနေပြောစရာမကောင်းဖြစ်လာတော့တယ်ဘဝကစိတ်ညစ်စရာတွေပေါ်လာပါတော့တယ်ကိုကိုကိုအလိုမကျဖြစ်လာပါတော့တယ်အဲ့ဒီခါကျွန်တော်တို့ဘွားတွေကဘာလို့ဘာကြောင့်ဘယ်သူဆိုတဲ့တခြားသူအပေါ်ကိုပဲအတွေ့အကြံတွေပုံထားတဲ့ဘာအတွေ့တွေကိုဖယ်ရှားပြဖို့လိုလာပါတော့တယ်ကိုဘွားတွေမှာတခြားသူတွေကိုခေါင်းထဲထည့်ပြီးရှင်သန်နေတဲ့ဘာအတွေ့တွေကိုဖယ်ရှားဖို့လိုတယ်လို့တွေးမိတဲ့အခါမှာဇလန်းလေးတစ်ပုဒ်ကိုသတိရသွားမိပါတယ်ဇလန်းကဒီလိုပါတခါကပြင်းနေတစ်ခုကမြို့လေးတစ်မြို့မှာကုန်တဲ့မွေးပြီးနမည်ကြီးတဲ့ဆရာဝန်ကြီးတယောက်ကဈေးကန်းဖွင့်ထားတယ်။အဲဒီဈေးကန်းကအမြဲတမ်းလူနာတွေပြည့်နေတတ်တယ်လို့ကုသမှုလည်းကောင်းတာကြောင့်တခါလာပြီးတာနဲ့နောက်လာစရာမလိုအောင်ယောဂါပျောက်ရှင်းကြတယ်။ဒါပေမဲ့အဲဒီမြို့ကန်လူချမ်းသာတွေကအမျိုးသမီးလူနာတယောက်ကတော့ဆရာဝန်ကြီးရဲ့ဈေးကန်းကိုခဏခဏရောက်လာတတ်ပါတယ်။တခါရောက်လာတိုင်းသူလာပြတဲ့ယောဂါကတခြားပြဿနာတစ်ခုကြောင့်ဆွဲကပ်ဖြစ်လာတဲ့ယောဂါမျိုးပါအိမ်ဘေးတိုက်ကလင်မယားနေတိုင်းရံဖြစ်တာနားထောင်ရတိုင်းသူ့မှာသွေးခဏခဏတိုးရတာမျိုးသူတို့စီးပွားဘက်ဘယ်မျိုးသမီးကဘာတွေလုပ်မလဲတွေးရလို့ခေါင်းကပ်ရတာမျိုးနှလုံးအောင့်ရတာမျိုးတွေပါဆရာဝန်ကြီးကသူ့ကိုစီးလဲကုရင်သူ့ပြောစကားတွေကိုပါနားထောင်ပေးရပါတယ်သူ့ဈေးကန်းလာပြတိုင်းသူပြောတဲ့စကားတွေထဲမှာသူ့အကြောင်းထက်တခြားသူတွေအကြောင်းပဲပိုပါနေပါတယ်သူယောဂါတွေကလည်းတခြားသူကိုကောင်းတဲ့ထဲထားတာကြောင့်ဖြစ်တဲ့စိတ်တန်ရာကစတဲ့ယောဂါတွေပါဘယ်သူကဘာကိုဘယ်မှာဘာလုပ်တာဆိုတဲ့ဘာအတွေးတွေနဲ့ပဲပြည့်နေနေပါတယ်တနေ့တော့သူဈေးကန်းစီကိုခဏခဏရောက်လာတဲ့အဲ့ဒီအမျိုးသမီးကိုဆရာဝန်ကြီးကဈေးကုသမှုအသက်တစ်ခုထပ်လုပ်ပေးခဲ့ပါတယ်အဲ့ဒါကတော့ယောသမီးကြီးရဲ့ဖြစ်နေတဲ့ယောဂါကိုအပြည့်ရှင်းပြောက်စေဖို့ပြည်နယ်တစ်ခုကဆရာဝန်ကြီးတယောက်စီကိုသွားကုခိုင်းတာပါပဲအဲ့ဒီမှာရှိတဲ့ဆေးကအမြန်ပျောက်ကင်းစေပြီးအသွားအပြန်နှစ်ရက်တာကြာမယ်ဆိုတဲ့အခါမှာအမျိုးသမီးကအဲ့ဒီပြည်နယ်ကိုသွားကုဖို့သဘောတူလိုက်ပါတယ်။ခေးထွက်မဲ့မနဲ့ကြာရင်ဆရာဝန်ကြီးကသူ့စီကိုဝင်ဖို့အတွက်ပြောခဲ့ပါသေးတယ်။ခေးထွက်တဲ့နေ့မှာတော့ဆရာဝန်ကြီးကသူ့ဆေးကမှရောက်နေတဲ့လူသုံးယောက်ကိုအမျိုးသမီးကားနဲ့အတူလမ်းကြုံထည့်ပေးလိုက်တယ်။အမျိုးသမီးကမတင်ခြင်းပဲဆရာဝန်ကြီးကြောင့်တင်ခေါ်လာခဲ့ရပါတယ်။ပထမလူကိုမြို့နယ်တစ်ခုမှာချပေးခံပြီးဒုတိယလူကိုတော့မြို့တစ်မြို့ကဘုန်းကြီးကျောင်းတစ်ချောင်းကိုအထုတ်တွေနဲ့တူဝင်ပို့ခိုင်းပါတယ်တတိယလူကိုတော့သူသွားမဲ့ပြည်နယ်ကဆောင်းဝန်ကြီးစေယုံအထိတင်သွားခိုင်းတာပါအမျိုးသမီးကသူ့ဒရိုင်ဘာရဲ့ခီးကြုံပါလာတဲ့ဆောင်းဝန်ရဲ့အသည့်သုံးယောက်ရဲ့ခီးစထွက်ခဲ့ပါတယ်မြို့နှစ်မြို့လောက်ကျော်ပြီးတဲ့အခါမှာပြည်နယ်စေယုံအထိလိုက်မဲ့တတိယလူကအကြောရီဆွဲပြီးတက်ပါတော့တယ်အမျိုးသမီးရောပါလာတဲ့သူတွေရောဘာလို့အမှန်မသိဒုက္ခတွေရောက်တော့တာပါပဲ။နှိတ်ကျဆေးလူကျနဲ့နားလိုက်မောင်းလိုက်လောရပါတယ်။မြို့တစ်ခုကဆေးပီကန်ရောက်တဲ့အခါ
စေးဝင်ပြကြပါတယ်အဲ့ဒီကဆရာဝန်ကစေးသွင်းပေးပြီးအနားယူရမယ်ဆိုလို့အဲ့ဒီမျိုးလေးတွေမှာပဲသူတို့တညအိတ်ကြပါတယ်မြို့သမီးကတော်တော်ကိုစိတ်တွေညှစ်ထွေးလာပါတယ်အဲ့ဒီညလဲအိတ်မပြောပါဘူးကားပေါ်မှာပါလာတဲ့လူသုံးယောက်အကြောင်းပဲသူကောင်းတယ်တွေးနေတော့တာပဲဒေါသတွေထွက်တယ်ကန်ချဖို့အထီးပါတွေးပြတယ်နောက်တစ်နေ့မိုးတော့ရောက်တဲ့အခါမှာသူတို့လိုအပ်တဲ့စေးတွေယူပြီးခီးစက်ခဲ့ကြတယ်ပထမလူကိုသူသွားမဲ့မြို့ရောက်တဲ့အခါချပေးကြတယ်မြို့သမီးကတပြင်းတစ်ခါချလိုက်နိုင်တယ်ဒုတိယတစ်ခေါက်သွားမဲ့ဘုန်းတော်ကြီးကြောင်းရှိတဲ့မြို့ကလေးကိုတော့အတော်မောင်းခဲ့ရပါတယ်အဲ့ဒီမှာပြဿနာကထပ်တက်ပြန်တယ်အဲ့ဒီမြို့ကိုရောက်လာပေမဲ့ဘုန်းတော်ကြီးကြောင်းကမြို့နဲ့အလန့်ဝေးတဲ့တောင်ကြီးတစ်ခုမှာအထုပ်တွင်နေမှုအဲ့ဒီလူကိုဒီတိုင်းထားပစ်ချင်းခဲ့ပေမဲ့ဆရာဝန်ကြီးမျက်နာပေါ်လာပြန်တဲ့အခါအဆင်မပြေတာမှုတောင်ကြီးကဘုန်းကြီးကြောင်းအထိလိုက်ပို့ကြပြန်တယ်လမ်းကမြင်းနီလမ်းချမ်းမှုမောင်းရတာတော်တော်ဒုက္ခပြောကြပါတယ်အဲ့ဒီကနေပြီးတောလေးတစ်ခုကိုဖြတ်ကြတဲ့အခါလမ်းမကရေတွေကျော်နေတဲ့နေရာတစ်ခုကိုရောက်တယ်ရေကလည်းပဲပါးပါးလေးကျော်နေတာမှုအောက်ကလမ်းကိုမြင်နေရတယ်အဲ့ဒါနဲ့သူတို့ဖြတ်မောင်းပြစ်လိုက်တယ်လမ်းကအီးကျသွားပြီးနုံထဲကိုဘိန်းကနေသွားပါတယ်ကားဘော့ကလူတွေစင်းတွန်းကြပြီမဲ့ကားဘိန်းကခြိုင်ထဲမှာရပ်ပြီးအပေါ်တက်မလာတော့ပါဘူးလူသွားလူလာလဲပြတ်တာမှုသူတို့ဒုက္ခရောက်ကြပြန်ပါတယ်တော့ထဲကရွာလေးတရွာအထိလမ်းလျှောက်သွားပြီးအကူညီတောင်းကြပြန်တယ်။ကားကိုလူအုပ်နဲ့အပေါ်တွန်းတင်ပြီးချိန်မှာတော့နေဝင်သွားပြန်ပါပြီ။အမျိုးသမီးလည်းတော်တော်ကိုနွမ်းဟိုက်သွားပါတယ်။တောင်ကြီးကဖုန်းတော်ကြီးကြောင့်ကိုပဲရှည်ချင်းချောက်ပြီးညအိတ်လိုက်ကြပါတယ်။တတရလူကလည်းပဲတော်တော်နေမကောင်းဟန်ဖြစ်နေပါပြီ။အဲ့လိုနဲ့သူတို့ခီးစက်ခဲ့ကြတယ်။သူတို့သွားမဲ့ပြည်နယ်မြို့ကိုရောက်ခါနီးမှာတတရလူကယောဂထားပေါက်တယ်။အကြောတွေဆွဲပြီးတက်ပြန်တယ်။ရှာရီပါတစောင်းကြိုက်လာတာမို့တော့ကိုအချိန်ကြီးဆိုးလာခဲ့ပါတယ်ဒရိုင်ဘာကကားကိုမြန်မြန်မောင်းရပါတယ်မိမိကတော့ရက်တွေခတ်ဆေးရီလူနှိမ့်နဲ့တော်တော်ကိုပြာရာခတ်နေပါတယ်သူတို့သားမဲ့ပြည်နယ်မြို့ကဆေးရုံကြီးစီရောက်တော့အဲ့ဒီလူနာကိုအရင်ကူသဖို့အတွက်လှုပ်ကြရပါတယ်ဆရာဝန်ကြီးကိုအပ်ပေးကြပါတယ်မြို့သူကသူ့လာရင်ကိစ္စကိုတောင်းမင်းနေခဲ့ပါပြီအားလုံးပြည်တော့ဆေးရုံကော်ရက်တာကထိုင်ခုံပေါ်မှာအမျိုးသမီးလဲစိတ်မောလူမောနဲ့အိတ်တောင်ပြောသွားပါတယ်ပြန်နိုးလာပြီးအားလုံးအေးဆေးပြီးဆိုမှအမျိုးသမီးကဆရာဝန်ကြီးနဲ့တွေ့တယ်အမျိုးသမီးကအတော်ပေါ့ပါနေပြီးဘာယောဂါမှမဖြစ်သလိုတောင်ဖြစ်နေပါပြီဆရာဝန်ကြီးကတဖက်ဆရာဝန်ရဲ့အညွန်တိုင်းဆေးတွေပေးပြီးပြန်လွှတ်လိုက်ပါတယ်အဲ့ဒီကနေပြီးညာဘက်မောင်းလာပြီးနောက်တစ်နေ့နေ့လယ်မှာသူတို့ပြည်နယ်မျိုးလေးကိုပြန်ရောက်လာပါတယ်အမျိုးသမီးကကိစ္စတစ်ခုပြီးမြောက်တယ်လို့ပေါ်ပါသွားပါတယ်။နောက်နေ့မှာတော့ဈေးကန်းကဆရာဝန်စီပြန်သွားခဲ့ပါတယ်။အမျိုးသမီးမှာဒေါသလေးစွန့်နေပေမဲ့တညအိတ်ကျော်သွားတဲ့အခါနည်းနည်းတက်တာသွားပါပြီ။ဆရာဝန်ကြီးစီရောက်တော့လမ်းကကိစ္စတွေဒုက္ခတွေပြောပြီးဒေါသမပါတဲ့အပြင်စိတ်ပေါ်ပေါ်ပါပါနဲ့ရဲမိတယ်။သူရောကအကြောင်းတောင်မှမေးသွားတယ်။ဆရာဝန်ကြီးလည်းပြုံးပြီးကောင်းချင်ရင်နဲ့သူ့ကိုမေးခွန်းတစ်ခုမေးလိုက်တယ်။ခမယာမနှစ်မြို့ပဲနဲ့ကျွန်တော်ထည့်ပေးလိုက်တဲ့လူတွေကားပေါ်မှာပါလာတော့အဲ့ဒီအချိန်မှာဘယ်လိုခံစားလိုက်ရလဲပေါ်ပါသွားတာပဲဆရာလို့အမျိုးသမီးကခက်သွက်သွက်ပဲပြေတယ်ဆရာဝန်ကနောက်ဆုံးမေးခွန်းတစ်ခုထပ်ပြီးမေးတယ်ခမရဘဝခီးထဲမှာကောခမရအတွက်မလိုအပ်တဲ့ဘယ်သူတွေကိုအကြောင်းမဲ့တင်ဆောင်သွားနေတယ်လဲတဲ့အမျိုးသမီးကဆရာဝန်ကြီးကိုပြုံးကြည့်ပြီးသဘောတွေ့သွားပါတယ်ဆိုလိုရင်းကိုနားလည်သွားပါတယ်အဲ့ဒီစေကန်းကပြန်လာပြီးကလေးကအမျိုးသမီးကဆရာဝန်ကြီးရဲ့စေကန်းကိုထပ်မရောက်လာတော့ပါဘူး။လမ်းမှာတွေ့တိုင်းဆရာဝန်ကိုဂျေဇုတင်စကားပြောခဲ့ပါတယ်။ဇလန်းကတော့ဒါလေးပါပဲ။ကျွန်တော်တို့ဘဝတွေမှာဘယ်သူတွေကိုကို့အတွက်မသက်ဆိုင်အကျိုးမရှိပဲခီးထဲမှာအလေးခံတဲနေတာလဲ။ကိုသွားမဲ့လမ်းခီးမှာစိတ်ညစ်ညူးစီမဲ့တခြားဘယ်သူတွေကိုတင်ခေါ်နေတယ်လဲစဉ်းစားကြည့်ပါ။ဒီနေ့ဘယ်သူတွေကိုကိုယ်စိတ်ထဲထည့်ပြီးအကြောင်းမဲ့အလေးခံဒေါသထွန်းနေသေးလဲ။ဘာကြောင့်လဲဆိုတာကိုစဉ်းစားပြီးဖြေထုတ်ပါ။ကိုယ့်အတွက်သုံးမှန်ပဲကိုယ်စိတ်ကိုဒုက္ခပေးမဲ့သူတွေကိုတင်ဆောင်မောင်းနေနေပြီလား။လေးလေးလတ်လတ်သဲဆောင်ပြီးကိုယ့်ကိုယ်ကိုဒုက္ခပေးနေပြီလား။ကိုယ့်ကိုဒုက္ခပေးနေပြီဆိုရင်တော့တွန်းချပြစ်ဖို့မောင်းထုတ်ပြစ်ဖို့ကြိုးစားကြပါမယ်။ဘယ်သူဘာလို့ဘာလို့တာဆိုတဲ့တခြားသူတွေရဲ့ဘဝတွေကိုအတွေ့အထိတဲ့အခါမှာလိုရာခီးကိုရောက်မှာမဟုတ်ပါဘူး။ကိုယ်စိတ်ကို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 ဒုက္ခပေးနေပါလိမ့်မယ်ဒရိုင်ဘာလိုပဲကို့ဘဝမှာအရေးပါတဲ့သူကိုခီးမှာအရေးပါတဲ့သူမျိုးပဲဘဝခီးမှာတင်ဆောင်ပြီးရှင်းတမ်းပါ
ကိုအတွက်အရေးမပါကိုစိတ်ကိုဒုက္ခပေးမဲ့လူတွေကိုစိတ်ထက်ထက်ပြီးမရှင်းတမ်းပါနဲ့တခြားသူတွေကိုကိုစိတ်ထက်ထက်ရှင်းတမ်းတဲ့အခါမှာဒုက္ခတွေနဲ့ဒုက္ခတွေပွားပါတယ်ဘဝခီတူတူလေးမှာကိုကိုကိုဂရုစိုက်ပါကိုဖြစ်တည်မှုရှင်းတမ်းမှုကိုဂရုစိုက်ပါတခြားသူတွေကိုစိတ်ထက်ထက်ပြီးမရှင်းတမ်းပါနဲ့ကိုကိုကိုပြင်ဆင်မုန်းမှန်ပြီးအကောင်းဆုံးဖြစ်အောင်ကြိုးစားပါငါဒီသားငါပြိုင်ပဲဆိုတဲ့စိတ်နဲ့ရှင်တန်ကြိုးစားပါမနေ့ကကို့ထက်ဒီနေ့ကိုကပိုတာလွန်ရမယ်ဆိုတဲ့စိတ်ထားပါအခုလောလောဆယ်စိတ်ထက်မှာဘယ်သူတွေကိုအကြောင်းမဲ့တင်ပြီးကိုခီးလမ်းမှာမောင်းနေနေလဲစဉ်းစားကြည့်ရအောင်တခြားသူတွေကိုစိတ်ထက်ထက်ပြီးစိတ်ညင်ညူးရှင်တန်မောင်းနေနေရတာဆိုရင်တော့မောင်းထုတ်လိုက်ကြရအောင်ကိုအကြောင်းပဲကိုစဉ်းစားတွေးခေါ်ပြီးအဓိပ္ပာယ်ရှိရှိရှင်တန်ကြရအောင်နေတဲ့မနက်ခင်းရောင်ခြေကိုမြင်တွေ့ရဖို့လိုထနိုင်ခဲ့ခြင်းဟာမသေးဆုံးခြင်းရဲ့သင်္ကေတပဲပေါ့ပျော်ရှင်စွာပြတ်တန်းကြရအောင်နောက်တစ်နေ့ကိုမြင်တွေ့နိုင်လိုက်ခြင်းကရှင်တန်သေးခြင်းသင်္ကေတအမှတ်တညာလေဟုတ်တာပေါ့တဟာဝမ်းသာကျေနပ်စရာပါပဲကိုွေးတော့လက်မဆက်မီစံတော့လက်မကွေးမီသေဆုံးခြင်းစိုက်ရောက်လာနိုင်တဲ့ကဘာကြီးမှာနေ့သက်ကိုမြင်တွေ့လိုက်ရခြင်းဟာပျော်ရွှင်စရာပါမော်နင်းကဘာကြီးရှင်တန်ပျော်ရွှင်ခြင်းအတွက်ဂျေစုတင်ပါတယ်ကျွန်တော်အရထားတဲ့အခါတိုင်းမန်ကိုကြည့်ပြုံးဖြီးပြီးပြုံးနေကြစကားလေးပါပဲမြေဝတ်တီနဲ့ပြုံးဖြင်းနေတဲ့ကျွန်တော်မျက်နှာကြည့်ပြီးတခါတလေကျွန်တော်ဟဟပပတ်ကိုရေမောဖြစ်ပါသေးတယ်မနေ့ကညမေးအခင်ထိစိတ်မကျေနပ်ခဲ့ရတဲ့ကိစ္စတွေအားလုံးကိုကျွန်တော်မေးဖြောက်ပြစ်ခဲလိုက်ပါတယ်ဒီနေ့အတွက်အကောင်းဆုံးရှင်တန်ရပါမယ်ပျော်ရွှင်စွာရှင်တန်ရပါမယ်ကျွန်တော်အသီးမစ်ဆွေတယောက်ကပြောဘူးပါတယ်သူကတော့နေ့ရက်တိုင်းကိုသူ့ရဲ့နောက်ဆုံးနေ့ရက်တွေလို့သတ်မှတ်တယ်တဲ့အဲဒီခါသူ့မှာဒေါသကင်းတယ်မောဟကင်းတယ်ပေါင်းကျင်တဲ့ဆက်ဆက်တဲ့အခါအစဉ်ပြေပျော်ရွှင်ရတယ်ဒေါသထွက်တဲ့အခါမှာနောက်နေ့ဆိုတာမရှိတော့ပဲဒါကနောက်ဆုံးနေ့ဆိုရင်သူဘယ်သူနဲ့မှရန်ညိုးတွေအာဃာတွေမရှိခြင်းဘူးဆိုပြီးစိတ်ကိုဖြေလျှော့ခဲ့တယ်အိမ်ကတရိတ်ဆန်လေးတွေကအစပတ်သက်စွန့်ရရာပဝန်းချင်းကလူတွေအကုန်လုံးအပေါ်အဲ့ဒီစိတ်လေးထားတဲ့အခါသာသာတဖြစ်ပြီးပျော်ရွှင်ရတတ်တယ်တကယ်လို့သူ့ရဲ့နောက်ဆုံးနေ့ရဲ့ဖြစ်ခဲ့ရင်လေနောင်တကင်းကင်းနဲ့သူထွက်ခွာသွားနိုင်တယ်ဘယ်လောက်များကောင်းလိုက်တဲ့စိတ်ကူးလေးလဲအဆွဲလန့်အယူဆကြီးသူတွေအတွက်ပေါက်တက်ကြရအတွေးလို့ယူဆနိုင်ပေမဲ့သူ့ရဲ့ပျော်ရွှင်ရှမ်းပြေခြင်းအတွက်တော့အထောက်အကူအများကြီးပေးတာမှန်ပါပဲနေတဲ့ရောက်တာနဲ့မနေ့ကအကျဉ်းချံအခိုက်တန့်ဒေါသစိတ်တွေနဲ့နှူးထအိမ်ကလူတွေအရာဝတ္ထုတွေကိုအလူမကျလုပ်ငန်းခွင်ရောက်တဲ့အခါမှာလဲစိတ်အလူမကျတဲ့အတွေးတွေနဲ့ညအရာဝင်တဲ့အခါတောကတနေ့တပိုးနဲ့အိတ်ဆက်လိုက်ရမယ်ဆိုရင်နေတဲ့ဟာဘာအထိပ္ပယ်ရှိပါအောင်မလဲလောဘဒေါသမောဟတွေပဲဘုံလွှမ်းနေမှာပေါ့ကျွန်တော်အဖေရဲ့အမကျွန်တော်အကြီးကျင့်သုံးနေတဲ့နီလန်လေးတတိယမိတာပဲသူကမနစ်ခင်းရောက်တဲ့အခါမှာအဲရကနိုးတာနဲ့ဘာသာအယူအဆရမျက်နာတက်ပြတာနဲ့ဘုရားဝတ်ပြုစွန့်ချက်လောင်းလူလမ်းမကအမိုက်တွေလဲနေထွက်တဲ့အခါမှာနေပူစာလုံးပြီးတဲ့အခါလှုပ်ဆရာရှိတာလှုပ်ပါတယ်တွေ့တဲ့သူတိုင်းကိုလဲပြုံးပြနှုတ်ဆက်တဲ့မနစ်ခင်းကိုကုံဆုံးစေပါတယ်တမနစ်ခင်းလုံးစိတ်ကြည်လင်အောင်ထားတဲ့အခါမှာတနေ့ကိုစိတ်ကြည်လင်တဲ့တော်ရုံတန်ရုံကိစ္စကိုဒေါသထင်ပြီးမနခင်မှာမင်္ဂလာရှိအောင်နေလိုက်တတ်တယ်။မနခင်ရဲ့အစမှာအေးမြပျော်ရွှင်ငြိမ်းချမ်းနေတဲ့အခါတနေ့ကစိတ်ကြည်လင်နေတာအမှန်ပါပဲ။မိုးလင်းကလေးကစိတ်အလိုလိုက်ဒေါသစိတ်တွေချောင်းချောင်းထနေရင်တနေ့ကစိတ်အစဉ်မှာညှင်းထွန်းနေပါတယ်။နေ့သက်ရဲ့အစနှိုးထခြင်းဟာမေတ္တာဓာတ်အကြည်ဓာတ်နဲ့နှိုးထရှင်သန်တဲ့အခါတနေ့ကစိတ်ကြည်စေပါတယ်နေတဲ့ရဲ့နိုးထခြင်းမှာမနေ့ကစိတ်မကြည်မလင်ခြင်းတွေကိုလည်းသဲဆောင်မလာသင့်ပါဘူးတတိယလာခဲ့ရင်လည်းမေတ္တာဓာတ်နဲ့ပယ်ရှားနိုင်ရပါမယ်ဒါမှသာနေတဲ့ဟာကြည်လင်အေးမြတဲ့စိတ်နဲ့စနိုင်ပါလိမ့်မယ်အကြည်ဓာတ်နဲ့နေတဲ့ကိုစတင်တဲ့အခါမှာအဆဆရရပြီးမြောက်အောင်ပျော်ရွှင်စွာစွမ်းဆောင်နိုင်ပါလိမ့်မယ်မိသားစုပတ်ဝန်းကျင်နဲ့လည်းပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်ပါလိမ့်မယ်ပြုံးနေတဲ့ဆိုတိုင်းသူ့မှာစိတ်ညစ်စရာမရှိတာမဟုတ်ပါဘူးဒီလိုပြုံးနိုင်တာဟာစိတ်ညစ်စရာတွေကိုရင်ဆိုင်နိုင်တယ်ဆိုတော့သဘောတရားပါတယ်နောက်တစ်ခုကတော့ပြုံးတာပါပဲက
ကျွန်တော်လို့သူလိုပဲနေတဲ့ရောက်တဲ့အခါဒုထားတဲ့အခါမှာမှန်ကြည့်ပြီးပြုံးကြည့်ပါတကယ်ပြောစရာကောင်းပါတယ်မန်တဲကပြုံးနေတဲ့ကိုမျက်နှာမြင်ရတဲ့အခါမှာတောင်ကိုစိတ်ထဲကြည်နူးမိတာမှန်ပါတခြားသူတွေဆိုရင်တော့တွေးတာကြည့်ပါမနက်စာစားဖို့ပြင်နေတဲ့အမေသို့မဟုတ်မနက်စာစားဖို့ဝင်သွားတဲ့လက်ဖေးဆိုင်မိုးဟင်းကားဆိုင်ကစပွဲတိုးလေးတွေကိုပြုံးပြတဲ့အခါမှာသူတို့စိတ်ကျဉ်တဲ့မှာအမှန်ပါပဲအပြုံးဟာရန်သူကိုတောင်အောင်းနိုင်ပါတယ်ကိုပြုံးပြလို့ကိုကိုမတိတလို့လှုပ်သွားတဲ့သူတွေလည်းကြုံကြရမှာပါပဲအဲ့ဒီခါစိတ်မကွက်လိုက်ပါနဲ့တချို့အရာတွေကကိုပြုတ်တယ်လို့တံပြန်မရပေမဲ့ကိုပြုတ်တဲ့အတိုင်းကိုဖြစ်ပါတယ်ကိုရင်ထဲကလိုက်လိုက်လှဲလှဲပြုံးပြလိုက်ရတယ်မို့လားကိုပြောနေတာသူတို့မြင်သွားတာပေါ့ဆိုင်မှာပဲဝန်ထမ်းလို့လို့ကမ္ပဏီပါပဲလို့လို့ကိုလို့ကိုလို့ကိုနဲ့ပတ်သက်ဆက်နွယ်ရတဲ့သူတွေကိုပြုံးပြတတ်တဲ့အခါတစ်ဖက်သူစိတ်ချမ်းသာစေပါတယ်ရန်စတာတွေငြိမ်းသွားစေပါတယ်မြစ်တာတွေတိုးပါတယ်ပြုံးနေတယ်ဆိုတာစိတ်ညစ်စရာတွေရှိနေအောင်တော့ရင်ဆိုင်ကြော်လွှားနိုင်တဲ့သင်္ကေတပဲပေါ့နေတဲ့ကိုဖြတ်တန်းတဲ့အခါအပြုံးဟာမပါမဖြစ်လက်ဆွဲဖြစ်အောင်ကြိုးစားပါမယ်ကျွန်တော်တို့နေတဲ့ကိုအပြုံးနဲ့စားကြရအောင်မနေ့ကပြီးခဲ့ပြီမနေ့ပြန်ရောက်မလာသေးဘူးငါတို့မှဒီနေ့ပဲရှိတယ်အခုစားလိုက်ကြရအောင်နောက်တစ်ခုကတော့နေတဲ့ရောက်တဲ့အခါမှာပရဟိတရဲ့မိခင်ကြီးမာသာထရီဆာပြောခဲ့တယ်လို့လှုပ်ဆောင်ကြရမှာပါပြစ္ဆုတ်ပံလက်ရှိအချိန်သာကျွန်တော်တို့ပိုင်ဆိုင်နိုင်ပါတယ်လှုပ်ရှားရှိတာတွေကိုအချိန်မဆွဲပဲလှုပ်ဆောင်ကြရအောင်နေတဲ့ကိုရောက်တဲ့အခါကျွန်တော်တို့စိတ်ကြည်လင်ခြင်းနဲ့နှိုးထားကြရပါမယ်နေတဲ့ကိုအပြုံးနဲ့စတင်ပြီးအကောင်းမြတ်စိတ်နဲ့ပဲဖြတ်သန်းကြရမယ်နေတဲ့ကကျွန်တော်တို့ရဲ့အကောင်းဆုံးအချိန်လို့သတ်မှတ်ပြီးလှုပ်ဆောင်ရှားရှိတာတွေကိုလှုပ်ဆောင်ကြရပါမယ်ကျွန်တော်တို့အိဗယ်ရှိတဲ့နေတဲ့တွေကိုဖန်တီးဖြတ်သန်းကြရအောင်ငါတွေ့ငါရှိတယ်ယုံကြည်ချက်ကဘာနဲ့တူတယ်လဲဆိုတော့တဲကန္တာရဲကရေတန့်တဘူးနဲ့တူပါတယ်ဘလောက်ပဲသိမလို့ရှင်းမလို့ဖြစ်နေပါစေရေတဘူးရှိနေသေးတယ်ဆိုတဲ့စိတ်နဲ့အသက်ဆက်ခွန်အားရှိနေသေးတယ်လို့ပါပဲယုံကြည်ခြင်းလမ်းကလေးများကျွန်တော်ပြစ်ထွက်ခဲ့ပူပါတယ်မယုံကြည်မှုတွေစီးကပါအဲ့ဒီကာလာတုန်းကကျွန်တော်ကိုကျွန်တော်လမ်းပြောင်းနေတဲ့ကာလာလို့သတ်မှတ်ထားခဲ့ပူပါတယ်တကယ်လည်းပဲလမ်းပြောင်းနေကြတာပါကိုဝါသနာမပါတဲ့အလုပ်တစ်ခုကိုစိတ်နဲ့ကိုနဲ့နှစ်မြုပ်ပြက်လိုက်ရတာဘလောက်ကြေကွဲစရာကောင်းမလဲမနေ့မိုးလင်းအလုပ်တက်မယ်ညနေနေဝင်သွားတဲ့အချိန်အလုပ်ဆင်းမယ်အချိန်တန်းလာကုန်တဲ့အခါမှာလာစားထုတ်မယ်ပေးစရာရှိတာပေးသုံးစရာရှိတာသုံးမယ်တပါပဲဘလောက်တော်မှအသေးပဲမဲပါတယ်လေလိုရတဲ့အလုပ်ဟာကိုအတွက်ကုသိုလ်ပညာဥစ္စာတစ်ခုမှမရဘဲနဲ့တော့ရှင်တန်လုကန်ရတာဘာအသေးပဲရှိနေဦးမှာလဲတညနေတော့အလုပ်ပိတ်ရဲ့ကံပေါင်းတစ်ခုမှာလေညင်းခံရင်တချင်းတစ်ပုတ်နားထောင်ဖြစ်ခဲ့ပါတယ်။အဲ့ဒီတချင်းတည်းကအဆူတော်လေးပြည့်ရဲ့ယုံကြည်ရာတချင်းပါပဲ။အားလုံးလည်းနားထောင်မှုကြတဲ့တချင်းလေးပါပဲ။အဲ့ဒီတချင်းလေးရဲ့ coach အပိုက်ထဲကလူဆိုတာအမြဲယုံကြည်ရာတစ်ခုအတွက်အသက်ကိုတော်စတဲ့ကြတာပဲ။မင်းရဲ့ဘဝမှာဘာကိုယုံကြည်တယ်လဲ။ယုံကြည်ရာတစ်ခုအတွက်အဆုံးတိုင်ရှောက်လန့်ပါ။တနေ့တော့ရောက်မှာပါ။ဒီစာပိုက်ကလေးထဲမှာကျွန်တော်စိတ်ကိုပြောင်းလဲစေခဲ့တာပါကျွန်တော်တို့မှာဖြစ်ချင်တဲ့စန္ဒတစ်ခုခုအိမ်မက်တစ်ခုခုတော့ရှိကြစမြင်မို့လားအဲ့ဒီအိမ်မက်ကိုယုံကြည်လိုက်ဖို့ပဲလိုတာပါပဲအဲ့ဒီအလုပ်ကနေပြီးနောက်ကျွန်တော်ထွက်ပြစ်ခဲ့ပါတယ်အလုပ်တစ်ခုပြောင်းနေကျွန်တော်ယုံကြည်ရဲ့လမ်းကိုရောက်အောင်ရှောက်ဖို့အတွက်ဆိုတဲ့ဆုံးဖြတ်ချင်တယ်ပါပဲဒုက္ခတွေအများကြီးရောက်တယ်အဆင်မပြေမှုတွေအများကြီးတွေ့ရတယ်ဒါပေမဲ့ကျွန်တော်ယုံကြည်ရာလမ်းကိုရှောက်လန်းခဲ့တာမှုစိတ်ကျဉ်တတ်ပါတယ်နောက်လည်းပဲစက်ကြုံအောင်မှာပါပဲဒါပေမဲ့ယုံကြည်တဲ့လမ်းဟာဒဏ်ရာတွေနဲ့လည်းချုံမြင်နေမို့လားဂျက်စတင်ဘီဘာဟာအသက်ငယ်ငယ်မှာပဲကြိုးစားရုန်းကန်ခဲ့ပြီးအသက်14နှစ်မှာစတင်အောင်မြင်ခဲ့တယ်အသက်ငယ်ငယ်လေးနဲ့နေရာရအောင်မြင်လာဖို့ကြိုးစားရုန်းကန်ရာမှာအခက်အခဲပြဿနာပေါင်းများစွာရင်ဆိုင်ခဲ့ရပါတယ်အဲ့လိုကြံ့ကြံ့ခံရင်ဆိုင်ခဲ့လို့လည်းအောင်မြင်လာတာပါအောင်မြင်လာတဲ့နီတူနောက်ထပ်အခက်အခဲပြဿနာများစွာလဲဆက်လက်ကြုံရပါတယ်။ဒါပေမဲ့သူခုချိန်ထိအသက်ပေါင်းများစွာဖန်တီးမှုတွေနဲ့ရှေ့ဆက်ရှောင်နေစေပါ။ပြဿနာများစွာလဲရင်ဆိုင်နေစေပါ။ဒါပေမဲ့သူဘယ်တော့မှဂီတကိုမစွန့်လွတ်ပါဘူး။ဒါဟာသူယုံကြည်တဲ့သူဝါသနာပါတဲ့ဂီတပေါ်သက်ဝင်ယုံကြည်မှုကြောင့်ပါပဲ။ကျွန်တော်တို့ဟာတစ်ခုခုအပေါ်ယုံကြည်ချက်ထားနိုင်ဖို့တော့လိုတယ်မို့လား။ယုံကြည်သက်ဝင်နေဖို့တော့လိုတယ်မို့လား။ယုံကြည်ချက်ဆိုတာရှင်သန်ခြင်းရဲ့အတိတ်ပဲပါပဲ။ဘာခံယူချက်
ပါယုံကြည်ခြင်းမှမထားတဲ့အခါရှင်တန်ရတာဒိဗေရှိပါမလားတခုခုအတွက်ယုံကြည်သက်ဝင်ပြီးရှင်တန်ရတဲ့အခါဒဏ်ရာတွေကလည်းချုံမိပါတယ်ဘဝမှာယုံကြည်ရာတခုရှိတဲ့အခါဘယ်လောက်ရှင်တန်ရတာဒိဗေရှိပါသလဲပြိုလဲသွားတဲ့အခါပြန်ထူမှတ်ဖို့အတွက်ခင်းရင်နေတဲ့အခါယုံကြည်ရာအတွက်ဆိုတဲ့စိတ်နဲ့ပြန်လဲရှင်တန်ထူမှတ်ရတာဘလောက်နှစ်သာရရှိပါသလဲမိဘတယောက်ကငါသားသမီးလေးပညာတတ်ဖြစ်အောင်ငါကြိုးစားထားနိုင်ရမယ်ဆိုတဲ့စိတ်နဲ့ကြိုးစားရုန်းကန်တဲ့အခါမှာဘလောက်ပဲအမောတွေတွေ့ပါစေဒိဗေပြေးွားနေတာပါပဲဒါဟာယုံကြည်ရာတစ်ခုကြောင့်ပဲပေါ့ကျွန်တော်တို့မှာယုံကြည်ချက်တစ်ခုခုရှိတဲ့အခါမှာဘလောက်ပဲအခက်အခဲတွေ့တွေ့ယုံကြည်ရာအတွက်ဆိုပြီးနာကျင်မှုတွေကိုချွေးသိမ့်နိုင်ရမယ်မဟုတ်လားယုံကြည်ချက်ကဘာနဲ့တူတယ်လဲဆိုတော့တဲကန်ဒါရတဲ့ကရေတံဖူးတစ်ခုနဲ့တူပါတယ်ဘလောက်ပဲသင်မလို့ရှင်သန်နေရပါစေရေတံဖူးရှိနေသေးတယ်ဆိုတော့ယုံကြည်ခြင်းနဲ့ဆက်လက်ခွန်အားရှိနေတော့ပါပဲလူတယောက်မှာယုံကြည်ချက်ဆိုတာရှိနေတဲ့မှာတယ်အဲ့ဒီခါကျွန်တော်တို့ရဲ့ပြိုလဲမှုတွေဝမ်းနဲ့ကြေကွဲရတဲ့နေရက်တွေကိုယုံကြည်ရာတစ်ခုနဲ့ဖျက်ချနိုင်မှာမဟုတ်လားကျွန်တော်တို့ယုံကြည်ချက်တစ်ခုခုအတွက်ဒိဗ္ဗေရှိရှိအသက်ဆက်ကြရအောင်ဖြစ်ကိုဖြစ်ရမယ်ဆိုတော့ယုံကြည်ချက်တစ်ခုခုထားပြီးပန်းတန်ကိုရောက်အောင်ရှောက်ကြရအောင်တနေ့ညမှာကျွန်တော်ရုပ်ရှင်သွားကြည့်ဖြစ်ပါတယ်။အသည့်မိတ်ဆွေတယောက်ကလည်းရုပ်ရှင်ကားကိုညွှန်နေတာရယ်။ကိုယ်တိုင်ကလည်းပဲရုပ်ရှင်ကားထဲမှာပါတဲ့ခေါင်းဆောင်မင်းသမီးကိုကြိုက်နှစ်သက်လို့သွားကြည့်ဖြစ်ခဲ့ပါတယ်။တငယ်ချင်းတယောက်နဲ့သွားကြည့်ဖြစ်ခဲ့တယ်ဆိုပါတော့ရုပ်ရှင်လက်မှတ်ဖြတ်တော့4500တန်းကိုဖြတ်ခဲ့ပါတယ်။ရုံထဲရောက်မှပြဿနာကစတာပါ။ Shopping Center ကြီးထဲမှာဖွင့်ထားတဲ့ဒီရုပ်ရှင်ရုံရဲ့4500တန်းကပိတ်ကားရဲ့ရှေ့ဆုံးတက်တဲ့ပါဒီတော့နေကလွန်တာကြောင့်ရယ်ဘယ်လို့မှအဆင်ပြေလာပါဘူးရုပ်ရှင်ကားကလည်းတတရပတ်ဆက်တင်တာမို့ယုံထဲမှာလူသိပ်မရှိလာပါဘူးအများဆုံးအယောက်20နီးပါးလောက်ပဲရှိပါတယ်ရုပ်ရှင်ပြပြီး15မိနစ်လောက်ကြာတဲ့အထိကျွန်တော်မှကြည့်ရတာတက်တောင့်တက်တာမရှိလာတာမို့စိတ်ထက်တစ်ခုခုကြံစင်မိပါတော့တယ်အဲ့ဒါကတော့လွတ်နေတဲ့အမြင်တန်းခုံလေးစီကိုပြောင်းထန်လိုက်ဖို့ပါပဲငွေချင်းနဲ့နှစ်ယောက်သားပြောင်းထန်ဖို့မထိုင်ဖို့တွေးဝေနေကြရင်းနဲ့အချိန်နိုင်ဝက်လောက်ကြာမှာတော့ကျွန်တော်တို့အမြင့်တန်းကခုံလေးစီကိုပြောင်းထိုင်ခဲ့ပါတယ်။အဲကစားပြီးဒုက္ခဆက်ရောက်တော့တာပါပဲ။တခြားသူတွေကကိုယ့်အကြောင်းကိုမသိနိုင်ကြပေမဲ့ကိုယ့်အကြောင်းကိုတော့သိနေကြတယ်မဟုတ်လား။ရုပ်ရှင်ထဲမှာထိုင်ကုန်ပြတဲ့ကောင်းလေးတွေဝင်လာရင်ငါ့အမြလာပြောမလားဆိုတဲ့စိတ်နဲ့ဒုက္ခရောက်ကြပြန်ပါတယ်။ရုပ်ရှင်ကြည့်သူတယောက်များဝင်လာပြန်ရင်ဒီခုံကသူ့ခုံလား၊သူကများလာဖယ်ခိုင်းရင်အရှက်ကွဲပြီဆိုတဲ့စိတ်ကရုပ်ရှင်ထဲကထထွက်ချက်လောက်အောင်ပါပဲ။ပြနေတဲ့ဟော်ရာကားကကြောက်စရာကောင်းလားမကောင်းလားကျွန်တော်စိတ်ထဲအာရုံမရောက်တော့ပါဘူးရှေးဆုံးမျက်နှာဇာတန်းကကောင်မလေးစီကမင်းသမီးကလှလိုက်တာဆိုတဲ့အတန်ကိုခက်ကြဲကြဲကြားပေမယ်ကျွန်တော်မြင်ဝန်းတွေစိတ်တွေထဲကတော့ဟိုအောင်ဆုံးတန်းအထိထိုးစင်နေစေပါပဲနှစ်သက်လေးစားရတဲ့မင်းသမီးကိုလည်းအာရုံမလာတော့ပါဘူးရုပ်ရှင်ကပြီးသွားတဲ့အချိန်မှာကျွန်တော်ရောကျွန်တော်တငယ်ချင်းရောချွေးဆွေးတွေပြန်လို့ပါပဲရုပ်ရှင်ကားကကြောက်စရာကောင်းလို့တော့မဟုတ်ခဲ့ပါဘူးကျွန်တော်တို့စိတ်ကကျွန်တော်တို့ကိုခြောက်လန့်ပြီးကြောက်စရာကောင်းခဲ့လို့ပါ။ယုံပြေအောင်မှနှစ်ယောက်သားစိတ်ခံစားချက်တွေပြောပြီးရေမောနိုင်ကြပေမဲ့အဲ့ဒီအချိန်တုန်းကကျွန်တော်တို့စိတ်ကကျွန်တော်တို့ကိုပြန်ခြောက်လန့်ပြန်တင်ပြနေတာပါပဲ။ငါအကြောင်းငါသိတယ်။ဟုတ်တယ်။ကျွန်တော်တို့အကြောင်းကျွန်တော်တို့အသိဆုံးပါပဲ။ကျွန်တော်စိတ်ကိုကျွန်တော်တို့တတ်နိုင်ဆုံးပါပဲ။နင်းကြောင်းငါသိတယ်ဆိုတဲ့လူတွေရဲ့အသိဟာကိုသိတာရဲ့အပုံတရားပုံတပုံတောင်မရှိပါဘူး။သူများတွေသိတဲ့ကိုအကြောင်းဟာအကင်းမြတာဖြစ်ပါတယ်ကျွန်တော်တို့စိတ်ကမကောင်းတာလုပ်နေရင်လည်းပဲစိတ်ကအလိုလိုသိနေပါတယ်ကောင်းတာလုပ်နေရင်လည်းစိတ်ကအလိုလိုသိတာပါပဲအဲဒါကြောင့်မလို့တခြားသူတွေကိုညာလို့ရပါပေမဲ့ကိုယ်စိတ်ကိုတော့ညာမရပါဘူးကာယကံဝစီကံဆိုတဲ့အပြုမှုပြောဆိုတွေကိုသာတခြားသူတွေကအကဲခတ်နိုင်သိမြင်နိုင်ပေမဲ့မနောကံဆိုတဲ့အတွင်းစိတ်တဏ္ဍန်ကိုတော့ကိုမှတပါဘယ်သူမှမသိနိုင်ပါဘူးကြံရွယ်ကြံစီမှုတွေကိုလည်းဘယ်သူမှမမြင်နိုင်ပါဘူး။ဒါကြောင့်ကိုအကြောင်းနဲ့ကိုအတွေ့အကြံကိုကိုသာအသိဆုံးပါပဲ။ဒါပေမဲ့လူတွေဟာကိုအကြောင်းကိုသိတာကိုမေ့နေတတ်ကြတာပဲ။အဲ့လိုမေ့နေတတ်ခြင်းကကိုကိုကိုဒုက္ခပေးတတ်ပါတယ်။ကိုစိတ်ကိုဒုက္ခပွားစေပါတယ်။ဆိုရင်တတ်စေပါတယ်။အပူပေးတတ်ပါတယ်။ကိုအကြောင်းကိုသိရင်ဘာတွေလုပ်နိုင်မလဲ။ကိုကိုကိုထိန်းကျောင်းနိုင်ပါတယ်။ဒုက္ခဒုက္ခတွေနဲ့တတ်နိုင်ဆုံးကင်းဝေးစေပါတယ်။ယခုလအတွက်ကိုယ့်ရဲ့ဝင်ငွေကတစ်နှစ်9000နှုန်းနဲ့သုံးကံမှအကိုက်လောက်ပဲရှိမယ်ဆိုရင်တစ်ခါစားရင်1000ခွဲလောက်ကုန်မဲ့ဟော့ပေါ့စားဖို့အတွက်တငယ်ချင်းကခဏခဏခေါ်နေရင်လိုက်တဲ့ပါတလားတေချာတာကတော့လိုက်သွားအောင်မှာပါပဲကျွန်တော်တို့လူမျိုးတွေက
အာနာတတ်တယ်တဖက်သူကိုကိုမာအဲ့လောက်မရှိကြောင်းသူပြောဖို့ကိုလည်းတိတ်ခါကြားစရာလို့တွေးတတ်ကြတယ်အဲ့ဒါကကျွန်တော်တို့အကြောင်းကိုကျွန်တော်တို့လက်လူရှုမိတာပါပဲကိုအကြောင်းကိုမသိတာပါကိုအကြောင်းကိုမသိတာမို့ဒုက္ခပွားရပါပြီဝင်ငွေနဲ့ထွက်ငွေမမျှတတာမို့ဒုက္ခပွားရပြီအကျွေးချေးရပါတော့မယ်ဒါဟာကိုအကြောင်းကိုမသိခြင်းကြောင့်လက်လူရှုခြင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်ပါဘာသာတရားရဲ့အယူအဆအရဆိုရင်ကိုယ်စိတ်ကိုယ်ကိုမထိန်းချုပ်နိုင်လိုက်ခြင်းပါပဲကျွန်တော်ရုပ်ရှင်ကြီးတုန်းကခံစားရတဲ့တောကဟာကျွန်တော်အကြောင်းကျွန်တော်မသိခြင်းအောင်ဆောင်ခြင်းကြောင့်ဖြစ်ရတဲ့အကျိုးဆက်ပါပဲလူတွေကပြောကြပါတယ်မကောင်းတာတွေလုပ်နေတဲ့သူတွေများမကြောက်တတ်လိုက်ကြတာဆိုတဲ့စကားပါပဲတကယ်တော့သူတို့ခဏခဏခြောက်လန့်ခံရပြီးကြောက်လန့်နေကြတာပါတခြားသူတွေကတော့မဟုတ်ပါဘူးသူတို့စိတ်ကိုသူတို့ကြောက်နေကြတာပါမသိခြင်းအောင်ဆောင်ပြီးဘာမှမဖြစ်သလိုသာနေကြတာပါဒါကိုအကြောင်းကိုသိနေခြင်းပါပဲကျွန်တော်တို့ဟာကိုအကြောင်းကိုသိပါတယ်အဲ့ဒီစိတ်ကိုမေးပြောင်မသွားဖို့အတွက်ကျွန်တော်တို့တတိကတ်ထင်းချောင်းကြရပါတယ်ကိုအကြောင်းကိုသိတာကိုလွတ်လွတ်မရှိပဲအမြဲတတိကတ်ထားရင်ဘာတွေရနိုင်တယ်လဲတဲ့မဟုတ်တာတွေလုံမှာကိုတော့တားဆီးနိုင်တယ်နဲ့မမှန်တာတွေပြောမှာကိုထင်းချုံနိုင်တယ်သုံးမတတ်နိုင်တာကိုဝယ်မိတော့မှာကိုအသိနဲ့ထင်းချုံနိုင်တယ်လေးမဆန့်တာကိုဆက်စားပြီးဒုက္ခဖြစ်မှာကိုရှောင်ကျဉ်လာနိုင်တယ်။၅မရှိတာကိုအရှိလုံးတာမျိုးမလုပ်ချင်တော့ဘူး။၆မကောင်းတဲ့စိတ်မွေးမိတဲ့အခါအလင်းမီမောင်းထုတ်ပြစ်နိုင်လာတယ်။၇ကိုကျမ်းမာရေးကိုဂရုစိုက်တက်ဖို့တီးလာတယ်။၈ကိုကိုကိုကောင်းကောင်းစီမံခန့်ခွဲတက်လာမယ်။ကိုအကြောင်းကိုသိခြင်းကိုအသည့်ကိုလက်လူမရှုခြင်းကအကျိုးကျေးဇူးအများကြီးရစေပါတယ်။လောကကြီးမှာကိုအကြောင်းကိုသာသိဆုံးပါအဲ့လိုပဲကိုအကြောင်းကိုလက်လူရှုဆုံးကလည်းကိုပါပဲတခြားသူတွေသိတယ်ဆိုတော့ကိုအကြောင်းကကိုဖောက်ထားတဲ့မိခွေအပြင်ကအစတေးတေးလေးမြတာပါပဲမိခွေထဲမှာရှည်လျရတဲ့ပိတ်ဆကိုကိုသာတည်ဆုံးပါပဲကိုအကြောင်းကိုတည်ဆုံးပါပဲစိတ်တော့ကတွေကမဖြစ်ဖို့ကိုကိုကိုအကောင်းဆုံးစီမံခန့်ခွဲတတ်ဖို့ကိုစိတ်ကိုကိုအသည့်ကိုလက်လူမရှုဘဲနေရပါမယ်အမြဲမှတ်ရသတိရနေရမှာကငါအကြောင်းငါသိတယ်ဆိုတာပါပဲငါအတွက်ငါရှိတယ်ငါပြိုလဲတဲ့အခါထူမှတ်ဖို့အတွက်ငါရှိတယ်ငါလမ်းပြောင်းနေတဲ့အခါလမ်းစာပြန်ရှာဖို့အတွက်ငါရှိတယ်ငါငိုကြွေးရတဲ့အခါမြေကြီးတုပ်ဖို့ငါရှိတယ်ငါမောင်မိုက်နေတဲ့အခါအလင်းရဖို့အတွက်ငါရှိတယ်ငါကြေကွဲရတဲ့အခါနှစ်သိမ့်ပေးဖို့ငါရှိတယ်ငါတက်သေးခြင်းတဲ့အခါတွန်းကန်ရှင်သန်ဖို့ငါရှိတယ်ငါကောင်းမွန်ရှင်သန်စွာနေဖို့အတွက်ငါရှိကိုရှိနေရမယ်ဘဝမှာကိုမဖြစ်ချင်တာတွေအများကြီးလည်းဖြစ်ခဲ့ဘူးပါလိမ့်မယ်ကိုဖြစ်ချင်တာတွေလည်းအများကြီးဖြစ်ခဲ့ဘူးပါလိမ့်မယ်ငိုကြွေးရတဲ့နေ့တွေလည်းအများကြီးရှိခဲ့ဘူးမှာဖြစ်တယ်လို့ပျော်ရွှင်ရတဲ့နေ့တွေလည်းအများကြီးပဲရှိခဲ့ကြမှာပါမတည်မြဲတဲ့လောကကြီးမှာတည်မြဲခြင်းတွေကြီးပဲမလာနိုင်တာသိပေမဲ့ကောင်းတာတွေကြီးပဲလာကျင်ကြတာလူတစ်ပါးပါပဲမဟုတ်လားကျွန်တော်လည်းပုရုဇဉ်လူသားတယောက်မို့ကောင်းတာတွေကြီးလာစေချင်တာပါပဲကိုဖြစ်ချင်တာတွေကြီးဒီဇိုင်းမမတ်ဖြစ်စေချင်ခဲ့တာပါဒါပေမဲ့လောကဆိုတာမာယာများတယ်မို့လားသူဖြစ်ချင်တာတွေကိုဖြစ်ချလိုက်တဲ့အခါကိုဖြစ်ချင်တာနဲ့မတူတဲ့အခါကျွန်တော်တို့မှာအလဲလဲအပြူပြူပါပဲငိုကြေးကြရတယ်နာကျင်ကြရတယ်ကျွန်တော်တို့ကိုနာကျင်စေတဲ့ပတ်ဝန်းကျင်ကနေထွက်ပြေးကျင်ကြတယ်ကျွန်တော်တို့လိုလူငယ်တွေအတွက်ပူဆိုးတာပါပဲခန္ဓာရည်အင်အားတစ်ခုမရှိသေးခင်မှာပြိုလဲကြရတဲ့အခါပြန်ထဖို့ကြောက်နေကြရတာပါပဲ။ဘာမှထပ်မလုပ်ချင်းဘာမှလည်းထပ်မလုပ်ရဲလောက်အောင်ကြောက်နေကြရတော့တာပဲ။ပြန်ထဖို့သာခွန်အားမယူခဲ့ရင်ကျွန်တော်တို့ကြာရှုံးရတော့မှာပဲ။အဲ့ဒါကိုရင်ဆိုင်ဖို့အတွက်ကျွန်တော်တို့မှာတစုံတစ်ခုရှိနေမှမသိခဲ့ကြပါဘူး။ကျွန်တော်ငယ်ငယ်ကမိဘဆွေမျိုးညာတိတွေနဲ့နေခဲ့ကြတာကြောင့်ဘာလို့ပဲဖြစ်လာဖြစ်လာဘဝအကြောင်းကိစ္စပဲရှိရှိသူတို့ကပဲဖြည့်ရှင်ပေးကြရတယ်။အဲ့အတွက်ကျွန်တော်မှာအခက်အခဲဘာမှမရှိခဲ့ပါဘူး။ကျောင်းရံပုံငွေကြေးမသွင်းရသေးတာပဲဖြစ်ဖြစ်ကျောင်းအသင်ချင်းမပေးရသေးတာပဲဖြစ်ဖြစ်ကျွန်တော်တိတ်မပူရပါဘူး။အမေစီမှာပဲဖြစ်ဖြစ်အဖေစီမှာပဲဖြစ်ဖြစ်ဖွင့်ပြောပြလိုက်တာနဲ့ပဲတရက်မဟုတ်တရက်တော့ပေးသွင်းနိုင်ခဲ့တာပါပဲ။မိဘမှာမရှိသေးလို့မသွင်းနိုင်သေးလို့စောင့်ဆိုင်းရတဲ့ရက်တွေရှိပေမဲ့ငါမိဘရှိတယ်။သူတို့ပေးမှာဆိုတဲ့သိနေပဲမျောလင့်ချက်တွေရှိခဲ့တာမို့လားကျွန်တော်တို့ရဲ့ပြဿနာအခက်အခဲတွေရင်ဆိုင်မှုကျွန်တော်တို့မှာမိခိုးစရာရှိနေခဲ့တာပါပဲငငယ်ကမောင်နှမတွေနဲ့
တတိုက်တမြိုက်နေခဲ့ကြရတာကြောင့်သူများအနိုင်ကျင့်ဆောကားခံရတယ်လေနေပါခဲ့ပါတယ်သူ့မဘေးမှာရှိတယ်သွားမလုံနဲ့သူ့အကိုဘေးမှာရှိတယ်ထားလိုက်ပါကွာရွယ်တူချင်းအနိုင်ကျင့်ခံရမှုနေပါခဲ့တာအမှန်ပါပဲမိတွေ့ဆရာဖက်တွေ့ဆရာတွေကကျွန်တော်ကိုခွန်အားတွေပေးခဲ့တာအမှန်ပါပဲဒါပေမဲ့လောကကြီးမှာဘယ်သူမှအနာမရှိတဲ့အခိုက်အတန့်တွေဘယ်သူကမှဖက်တွေ့ထားလို့မရနိုင်တဲ့ကာလမျိုးတွေဆိုတာရှိလာတာပါပဲအဲ့ဒီအခါမှာကျွန်တော်တို့အတွက်ကျွန်တော်တို့သာဖေးမပေးနိုင်ဖို့အတွက်လိုအပ်ဆုံးဆိုတာတဖြည်းဖြည်းသိလာခဲ့ရတာပါပဲကျွန်တော်သက်16နှစ်အစပိုင်းမှာပဲကျွန်တော်အိမ်နဲ့ခွဲပြီးတယောက်တည်းနေခဲ့ပါတယ်မိဘရိတ်ကနေလွတ်သွားတဲ့အခါအပူဒဏ်တွေစခံရတော့တာပါပဲလူတွေအချင်းချင်းပြိနေတာခံရတယ်ပေါင်းချင်တဲ့တအားစာတာဖြစ်ဖို့ညှိယူရတဲ့ကာလတွေအများကြီးရှိခဲ့ပါတယ်ရဲ့ရည်တွေနဲ့အိတ်ဆက်ခဲ့ရတဲ့ညတွေအများကြီးရှိခဲ့တယ်လူတွေနဲ့ဝေးရထွက်သွားခြင်းတဲ့ကာလတွေလည်းရှိခဲ့ပါတယ်။ဒေသတာမှကောင်းသေးတဲ့ဆိုပြီးတွေးမိတဲ့ကာလတွေရှိသလိုအမောင်ကျဉ်ကန်းလေးထဲမှာလူမသိသူမသိနာကျင်ရတဲ့နေရတွေလည်းရှိခဲ့ပါတယ်။အဝေးကြီးမှာရှိတဲ့မိဘတွေစီကိုဖြစ်သမျှပြောပြနေလို့မရတဲ့ကာလမျိုးတွေရင်ဆိုင်လာရတဲ့အခါမှာကျွန်တော်တို့အားနဲ့ကျွန်တော်တို့ရင်ဆိုင်ရကြရတာပဲ။ဒေမွားလေးတွေဖြစ်တဲ့အလုပ်အင်တာဗျူးဝင်တဲ့အခါမျိုးတွေမှာပဲဖြစ်ဖြစ်ကျွန်တော်တို့အတွက်ကျွန်တော်တို့သာရှိတယ်ဆိုတဲ့အကြောင်းစသတိလာခဲ့ရပါတယ်။ကိုယ့်ရဲ့ဘဲဘက်လက်ကိုညာဘက်လက်နဲ့ဆုပ်ကိုင်ပြီးနွေ့နွေ့ထွေထွေအားပေးရတာပဲ။အစဉ်ပြေမှာပါဆိုပြီးအားတင်းရတာမျိုးတွေဟာကို့အတွက်ကိုအားပေးတာပဲမဟုတ်လား။အိမ်လာကပေးဖို့ခက်ခဲတဲ့ကာလတွေထမင်းငတ်ခဲ့တဲ့နေ့တွေဘယ်သူကမှလည်းထုတ်မပြောရဲငါရှင်သန်ရအောင်မယ်ငါအတွက်ငါရှိတယ်ဆိုပြီးရုန်းကန်ရှင်သန်ကြရတာပါပဲ။လောကကြီးမှာနေထိုင်ရတဲ့အခါတယောက်နဲ့တယောက်ဖက်တွေမိတင်ပြီးနေထိုင်ကြတာအမှန်ပါပဲ။ဒါပေမဲ့ဘယ်သူမှကိုနတ်မှာမရှိနိုင်တဲ့အခါပြိုလဲကြဆုံခံလိုက်လို့မှမရတာပဲ။ကိုရှင်တန်ဖြစ်တည်နိုင်မှုလိုရာခိရောက်နိုင်မှုကုကုကူပဲအားကိုးရတော့တာပါပဲ။ဝင်ကဘာလိုင်ကူတဲ့ကိုတယောက်တည်းရောက်သွားတဲ့လူတစ်ယောက်ဟာပြန်မထွက်နိုင်တော့ဘူးဆိုပါစို့။ဘယ်သူမှကဲမဲ့သူမရှိတော့ပါဘူးဆိုပြီးငိုချစ်ကြဆုံခံလိုက်လို့တော့ဒီမှာကျင်းသေးတာပဲ။ဒါမဲ့အသက်နဲ့ခန္ဓာမြဲနေသေးတော့ငါ့အတွက်ထွက်နိုင်မဲ့ဝင်ကဘာပေါက်ကိုငါရှာနိုင်ရမယ်ဆိုပြီးစူးစမ်းရှာဖွေတဲ့သူတွေကတော့တနေ့မှတွေ့မှာပါပဲမတွေ့သည်ရှိဦးတော့ငိုကြေးကြောင်းရမှုတွေနဲ့မတည်ဆုံးရပဲငါ့အတွက်ငါရှိသေးပါသလားဆိုတဲ့ကြောင်းရတဲ့စိတ်စူးစမ်းလိုတဲ့စိတ်နဲ့တည်သွားရတာဘလောက်တောင်နောင်တကင်းမှသလဲလူတွေကရေးစားနဲ့ပြတ်တဲ့အခါငါ့အတွက်သူမရှိတော့ဘူးဆိုတဲ့စိတ်နဲ့ပြိုလဲချရတယ်ငယ်ချင်းတယောက်ကတခြားတယောက်နဲ့ပိုချစ်ခင်သွားတဲ့အခါငါ့ကောင်းမလင်းနဲ့ငါ့ကိုထားသွားရက်လိုက်တာဆိုတဲ့စိတ်နဲ့ဝမ်းနေကြရတယ်။အဖွဲစီတစ်ခုနေရာတစ်ခုကနေတစိမ့်နေရာတစိမ့်တွေချတဲ့ပြောင်းရွှေ့လိုက်ရတဲ့အခါကြေကွဲတော့ကဖြစ်ကြရတယ်။ကိုအတွက်ကိုရဲနေတာကိုရှင်တန်မှုအတွက်ကိုဖြစ်တည်ရှင်တန်ရရုန်းကန်နေရတာကိုမေ့လျော့နေခဲ့ကြရတယ်။တကယ်တော့ကိုဘယ်ဘက်လက်လှုပ်လှုပ်တဲ့အခါညာဘက်လက်ကပြည့်စည်ကူညီပေးနိုင်တယ်ဆိုတာမေ့နေခဲ့တယ်။ကိုနှလုံးသားကနာကျင်တဲ့အခါကိုအုပ်နောက်ကထိမ့်ချုပ်ကူညီနိုင်တယ်ဆိုတာကိုမေ့နေခဲ့တယ်။တကယ်တော့ကျွန်တော်တို့အတွက်လိုအပ်ဆုံးဟာကျွန်တော်တို့ပါပဲ။ကိုယ့်ရဲ့ကြာရှုံးမှုအတွက်ကိုကိုယ်တိုင်ယုံထမရှင်တန်ရင်ဘဝတက်ဖွဲ့မှာအပြေးရှုံးနေသွားပြီမို့လား။ဘဝတစ်ခုလုံးကျွန်တော်တို့ကြာရှုံးသွားမှာပါပဲ။ဘယ်သူတွေဘလောက်ပဲတွဲထူဖိမနေပါစေကျွန်တော်တို့ထားလို့စိတ်မရှိတဲ့အခါမတ်တက်ရနိုင်ပါမလား။မိဘကဘလောက်ပဲပညာရှင်ဖြစ်အောင်ကြောင်းပေါင်းစုံထားပြနိုင်ပါစေ။ကြိုးစားဖြစ်တည်လို့စိတ်ကိုမာတာမရှိတဲ့အခါ level တစ်ခုရဲ့ပညာရှင်တယောက်ဖြစ်လာမရဲလားအဲ့အတွက်ကိုအတွက်ကိုရှင်သန်နေရမယ်ကိုရှင်သန်မှုအတွက်ကိုရုန်းကန်နေရမယ်ဘယ်သူတွေဘလောက်ပဲတွန်းချပါစေငါအတွက်ငါရှိတယ်ဆိုတဲ့စိတ်နဲ့အမြင့်ဆုံးရောက်အောင်တက်ရပါမယ်ဘယ်သူတွေဘလောက်ပဲစိတ်တက်ကြောင်လုံးနေပါစေငါအတွက်ငါရှိတယ်ဆိုတဲ့စိတ်နဲ့တွန်းကန်ရှင်သန်ရမယ်ဘာကြောင့်ပဲဖြစ်ဖြစ်ပြိုလဲသွားပါစေငါအတွက်ငါရှိတယ်ဆိုတဲ့စိတ်နဲ့ယုံထားရှင်သန်ရမယ်ကျွန်တော်တို့စိတ်ထဲမှာအမြဲထားမှာကငါ့အတွက်ငါရှိတယ်ဆိုတာပါပဲကိုကိုကိုစီမံခန့်ခွဲခြင်းငါ့အတွက်ငါရှိတယ်လို့ကိုကိုကိုယုံကြည်ကိုးစားရဲဖို့ဆိုတာကိုယ်တိုင်းကစိတ်ထက်ခိုင်မာပြီးတန်မာနေဖို့လိုပါတယ်ဘာပဲလာလာရင်ဆိုင်ရတဲ့တတ္တိရှိနေဖို့လည်းလိုပါတယ်ကိုကိုကိုပြန်တဲမဲ့နိုင်မဲ့ယုံကြည်ချက်ရှိဖို့လည်းလိုပါသေးတယ်ကိုကိုကိုလည်းပြန်မလဲစီမံခန့်ခွဲနိုင်ရပါမယ်ဒီနေ့အဖြစ်တော့ကိုစိတ်ကိုကိုထိန်းကျောင်းနိုင်ရမယ်ဘဝမှာကိုချမ်းမြေ့ပျော်ရွှင်ပြီးကိုကိုကို confidence ရှိရှိနဲ့ယက်တည်နိုင်ဖို့ဆိုရင်တော့ကိုကိုကိုစီမံခန့်ခွဲမှုလိုအပ်ပါတော့မယ်။၁ကိုဘဝကိုစီမံခန့်ခွဲခြင်း
Google Go, Tita de, a shred to cool yala de, a kama, Sapana, Josa me, Legend Wim you are me, Tuta, Yata, Sabi, Pachinse Pao, Josa me, Jonsama, Matinja de, a tricho, a tricorigo, Bienpa, Tuta, Yata, Sao Trigani, Janaima Mova, Beniaga pepe, a cookama, Sapa would learn ibabi, Onanga pepe, Sao ne pepe, Beniaga pepe, Sapa pia, Josa jame. Sao dui, sabi dui ga ni, a jo jo ni go tim yin na mare. Bawa go, belu, shintan, yadim le, su re, a dui kore go, lampia na mare. Erika, go ba pitchin na le, senza dui ko tala ba le me. Ailu, go pitchin na re go tila re ka, yue che banari, chama ja me. Go pitchin na go yaon, tuan na me lanjan re, yue po. Eri yue che si go tuan na me, a tapinya, a tipinya re le, tim ja me. Miba regalo, Duru Piercinago, Bontu and Lokai Mabe. Go Piercinago, Mibane, Nina, Pierchabi, Jan Loarababe. Bawaga, Muna me and Loja, season am hold dead to it. Parkeke, Batasi Velala, Jan Duame Sura Sine, Duaja Maba. Yen sign, Piercinbi, Jutha Jabame. The Kumia and the Kusubi, Oalulu, Dialulu, Yan Charles and Dinune and all, Pama Pilama Mopo. Goma Piercinarego, Jamie Melobane. Bawadu Dolima, same Chami Jene. Debe met Shintan, de Songchin, Pia Valime. Bibaga bought a shallow. Libido, Sima Kanga bin and Mamobo. Go go go, gong gong, Sima Kanga now, Josa Valime. Young Jijet Kuhu, Kubada, Sima Kanga be, Yon Duada Lao, Ayada, Shida, Mashibau. Go bago, Sima Kanga now, Josaba. Ne, go chingo, Sima Kanga jin. Go bago, Shalandeka, go net, the sign it, Aya Alunga, go boma down, Shigabi. Miba Yanguma Nidongaro, Miba Siman Kanguemu Alma, Bama Puzia Mashibao, Golanku Shop, Goago, Goame, Kamaro, Gogogo Siman Kangua Babi, Erika, a Chengo Siguan, Siman Kanguanamu, Lula Babi, Go Yuche, Yungi Jesu, Dwabo Dre, a Chengo Gongong Siman Kanguarome, Dwajinato, Sajinasa, Nijina, Nilu Mirabao. In the Nepo, Sanayati, Denilule, Mapipao, Bechin Tame, Bechin Same, Bechima alulume, Bechima agazalume, Bechima, say lulamu beme, Bechima sapame, Ame surarego, Gongong seaman canquemu loabare. A chingo Gongong seaman canquenae, a chinga go, a simmer be moodine, tayakevalime. Go boago a gonzo, di sauchene duha, Gugugo a gonzo, seaman canquabame. Do, go bawanjango, seaman canquege. Go boago a gonzo, di saute kama. Bounjinsrole, my bama pier babe. Gune, but the senuia, bounjin with Sheila the loo. Gudwa, pido, but the senuia me bounjinile, Sheila maba. Erika, go bago, a gonzo, disanabo a dre. Go piatta, shendayame bounjingo, go bada seaman can quayabame. Go go go, machami muri, a mere beam a bounjingo, shantiame. Go josa muri go, dimma beauty a beer. Go ye dugo bama, do machayare, bounjin mule, shantiame. Go to a gonju baby, go your chico, lambia bin and a bounce mule, which abame. Go bago, gonzo pian, josa, disal de kama. Go bouncingo, go badago, simen can quemu, melodaino, tendu pilama, mohobao. Go bouncingo, go simen can quebi, nitanel, josa abame. Le. Go jamai go simen can quejin. Majamai, pama, lumeabao. Nadranga shide lu, yungi josa busura, jamani bule luabare. Majamai, pama. Lumiabao, Jamai Goni Mada, Luyago Shaolan and Maba. Majama and Oyaya, Shone and Ababe. Jama Jenga Panema, Lemiabao. I do a Jama Yi who, Sima Kanguabame. Jama would do a sata, a neat time, a pew murigo, Gongong, Sima Kanguay and Nayabame. Jama Agaza Loame, a sata rigo, Yuche, Sadon Dame. Eighteen Taji, Senator Jat neat time with Budame. I do Jama, Sima Kangue, neat time may so. Bawaga. Champi Pioshenbi, Luyago Satuana Malime. Jamma ma, go boago, gongong, seaman canquena maba. Aidre, go jamaigo, seaman canquena abame. Nah, go sego, seaman canquege. Say suraga, Sagalon to coo de pime. Jima, jebianbi, nechano labare. Go sego da, ma bainai, ma seaman, ma canquenae. Aboa padacuma, seaman canquenema, mahopao. Sego, beluba seaman canquemele. Sego, Lotto Madoa, Belo Tenchumle. Seaman canquabame. Go yonjide, Badae, you sarie. Ya, Sego Tenchochin,
တတိကတ်အောင်ပြုလုပ်ခြင်းတွေလုပ်နိုင်ပါမယ်။ကျွန်တော်တို့ဗုဒ္ဓဘာသာဆိုရင်တရားထိုင်ခြင်းပရိသတ်ခြင်းတွေနဲ့ကိုယ်စိတ်ကိုစူးစီးလုံးမထွက်တော့အောင်ထိန်းချုပ်ခြင်းတွေကိုပြုလုပ်ကြပါတယ်။ယောဂကျင့်ခြင်းလိုဟာမျိုးတွေလည်းစိတ်ကိုတည်ငြိမ်အောင်စူးစီးနိုင်ပါတယ်။စိတ်ကိုထိန်းချုပ်ခြင်းစီမံခန့်ခွဲခြင်းသာကောင်းကောင်းမလုပ်နိုင်ရင်ကိုယ့်ဘဝကိုလည်းစီမံခန့်ခွဲလို့မရပါဘူး။လုံချင်တာတွေပေါ်လာတိုင်းမှာတောင်ရောက်မြောင်ရောက်ရွေချက်မျိုးစုံလုပ်နေပါလိမ့်မယ်။ကိုယ့်အချင်းကိုယ်လည်းစီမံခန့်ခွဲနိုင်မှာမဟုတ်ပါဘူး။ဒီနေ့ကိုအင်တာနက်ပေါ်ရောက်ချင်ရောက်နေမှာပါ။ကိုယ့်ပအောင်ချင်းကိုယ်လည်းစီမံခန့်ခွဲနိုင်မှာမဟုတ်ပါဘူး။မကောင်းတဲ့ပအောင်ချင်းမှာမွေးလျော်ခြင်းမွေးလျော်နိုင်မှာလိမ့်မယ်။ကိုယ့်ကျန်းမာရေးကိုယ်လည်းစီမံခန့်ခွဲနိုင်မှာမဟုတ်ပါဘူး။စားချင်တာစားအိပ်ချင်တာအိပ်ရင်ကျန်းမာရေးကိုထိခိုက်ပျက်စီးမှာပါ။ဒါကြောင့်မလို့အခေယာကြာဆုံးဖြစ်တဲ့ကိုယ့်စိတ်ကိုယ်ကိုအကောင်းဆုံးစီမံခန့်ခွဲပြီးထင်းချုံနိုင်အောင်ကြိုးစားပါမယ်။ကိုယ့်စိတ်ကိုစီမံခန့်ခွဲနိုင်ရပါမယ်။ကိုယ့်ဘဝကိုအကောင်းဆုံးတည်ဆောက်ခြင်းနဲ့ဆိုရင်တော့ကိုယ့်ကိုယ်ကိုအကောင်းဆုံးစီမံခန့်ခွဲနိုင်ရပါမယ်။ကိုယ့်ကိုယ်ကိုအကောင်းဆုံးစီမံခန့်ခွဲခြင်းဖြစ်တဲ့အဘဝ၅ချက်ကိုသာစီမံခန့်ခွဲနိုင်မယ်ဆိုရင်လှပအေးချမ်းပြီးအောင်မြင်ပျော်ရွှင်သောဘဝကိုတည်ဆောက်နိုင်မယ်လို့ကျွန်တော်ယုံကြည်မိပါတယ်။ကျွန်တော်ကျင့်သုံးတဲ့စီမံခန့်ခွဲခြင်းနည်းလမ်းလေးသာဖြစ်ပါတယ်။ကိုယ့်ကိုယ်ကိုစီမံခန့်ခွဲနိုင်တဲ့အခါငါ့အတွက်ငါရှိတယ်လို့ယုံကြည်စိတ် confident ရှိလာပါလိမ့်မယ်။